1342ခုနှစ်ပထမဝါဆိုလာပြည့်ကျော်နှစ်ရက်နေညရန်ကုန်မြို့မြန်မာနိုင်ငံလုံးဆိုင်ရာဗုဒ္ဓသာသနာပြုအဖွဲ့ချုပ်ကြီးဤတီယာအသင်းတိုင်းဓမ္မယုံကြည်ဘော၌ဆေရင်ချစ်ပါတိဓမ္မသဘင်ဝဲဟောကြားအပ်သောခௌတကနိကေသௌဒ္ဒနိပပါဠိတော်ခௌတကပါဌပါဠိတော်တို့၌လာရှိသောမင်္ဂလာသௌဒ္ဒံတရားတော်အရိယသစ္စာနာဓတနံဆိုသောမင်္ဂလာတရားအရိယသစ္စာနာဓတနမင်္ဂလာတရားမဟာသီမနာသေးခင်တရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုမြတ်စွာဘုရားအားယုတိစွာလက်အုပ်ချီးမွှေး၍ရှိခိုးကြရအောင်အရုဏာသီတလဟရယံကရုဏာသီတလဟရယံပညာပိသောတာဝိဟတမောဟဓမ္မံကရုဏာတိတလဟရယံပညာပိသောတာဝိဟတမောဟဓမ္မံသနရမရလောကကရုဝန္တသုခတံဂတိဝိမௌတံဧတေနသစ္စာဝေစေနသုခိတာဟွန္တုသာရဝေါကရုဏာတိတလဟရယံမဟာကရုဏာတော်မြတ်အတွင်တဖြင့်လလဖွေလျာအင်းမြာစီပင်ကြည်လင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူပေထသောပညာပိသောတာဝိဟတမောဟဓမ္မံအရဟတမပညာတိဟုသောစီမိယောင်ဖြင့်အဝိဇ္ဇာတိဟူသောအမိုင်မောင်းကိုပယ်ဖြောက်တော်မူပြီးထသောသနရမရလောကကရုံလူနတ်တို့နှင့်တကောဖြစ်သောတတ္တလောကအလုံးဤညေယုံဥခိုက်ရာလေးအမြာပြုတိုက်သောဆရာတဆူဖြစ်တော်မူပါပဲထသောဂတိဝိမௌတံဒေဝမနုဿအနိရယနှင့်ဘေဒတရိစ္ဆံလာယံအရှိငါတံသောဂတိမလည်းထူသာကင်းလွတ်တော်မူပြီးထသောသုဂတံစကားချောက်ခွန်းလူ၌ထွန်းလဲနှခုံးကိုသာကျူးရှိရာကိုကောင်းစွာမသွေဆိုတော်မူတတ်ပေထသောဗုဒ္ဓံသစ္စာလေးပါးမြတ်တရားကိုပြတ်သားထင်ထင်သိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတယောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကောင်းသောထာတော်များစွာငါခန္ဓာကိုသူငါသမုတ်အကျွန်ုပ်တော်သည်ဝန္တိဝန္ဓမ္မတရားဟောတရားနာပြီးရန်ကွာ၍ချမ်းသာစေကြောင်းစုမွန်တော်လျက်ဩခေါင်းညွတ်ကျူလည်းအုံမိုး၍ရှိခိုးကြပါကောင်းဤမြတ်စွာဘုရားဧဒေနသစ္စာဝိစေနဤသို့နှုတ်သံဘောဓုပြန်၍ဟောမန်သူပနမသစ္စာစကားကိုပြောဆိုရလေသောကြောင့်ဗာတဝောတရားချစ်ခင်စိတ်ကဝိညာဉ်ကုန်သောသူတော်စင်ပရိသပေါင်းတို့သည်ဒုခိတာဘိယံကင်းကွာကိုစိတ်နှပြချမ်းသာခြင်းရှိကြကုန်သည်ဟွန်းတုဖြစ်ကြပါစေကုန်သတည်းနေတုကသာဆင်းရဲကသိမ့်မှလည်းကင်းခြင်းကြကုန်သည်ဟွန်းတုဖြစ်ကြပါစေကုန်သတည်းနိဗ္ဗယသာဘိယံခသိမ့်မှလည်းကင်းခြင်းကြကုန်သည်ဟွန်းတုဖြစ်ကြပါစေကုန်သတည်းအာတောကသာမညှိုးမမိန်တကိုရှင်၍စောရင်မနှောင်ကြောက်ကြပူဆွေးငိုကြွေးခြင်းမှလည်းကင်းဝေးကြကုန်သည်ဟွန်းတုဖြစ်ကြပါစေကုန်သတည်းပတနာတရားသိတုဘောထုပြောထုရွှင်အထုပင်ကြည်လင်ကြကုန်သည်ဟွန်းတုဖြစ်ကြပါစေကုန်သတည်းဟွန်းတုယခုစွာသောသစ္စာစကားနှင့်ပုလို့အပ်တဲ့မေတ္တာဓာတ်အရှိအဝါကြောင့်အချိန်မကြာကိုစီကိုငါဖြစ်တော်မူကြပါစေကုန်သတည်း
ုဒ္ဓသာသနာပြုအဖွဲ့ချုပ်ရဲ့တရားပွဲယမန်နေ့ကဘုန်းကြီးများဟောရတော့ပရိသတ်အားဘာတရားဟောခဲ့လဲလို့ဆိုရင်ဘုန်းကြီးတို့ပရိသတ်မိကြလိမ့်မယ်မဟုတ်ဘူးထင်တယ်နော်မိကြဘယ်မိအဲ့ဒီတရားမျိုးじゃမိကုန်မိဟုတ်တယ်မဟုတ်လားမှန်ပါဘာလဲဆိုဥပကနဲ့မဆာပါဘူးမိဘူးဘုန်းကြီးတို့ပရိသတ်ကသူတို့နဲ့တူလုံးလို့သူတို့အဖြစ်နဲ့တူတာလေးလေးကြတော့မိကုန်မိသူတို့အဖြစ်နဲ့မတူတာတွေကြတော့အကုန်လုံးမိတ်မိတ်ပြစ်ကြ။အဲဒီနှစ်တော့မင်္ဂလာတရားတော်မဆုံးသေးတဲ့မင်္ဂလာတရားတော်ယခုအခါဗုဒ္ဓသာသနာပြုအဖွဲ့ချုပ်မှာရိယသေသနာဒသနံဆိုတဲ့မင်္ဂလာကိုရောက်လာပါပြီ။တဘောဇဗြဟ္မစရိယင်္စရိယသေသနာဒသနံနိဗ္ဗာန်သစ္စာကိရိယာဣဒံမင်္ဂလမௌဒ္ဓမံဒီကနေ့ညပရိယသေသနာဒသနံပြီးရင်မနက်ဘာငါနိဗ္ဗာန်သစ္စာကိရိယာနောက်ဟိုဘက်မှာ၄ခုပဲကျန်တော့တယ်ဗုဒ္ဓံသာလောကဓမ္မေဟိစိတံယသနာကံပတိမင်္ဂလာတစ်ပါးအာသောကံတစ်ပါးဝိရဇံတစ်ပါးခေမံတစ်ပါးမင်္ဂလာ၄ခုယခုကာတာပုတ်မှာကျမ်းနေတဲ့မင်္ဂလာနိဗ္ဗာန်သစ္စာကိရိယာတပါပေါက်လိုက်ရင်မနေ့ဘာငါကညမနေ့ဘာငါညကစပြီးတော့ဟိုဘက်တဆက်ထဲငါညဇက်တဲ့ဟောရင်ကျမ်းနေတဲ့မင်္ဂလာ၅ပါးဘုန်းကြီးတို့အလုံးပြီးမှာနော်မင်္ဂလာ၅ခုအလုံးပြီးသွားတဲ့အခါမှာမင်္ဂလာသုတ်တံတရားဘွယ်ပေါင်းအလုံး54ဘွယ်လောက်ရှိမယ်လို့ထင်တယ်တွေ့ကြည့်ကြစမ်းမနေ့ဘင်္ဂလာတွေကထုံးကြော်ကြီးတွေ့ပြီးတော့ဇေယျပြောင်း38ပြာမင်္ဂလာကိုဘုန်းကြီးတို့ရေပေါင်း40ကျော်ဟောဒါအပြည့်အလွှာပဲဟောလိုက်ရတာပါအကုန်လုံးစိတ်ဆုံးတယ်လို့တော့မဟုတ်ပါဘူးနော်မှန်ပါတကားတကားအစီအစဉ်ချလာခဲ့ဗလင်မော်ကြချလာခဲ့တဲ့အစီအစဉ်တွေအကုန်လုံးမပါဘူးဟိုအကြောင်းဒီအကြောင်းနဲ့တချို့ကြံနေရစ်ခဲ့ဟိုဒီနေ့ကဓမ္မသာကိစ္စမင်္ဂလာဆိုလို့ရှိချင်တကားရစလီဆရာဥပုညရဲ့စာတပုဒ်ကြက်ထားလိုက်တာဗလင်မော်ကြမပြောလိုက်ရဘူးအချိန်ကုန်ပြီတော့အဲ့ဒါကြံတယ်အမိဓမ္မတာသင်္ကဟေသင်းညုကိုဝိုက်သိမ့်လို့ကိုပိုင်လုံးဖွေလိုက်ပြီဆိုတဲ့14ရက်စာအမိဓမ္မတာသင်္ကဟေသင်းညုကိုဝိုက်သိမ့်လို့ကိုပိုင်လုံးဖွေလိုက်ပြီဘလူကကြွေးကြော်တာမှတ်တော့အတုပတို့ရှင်ပြုတို့ရဟန်းကံတို့အခါအနာကျင့်ပါရင်ခေါင်းရင်ပိုင်မန္တပ်ပေါ်ကခေါင်းမုံစတလူလူနဲ့အဖိုးကြီးတွေရဲ့လက်ဖက်ဝိုင်းရေနွေးကြံဝိုင်းလှမ်းပြီးတော့ကြည့်လိုက်အခါအနာတခုခုကျင့်ပါရင်ခေါင်းမုံစတလူလူနဲ့ခေါင်းရင်ပိုင်ကလက်ဖက်ကိုအားခဲ့ပြီးတော့သုံးဆောင်နေကြတယ်အဖိုးကြီးတို့ရဲ့ဝိုင်းကိုကြည့်လိုက်စမ်းထွက်လာတဲ့အသံအဘိဓမ္မာတသင်္ကဟေသင်းညိုကိုဝိုင်းသိမ်းလို့ကိုပိုင်လုံးမှွေလိုက်မယ်အဘိဓမ္မာသူဘလောက်တက်တယ်ပေါ့ခေါင်းကနေပျော်ပြီးတော့နေလိုက်တာစေရီမူလပညာရှိငါဟဲ့တော်လို့အာဘောကိုပြပြီးလျင်အတိဘေကတာကိစ္စဆွေးနွေးတယ်သာပြောတာမဟုတ်ဘူးတဲ့ငင်းခုန်နေကြတာတဲ့စေရင်မူလာပညာရှိငါဟဲ့တော်လို့အဘောကိုပြပြီးလျင်မာနဖီစီမနှီးမနှောတယောက်နဲ့တယောက်အဘောက်အောင်ပြောကြညံလို့ခေါင်းရင်မင်းကဆွနွေးတာဆွနွေးရင်ဆွနွေးရင်နဲ့အတန်တွေကငင်းခုန်တဲ့အတန်တွေဖြစ်သွားတယ်ဗုဒ္ဓသာသနာပြုအဖွဲ့ချုပ်ကြီးတော့ဒီလိုဟုတ်မှမထင်ပါဘူးနော်ကောင်းရင်မင်းကလက်ဖွဲ့ဝိုင်းကြည့်လက်တော့ရွာတွေရဲ့အလှမင်္ဂလာမှာတော့ဒီတိုင်းပဲတဲ့ပဲတယ်လူကကြီးဥစောလိုက်ဟုတ်ပါဟုတ်ပါမဟုတ်ဘူးလားစေရင်မူလပညာရှိငါဟဲ့တော်လို့အာဘော်ကိုပြပြီးလျင်မာနဖီစီမနီမနှောတယောက်နဲ့တယောက်အာပေါအောင်ပြောကြအာကောင်းတန်ပါပါနဲ့ညင်းကုန်ပြီးတော့နေလဲကြတာသူတို့ရဲ့အာကောင်းကိုပေါက်မတက်ထင်ရတယ်အော်ဟစ်ပြီးတော့ညင်းနေတာတယောက်နေတယောက်အပေါက်အောင်ပြောကြဘာတွေပြောသောမနသသဟဂုတ်လက်ဖက်က3လေးလုံးမယ်ဒီလိုပြောတာဆိုမှန်ပါ
အဘိဓမ္မာသံနဲ့တွင်တွင်ကြီးអော်တယ်ឆတဲ့လက်ဖက်လက်ပဲတပွဲပြီးတပွဲသူတို့ကတုတ်လိုက်သေးတာတယောက်နေတယောက်အပေါအောင်ပြောချင်သောမနသာသာဟာကုတ်လက်ဖက်ကသုံးလေးလုံးဗုဒ္ဓသာသနာပြုအဖွဲ့ချုပ်ကြီးမဟုတ်ဘူးเนาะသောမနသာသာကုတ်လက်ဖက်ကသုံးလေးလုံးဒိဋ္ဌိကတာသံပယုတ်ចិត្តွန်ကြောများများနဲ့ဘိုက်ကားအောင်တုတ်ပြီးလေသလေးစရာဥပုံကြီးရေးပြခဲ့တာကောင်းလွန်လွန်လို့ဒကာကြီးရေးကြက်ထားတာဟိုနေ့ကမပြောလိုက်ရတာမဖြစ်ဘူးဒီလောက်ကောင်းနေစာဒီပွဲမျိုးတော့ပြောမှာဆိုပြီးတော့အဲ့ဒါအကျွေးမထားဘူးဟုတ်လားပါဠိတော်တွေတခရတိကာတွေကြံ့ကျင်ကြံ့ပါစီကြားရတာများပြီအဲ့ဒါတွေကဟုတ်တယ်မလားပါဠိတော်ကြီးတွေရွှေ့ရတာလဲဘုန်းကြီးတို့လည်းအာပေါက်တော့မယ်ဘိဓမ္မာဆရာကြီးတွေညင်းတယ်လို့ပဲဘုန်းကြီးတို့ရွှေ့ရတဲ့ပါဠိတော်တွေလည်းအာပေါက်နားတောင်တဲ့ပရိသတ်လည်းပဲနားပေါက်ပြီးပေါက်ရလားပေါက်သေးဘူးလားအောင်မယ်ဒီလောက်ရွတ်နေတာတော့ဒီနားတွေပေါက်ပဲပေါက်သေးဘူးဒီလောက်တော့မပေါက်နိုင်နဲ့နားတန်ကြုံနဲ့မှွေမှဖြစ်နားပေါက်ဆိုတာနှစ်မျိုးရှိတယ်ဟောတယ်ပြောတယ်အဓိပ္ပာယ်ကနားထဲမှာတခါတယ်ဝင်သွားရုံနဲ့မကားပဲနဲ့နှလုံးထဲရောက်အောင်ဝင်ပြီးတော့သိရှိနားလေသွားတာကိုလည်းနားပေါက်တယ်လို့ပြောတယ်။နားကြီးပြီးတော့နားတွေပွန့်ပြီးတော့ပေါက်သွားတာကိုလည်းနားပေါက်တယ်လို့ပြောတယ်။နားပေါက်နီးနှစ်နီးတို့တွင်တနီးနီးတွေတော့ပေါက်ကြလောက်ပြီရာကုန်ကလူတွေ။အလူမန္တထဲတော့နားကိုညီးနေပြီတဲ့ခေါင်းကြီးကအဖိုးကြီးတွေညှင်းခုန်တာ။ကာလိဏဓမ္မသာကိစ္စမဟုတ်ဘူး။ဧသောမနသသဟကုလဘကသုံးလေးလုတ်ကျက်သွန်ကြောများများနဲ့ဘိုက်ကားအောင်တုတ်ပြီးလျင်သယုတ်များကွဲလီဟံသင်းကြွချမ်းမှာသိကြည်တယ်ဆိုတဲ့အဓိပ္ပာယ်နဲ့သောမနသသဟကုဒိဋ္ဌိကသံပြုတ်တခါတည်းကိုအာဘုံအရင်နဲ့နင့်ခံပြောနေကြသယုတ်များကွဲလီဟံလက်လေးသေးလောက်စာတော်ကိုစာလေးတော်တထွားတညို့ဟိုအဓိကတပိုင်းတစရတာပဲအကြီးကျယ်ရတယ်လို့ထင်လိုက်တယ်အော်ဟစ်ပြီးတော့ညင်းကြတော့လက်လေးသိလောက်စားတို့ကိုဝိဂျိုတွေကျင်းပြီးတော့အငင်းကကြောက်ဖွယ်သံညှင်းခုန်နေလိုက်တာမန္တရကပရိသတ်ကကြောက်လှပြီတဲ့အဖိုးကြီးတွေတခါလေလက်ဖက်အုပ်နဲ့ပေါက်တော့မလားထင်ရအငင်းကကြောက်ဖွယ်သံမာနကုံသူကိုရွေဖြတ်ထိုးနဲ့တညာညာဖြတ်ထိုးညာလေးတွေနဲ့လည်းပဲပါဠိနီထရဏီတိကဏီကြကြမကြကြသူတို့နီးလေးတွေနဲ့ဖြတ်ထိုးညာလေးတွေကလည်းတဲသုံးကိုသောတာပန်ဆိုတာဘာခက်တုံးกว่าသောတာဆိုတာနာပန်ဆိုတာနားထောင်နေတာပဲပြောသမျှနားထောင်တတ်ရင်သာသောတာပန်ဖြစ်တာပဲဒါမျိုးလေးတွေဖြတ်ထိုးညံဟုတ်လားမှန်ပါပဲအဲဒီလိုဖြတ်ထိုးနေတညာညာတီးကားကြောလက်သမ်းမှာအာဝေဇံမောက်လျံ၍ဘလ္လောင်ဆန်းစူကြွက်မျက်စိနောဓမ္မစက်ကိုဇက်ဇကာရောရှက်၍ဖြစ်သူကလည်းအတန်တန်လာပြန်သေးတယ်မြတ်စွာဘုရားရှင်ကိုရောမြတ်ရဲ့ဓမ္မစစ်တွေကိုဇက်ဇကအယဇကတွေနဲ့ရောရှင်းပြီးတော့ဇက်မင်းသမီးဇက်မင်းသားတွေပြောသလိုဟောသလိုလုပ်ပြီးတော့ဖြည့်ဆည်းသူတွေကလည်းမနှဲပါဘူးတဲ့ဒါကတော့ဓမ္မကတိကဒီပဲစောင့်လိုက်တာထင်တယ်ဇက်ဇကရောရှင်း၍ဖြစ်သူကလည်းအတန်တန်ယူပံဘူတုပ္ပါဒယဗိဒဘိန်တော်ကွန်ရောဆေရောချတော့ဂုလယံအလှရှင်ပြင်ကပြင်ကယူမန်ဘုဒ္ဓဘာသာယဗိဒဗိနောကွန်ရောစီရောချတော့ဂုလယံအလှရှင်ပြင်ကပြင်ကကုံပြီကိုပြညင်းလိုက်စားလိုက်ညင်းလိုက်စားလိုက်နေဆိုတော့ကွန်လည်းကုံပြီစေးလည်းကုံပြီလက်ဖက်လည်းကုံပြီအလှရှင်ချပါအောင်ပြုဒီလိုကိုချလာတဲ့လက်ဖက်ကွက်ကချရမှများတော့တဖြည်းဖြည်းနဲ့စီကမလိုက်နိုင်တော့ဘူးစီကြောက်လာတယ်လက်ဖက်ကလည်းပဲအရွက်နုလေးတွေမလာတော့ဘူးညင်းတဲ့အဖိုးကြီးတွေသွားကွာအရွက်ကြမ်းကျွေးတာကောင်းတယ်အလှရှင်ကလည်းပဲစေတနာပြက်လာတော့အရွက်ကြမ်းကြီးတွေနဲ့စီမပါဘူးအဲ့ဒီတော့ခေါင်းရင်းမင်းကပြောကြပြန်တယ်ခုနကအဘိဓမ္မာညင်းတဲ့ဆရာကြီးတွေကအရွက်ကြမ်းလက်ဖက်မဲကိုစီရွှဲရွှဲမထက်လို့ကဲ့ရတဲ့လူကလည်းတမောင်အလှကြီးလုံနေပြီးတော့ကွာလက်ဖက်ကလည်းကြမ်းရင်ထာစီလေးတော့မပါဘူးအဘိဓမ္မာညင်းရင်ထဩလိုက်ကြသေးတယ်ဒီလိုတဲ့အရွယ်ကျန်းလက်ဖက်မဲကိုစီရွှဲရွှဲမထက်၍ကဲ့ရတဲ့လူကလည်းတမောက်အဘိဓမ္မာညင်းရကနေတကဘုန်းကြီးတွေလှမ်းပြီးတော့ညင်းမြန်သေးတယ်ဘယ်ရောက်သွားလဲလို့ဆိုတော့ဟိုအိမ်ဥတောင်းကဖရာတကအကြောင်းတကမေးလေရတယ်ဖရာတကကြီးကြွပါကြွပါ
เจ้าหน้าที่จั่วบ่จั่วบ่อ่าพระญาติการที่เจ้าหน้าที่ลาเปลี่ยนเนาะพระญาติการที่เจ้าหน้าที่ท้ายเนาะคุณน่ะอภิธรรมสกากันนี่พุ่นนี้สกายกบ่เปลี่ยนเนาะเฮ้ยอุ๊ดองอ่ะพระญาติการเจ้าหน้าที่มีเตียเนี่ยปัญญาเนตตยีอลิสีเนลิสีตวะเนี่ยพุ่นนี้ก็อลิสีกว่าเป้พุ่นนี้ก็ทุฏฐิละกว่าอ๋ออภิธรรมญญะกันนี่พุ่นนี้ดิหลั่นเวบาเปลี่ยนยอกุ 5 มาบาติละ2ใบ2ดีปี้တော့ဘုန်းကြီးတွေကိုအလေးစီယုတ်သီလဆိုပြီးတော့ခေါင်းရင်းမိုင်းကနေပြောပြန်ပြောတယ်ကာလီနဓမ္မသာကိစ္စဟာသာကိစ္စမဟုတ်ပဲဖြစ်နေတယ်မင်္ဂလာမတိုက်ဘူးပေါ့เนาะမှန်ပါမတိုက်ပါအလေးစီနေလေးစီတော့လူအပေါင်းတို့စိတ်ခွလီအောင်မန္တရေကအကုန်စိတ်ညစ်ကုန်ပြီသူတို့ညင်းတာမှန်ပါလူအပေါင်းတို့စိတ်ခွလီအောင်ကံတော်ရညင်းကြရှာသည်ဟော กายกังวสิกังมะมันเนหิกังไกงกะโหดวารกังกะแลเวกายะดวารวสิดวารมะมันเนกว่าอ๋อไกงกะนะเนี่ยปัดตะเดกิสสะดิญิญญะเปียนย่อမျိုးကိုစုံးနေတယ်เนาะမန္တထက်ကလက်ဖက်ဝိုက်ကံดวารညင်းကြရှာသည်ဇလိစရာကအဲ့ဒီလူတွေကိုနောက်ဆုံးတခါတယ်ဘိသိသွန်းလိုက်တယ်ဘယ်နဲ့ဘိသိသွန်းလိုက်လဲဆိုတော့ကံดวารညင်းကြရှာသည် ဖယားမကြိုက်တဲ့လူစုဒီသလေးစရာသုံးလိုက်တဲ့အဘိသိတဲ့ကောင်းကဲ့ဒီကကြီးကဥစ္စာလိုက်ဟောရခင်ကာလိနဓမ္မသာကိစ္စဆိုတဲ့အပိုက်တုံးကဒီလင်္ကာထက်ပြီးတော့ပြောဖို့ဆိုပြီးတော့ကိုမနေကြီးကြက်ထားခဲ့ရတာဟိုမှာမပြောလိုက်ရဘူးဗုဒ္ဓသာသနာပြုအဖွဲ့ချုပ်ကြမှာပြောလိုက်ရတာမင်္ဂလာရှိပါရဲ့လားရှိပါဗျာဟာကိုကြားသွားတာပဲနော်အေး နိဗ္ဗာန်သစ္စာကိရိယာပိုင်းမှာညင်းစရာတဲ့ပေါ်တဲ့ဟာလားနိဗ္ဗာန်သစ္စာကိရိယာဆိုတဲ့ပိုင်းမှာညင်းစရာခုံစရာတဲ့ပြီးတော့ပေါ်တဲ့အရိယသစ္စာနာဒသနံဆိုတဲ့ပိုင်းမှာလည်းပဲညင်းစရာခုံစရာတဲ့ပြီးတော့ပေါ်တဲ့ညင်းခုံမနေတဲ့အရိယသစ္စာနာဒသနံရောနိဗ္ဗာန်သစ္စာကိရိယာရောဓမ္မသာကိစ္စမင်္ဂလာဖြစ်အောင်ဘုရားတို့ပရိသတ်မမာနမဖက်ဒေါသအာဃာတမဖက်ပဲနဲ့ သိကျင်တယ်သိစေကျင်တယ်ဆိုတဲ့မေတ္တာတရားရှိမှသာပြီးတော့ဆွေးနွေးကြရမယ်သိကျင်တယ်ကိုယ့်ဘက်ကကုသိုလ်ဆန္ဒသိစေကျင်တယ်သူတော်ဘာတို့ရဲ့အပေါ်မှာမေတ္တာဆန္ဒအဲ့ဒီကုသိုလ်ဆန္ဒမေတ္တာဆန္ဒနှစ်ခုပြတ်ထမ်းပြီးတော့ဆွေးနွေးခြင်းဖြင့်ဘုရားတို့ပရိသတ်များမင်္ဂလာကောင်းမှုကိုရအောင်ယူတတ်ကြရမယ် ညင်းကြခုံကြခြင်းဖြင့်အာဃာတမဖြစ်ကြစေခြင်းဘူးဟုတ်လားမှန်ပါဗျာအေဒါသလေးဆရာကညင်းကြခုံကြခြင်းဖြင့်အာဃာတဖြစ်ရင်ဖယံအကြိုက်တဲ့လူစုတဲ့ဒီလိုပြောသွားတယ်မှန်ပါဗျာကဲရခုအခါအရိယသစ္စာနာဒသနာဘာမင်္ဂလာအရိယသစ္စာနာဒသနာအရိယသစ္စာနာဒသနံတပုစ္စပြမစရိယံစရိယသစ္စာနာဒသနံ နိဗ္ဗာန်သစ္စာကိရိယာစာအိတံမင်္ဂလမုဒ္ဓမံဘောရေဝဗုဒ္ဓဩနသဗောဓောတရားချင်းငယ်စေကဝိညာတိသူတော်စင်ပရိသဗောင်းတော်ယောတဘောဇခြင်းချိုးချိုးကြံ့ကြံ့ခြင်းကြံ့ကြူကိုအာတုရတဲ့ဝရိယနဲ့တတိတရားနှစ်ပါး၎င်းပြီးသွားပြီပြီပါယံပြမစရိယင်းစခြင်းမြတ်တဲ့ခြင်းကိုကျင့်သုံးရခြင်းဆိုတဲ့မေတုံမရှောင်ခြင်းချင်း ยะหันเตยาโกจินทงจินตาตนะเปมสียะโกจินทงจินเมฆะเปมสียะโกจินทงจินโซเรเปมสริยาเตยะละกองมะเนกะปิปิหมอบกูยันอริยะทิสานะตัตตนังจริยาปุคคโรยะทิสาเตยะโกติเมญจินดีละกองนิพพานะทิสสิกิริยายานิพพานะทิสสิกิริยาสาจินนิพพานโกเมมอบปิวาจินดีละกองอัตติชิบาเวอิ เอตันอีลีမျိုးသောတရားသည်ဩတ္တမံကောင်းမြတ်သောမင်္ဂလာပြည့်စုံပန်းသန္တရာနှစ်ပြားကြီးပွားရာကြီးပွားကြောင်းကောင်းမြတ်တဲ့မင်္ဂလာတရားဟူ၍တောင်မေသင်္ဓဃာမဘောင်းသူတော်ကောင်းတို့သည်ကနထာကောင်းစွာမသွေမှတ်သားကြပြီးကုန်ရသည်။ဘုန်းကြီးတို့မင်္ဂလာတရားတိုးပွားပြီးတော့လာသလိုဘုန်းကြီးတို့ရဲ့ဇာကိုင်းတောင်း
ဒီကနေ့ကောင်းမှုရှင်ခွန်ဥဒ္ဒေါကနှစ်ထောင်နှစ်ရာတဲ့ရေကောင်းမှုပြုကြနော်မှန်ပါရေကောင်းမှုပြုကြတယ်ဘုန်းကြီးတို့ပရိသတ်မှာသူတော်ကောင်းတို့အတွက်ရေအကျိုးတစ်ဆက်ငါးမျိုးလဲဟောတာပြီးပါအာမိသဒါနပြည့်စည်ဒါနနဲ့သာသနာရှိမြောက်ကြတဲ့ဘုန်းကြီးတို့ဒကာတော်မတို့အာဘုန်းကြီးတို့ကဓမ္မဒါနတရားဖြင့်ရှိမြောက်တဲ့နေရာ အရိယသစ္စာနဒသနာမင်္ဂလာတရားနဲ့ဒီကနေ့ချိန်မြောက်ရပါတယ်အရိယသစ္စာနံအရိယတို့ဤသစ္စာတို့ကအရိယသစ္စာနံမဖောင်းမပြန်မှန်ကန်တဲ့သစ္စာတို့ကအရိယသစ္စာနံရှုစင်တဲ့ပုဂ္ဂိုလ်တို့ရဲ့သစ္စာတရားတို့ကအရိယသစ္စာနံအရိယဖြစ်တဲ့ပုဂ္ဂိုလ်တို့သည်ထိုးထွင်း၍သိအပ်တဲ့သစ္စာတရားတို့က အရိယသစ္စာနံအရိယဖြစ်တဲ့ဘုရားအစာဤတဲ့သူတော်ကောင်းတို့သည်ဘုရားရှင်ကိုယ်တော်မြတ်ဟောအပ်တဲ့သစ္စာတရားတို့ကိုဒါသနံမဲ့ပြင်းမြင်ခြင်းသိခြင်းသည်ဩဒ္ဓမံကောင်းမြတ်တဲ့မင်္ဂလံကြီးပွားကြောင်းချမ်းသာကြောင်းမင်္ဂလာတရားကောင်းဟုရွဲ့တောင်းမဲ့သင်တရားဓမ္မပေါင်းသူတော်ကောင်းတို့သည်ကနထကောင်းစွာမသွေးမသားကြပေကုန်ယသတိ အရိယသစ္စာနဒသနမှာအရိယသစ္စာဆိုတဲ့စကားရပ်ကိုကြည့်ပါအရိယာကတပုတ်ပါသစ္စာကတပုတ်ပါအရိယာနဲ့သစ္စာနှစ်ခုစားတော့အရိယသစ္စာလို့ဒီလိုဖြစ်တယ်အရိယသစ္စာဆိုတာကိုဘုရားတို့ပရိသတ်အာပြောတော့မယ်ကျမ်းတော့ သူနဲ့တွဲပြီးတော့မပြောလည်းရင်မဖြစ်တယ်အခြားသစ္စာတရားများလည်းပဲဘုရားတို့ပရိသတ်အာပြောဖို့လိုအပ်ပါဘာပြောရမလဲလို့ဆိုရင်သမုဒိသစ္စာဆိုတာရယ်ပရမတ္ထသစ္စာဆိုတာရယ်အရိယသစ္စာကိုအသာလေးထားသမုဒိသစ္စာရယ်ပရမတ္ထသစ္စာရယ်တို့ပရိသတ်သစ္စာဘယ်နှပါးနှစ်ပါးပါဗျာသမုဒိနော်မှန်ပါ အဲ့ဒီသစ္စာနှစ်ပါးကိုဘုရားတို့ပရိသတ်အားရှင်းဥစွာပြောစမ်းပါရစေအတူချုပ်ပြီးတော့ပြောပါမေဇိပါဠိကအဋ္ဌကထာမှာဘုလပါဏာသအဋ္ဌကထာသင်္ကေတဝဇ္ဇနံသစ္ဆံလောကသမ္မုဒိကာရဏပရမတ္ထဝဇ္ဇနံသစ္ဆံဓမ္မနံဘုဒ္ဓကာရဏသစ္စာနှစ်ပါးပြ သင်္ကေတဝဇ္ဇနံသစ္ဆံသင်္ကေတဝဇ္ဇနံသစ္ဆံလောကသမ္မုဒိကာရဏပရမတ္ထဝဇ္ဇနံသစ္ဆံဓမ္မနံဘုဒ္ဓကာရဏလောကသမ္မုဒိကာရဏလောကကသမ္မုထံသည်ဤအကြောင်းကြောင့်သမ္မုထသည်အကြောင်းကြောင့်သင်္ကေတဝဇ္ဇနံသင်္ကေတအမှအသာစကားတို့ဟာလည်းပဲသစ္စာမှန်၏ လောကကသမုဒ္ဒထတဲ့သင်္ကေတလေးတွေလည်းပဲအမှန်ပဲလောကကသမုဒ္ဒထတဲ့သင်္ကေတကလေးတွေဟာဘာပါလဲအမှန်ပါဗျာလောကကခေါ်ထားတဲ့အခေါ်အတိုင်းမှန်တဲ့အမှန်နော်အမှန်ပါဗျာလောကကြီးကနေပြီးတော့သမ္မာတတဲ့အမိနာမလေးတွေသူ့အခေါ်နဲ့သူသူ့အခေါ်နဲ့သူသူ့အမိနဲ့သူသူ့အမိနဲ့သူအသည်အသည်ရှိနေကြ လောကကြီးကနေသမ္မာထားတဲ့ထိုအမိနာမတိဟာသမ္မာထားတဲ့အတိုင်အမှန်ပဲလို့ယူဆထားပါတော့တဲ့သင်္ကေတဝဇ္ဇနံသစ္ဆံလောကသမ္မုဒိကာရဏလောကသမ္မုဒိကာရဏလူအပေါင်းဝသမ္မုထသည်အကြောင်းကြောင့်သင်္ကေတဝဇ္ဇနံသင်္ကေတစကားယတေဟာဝါနာမပညာတေဟာသစ္စာမှန်၏လောကကသမ္မုဒ္ဒလို့မှန်နေတဲ့အမှန်တရားတခု ပါရမတဝဇ္ဇနံသစ္ဆံဓမ္မနံဗုဒ္ဓကာရဏဓမ္မနံသဘောတရားတို့ဤဓမ္မနံဓမ္မတို့ဤဓမ္မနိသတ္တနေဇီဝသဘာဝဆိုတဲ့အတ္တကတာစကားအရဓမ္မနိသတ္တတတ္တဝါလည်းမဟုတ်ဘူးနေဇီဝအတ္တလည်းမရှိဘူးဘုန်းကြီးတို့ပြောနေကြစကားတတ္တဝါလည်းမရှိဘူးအတ္တလည်းမရှိဘူးနော်မှန်ပါပါဒီကနေ့ခေပြောတော့ပိပိသသတ္တဝါပါဠိမှာတတ္တ
Eri tada ne adurube atta sura le shidi. Eri tadwari adwari mashibu de dhamma tete shidi. Pale seye, sidadeye, yoye, neibari. Benem yo. Linu ha. Eri linu ha tada le mahovu atta le mahovu. Dhamma. Babale. Dhamma. Tada adama alob shide. Tada adama mahode deyadi dhamma. Eri dhamma deyo go toso yen se sirde yo neibang. No? Dhammana Buddha Garana. Buddha Garana Tensha Shidhi Epsheja. Dhammana Tada Lemo, Ada Lemo, the Sisri, Nevan de Yaroye. Dhammana Buddha Garana. Buddha Garana Tensha Shidhi Jinja. Dhammana Sisri, the Yusuri Tadamo, Adamu, the Paramada de Yaroye. Paramada was a nun, Paramada, the Zagaya de Aleve, this Ama E. Tada lemaho, Ada lemaho, the sister, the unibus, the yariha. Take a sheep, she needed the yari, Jijin, or Duru Gora, but a matta, this are. Padiza. Luri the Molo, Monday, the Amanda Yajara, the Moody, this are. Do ye bingo a sheep, and then Monday, the yari jaro, but a matta, this are, the ya. Naba. Bamudi visa ne paramata visa namushi lare, no? Think it was not visa loga the moody garana loga the mulu mane, think it as a gadi the moody visa. Paramata was not visa damanam buddha garana. Tamaro ye bingo a she a dime mandi a jejao. Says it the unibans of the body are paramata visa. Dajan, do it this ani, ekani tambudo, what I done, what up? What I done this a day ago, hoja do mulishi jagum law. This a wadi bogo abondo rain. What a miaso, this a wadi bogo ji de subjito movie tato. Tambudo, this a day ago, conto a theme, this a wadi shimjito mude, bayashin koramia di. Do it this a need this a day and navaro go. Ekha di gongzwa madhi hoja ro muge babidari. Haru, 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 Binyashin Adidi Doha Maruga Mango Sulishi, this Awari, this Awari Sobido. Dilo Wangane Bogodi, Nyam Nyaswa, Kabaloka, Majid. Edilo, this Awari Bogu, Nyam Nyaswa, do it. Amyason, this Awari, Jito, Mudo. Babi Nyam Nyaswa, Payaga, do with this Ani Ekadi, this Sun, and New Holiday. Bamudi, this Paramata, this When a new hawk, Badu Hosa Lelu, million. These are Wadi Shido Mude Payahore. These are Diana Badela, Payago, Chijuro. These are Wadi. Boino Hodare, Amba Bali Bogdama, Amba Bali Tiri Badama, Amba Bali Tiri Viguniga, Payashin Goramiago, Chiju Gongure, Sagaya Mia. Mimi ye kandago ji bido sinjene tanwega gata miyadema. Tisa wadi wasana aninyata. Tisa wadi wasana aninyata. Lo. Tata lele pa. Amba bali ka phyago chijure niyama. Tisa wadi lo dilu chijura. Pajang tisa wadi lezuro. Hori tisa diyari ko holo tisa wadi. Tisa diyari ho sura tisa diya dhima ho pshita. No? This Adiago, the Bilo, Holo, this Awadi. Madivene got this Adiadi, Mohobula Luzoro. This Adiya, Madivene, the Mohobu Dilo Hor. Get honey that pony this Adi Lazaro, did. No. The guy don't know. The pony this Adiya, the Lazo, did a little bit your. The Niga Namu. A new boda, the Badi Wida, the Benamu. Namu. Anuboda di ye, badi weda di ye lo, namyoshi ba de. Anuboda di zoraga, venjalo di da, najalo di da.
သိကြခြင်းနာကြခြင်းဖြင့်သိထားတဲ့အသည့်ကိုအနုဘောဓသည်မှန်ပါနော်မှန်ပါဗျအားထုတ်ပြီးတော့မှဖောက်ထွင်းပြီးတော့သိထားတဲ့အသည့်ကြတော့ပฏิဝိဒ္ဓသည်သိဖို့ဘယ်နှမျိုးနှမျိုးပါဗျာအနုဘောဓသည်နဲ့သင်လို့နာလို့ကိုယ်တိုင်သင်ထားတဲ့ဆရာသမားတို့ရဲ့အဆုံးအမကိုနားထောင်ထားတယ်မိမိတို့ရဲ့ဆရာသမားများသင်ကြားပြသတာကိုမှတ်သားထားတယ်စာအုပ်တွေမှာကိုယ်တိုင်ဖတ်ထားတယ်သင်ထားတာရဲ့ဆရာသမားတွေထံကသင်ထားတာရဲ့အေးဟောတဲ့ပုဂ္ဂိုလ်တွေကနားထားတာရဲ့သင်မှုနာမှုဤနှခုနဲ့ပေါင်းပြီးတော့ကိုကနေကြံစပြီးတော့သိတဲ့အသည့်သည်အနုဘောဓသိနီးခေါ်တယ်မှန်ပါပါအားထုတ်ပြီးတော့မှဒါကြတဲ့ဖောက်ထွင်းပြီးတော့မဲ့နဲ့သိလာတဲ့အသည့်ကြတော့ပฏิဝေဒသိခေါ်တယ်မှန်ပါမဲ့နဲ့သိတဲ့ပฏิဝေဒသိပညာရှင်တို့လည်းပဲဟောတတ်တယ်မဲ့နဲ့မသိသေးဘီမဲ့လည်းပဲခုနကလောသုတ္တမယဟောလားမှန်ပါသင်လို့နာလို့သိလာတဲ့အနုဘောဓသိပညာရှင်များလည်းပဲကိုသိသလောက်ပြောတတ်သလောက်တော့ဟောတတ်ပါတယ်မှန်ပါဒါကြောင့်သစ္စာ၄ပါးကိုသိတယ်ဆိုတဲ့နေရာမှာအဲသစ္စာ၂ပါးကိုသိတယ်ဆိုတဲ့နေရာမှာအနုဘောဓသိရေပฏิဝေဒသိရေနှမျိုးသင်လို့နာလို့သိတာသည်အနုဘောဓသိနည်းအာထုတ်ပြီးတော့မှမဲ့ကိုရလို့သိတာကပฏิဝေဒသိနည်းနော်မှန်ပါဘာသနာတော်မှာအနုဘောဓပฏิဝေဒဆိုတဲ့သိနည်းနှစ်နည်းရှိရတယ်ဘုရားပရိသတ်များပฏิဝေဒသိနဲ့မသိသေးတောင်းမှအနုဘောဓသိလောက်တော့ရအောင်ကြိုးစားထားရင်ကလျာဏပုထုဇဉ်အမြတ်ကြီးသက်တာမှန်ပါဗျာဟုတ်လားမှန်ပါပฏิဝေဒသိနေတာတကယ်သိမယ်ဆိုရင်တော့ဘုရားတို့ပရိသတ်များတကယ်အရိယာပေါ့မှန်ပါအရိယာအနုဘောဓသိနေသိရင်ကလျာဏပုထုဇဉ်ဖြစ်လို့သံသရာမှာအမြတ်ကြီးသက်တာရရမှန်သံသရာမှာဒီပုဂ္ဂိုလ်မျိုးမနစ်မွန်းတော့ဘူးမှန်ပါအနုဘောဓသိတော့မှမသိသေးရင်တော့ဘုရားတို့ပရိသတ်များသံသရာမှာအဲ့ဒါမြုပ်ချီပေါ်ကြီးနဲ့သွားအောင်ပါမှန်ပါဗျာဒီကနေ့ကဗပညာရှင်အမျိုးမျိုးတို့ကသစ္စာကိုသူတို့သိပါတယ်ဆိုတော့သူတို့ဤနဲ့သူတို့ရေးထုတ်တဲ့ဥစ္စာတွေဟာအနုဘောဓသိလောက်တောင်းမှသိကြမယ်မဟုတ်ပါဘူးအနုဘောဓသိနေတောင်းမှသိကြလိမ့်မယ်မဟုတ်ပါဟောဒီဗုဒ္ဓဘာသာစာပေကနေရေးထုတ်တဲ့ပညာရှင်တွေကိုအသာထားပေါ့နော်ဒီပြင်အခြားပညာရတို့ဖြင့်ဗုဒ္ဓဘာသာမှတပါအခြားပညာရတို့ဖြင့်ရည်ထုတ်လိုက်တဲ့ဇာဥတ္တိမှာအမှန်ကိုသိပြီးတော့အမှန်တရားကိုဖော်ထုတ်လိုက်ပြီးအမှန်တရားကိုပြောလိုက်ပြီးရေးလိုက်ပြီးဆိုတဲ့ပုဂ္ဂိုလ်တွေများစွာရှိလိမ့်မယ်။ထိုပုဂ္ဂိုလ်တို့ရဲ့အမှန်တရားသိတယ်ဆိုတဲ့အသည့်ဒီယခုပြောတယ်ဗုဒ္ဓရှင်တော်လိုအပ်နေတယ်ဗုဒ္ဓရှင်တော်မိန့်တော်မူခဲ့တဲ့ဟောဒီသစ္စာတရား၅ပါးတို့တွင်သမုဒ္ဓိသစ္စာနဲ့ပရမတ္ထသစ္စာဆိုတဲ့သစ္စာတရား၅ပါးတို့တွင်သမုဒ္ဓိသစ္စာလောက်သာသိပြီးတော့သူတို့ကြွေးကြော်နေကြတာ။သမုဒ္ဓိသစ္စာလောက်ကိုသာလည်းသိပြီးတော့ကြွေးကြော်နေကြတာပရမတ္ထသစ္စာကိုမသိကြသေးပါဘူးပရမတ္ထသစ္စာမသိရင်ရိယသစ္စာသိဖို့ဆိုတာဖြစ်ကုန်မဖြစ်နိုင်မှန်ပါပါဒီတော့ဗုဒ္ဓရှင်တော်များကတော့ဒုဝေသစ္စာနဲ့အင်္ဂါမိတံဗုဒ္ဓဝတ္တတံဝါရသမုဒ္ဓိပရမတ္ထသစ္စာတတိယနုပါလဗရိတတိယတတိယမျိုးသစ္စာတခုဆိုတာကနုပါလဗရိနာဥပါလဗရိပဲလုံးနေနေမှမရနိုင်ပါအဲ့ဒီသမုဒ္ဓိပရမတ္ထသစ္စာနှစ်ပါးရဲ့နှစ်ပါးမှာတပါအခြားသစ္စာကိုဘသူကတီထွင်ပြီးတော့ဟောနိုင်အောင်ပါလေတဲ့မဟောနိုင်တော့ပါဘူးဒါဖြင့်အရိယာသစ္စာဘယ်လိုလုပ်ရမလဲလို့ဘုရားတို့ပရိသတ်ကကန့်ချင်ကခုတော့ဒုဝိသစ္စာနဲ့အခါသည့်အရာသစ္စာကနှစ်ပါးတည်းဟောတာသမုဒ္ဓိနဲ့ပရမသမုဒ္ဓိသစ္စာနဲ့ပရမတ္ထသစ္စာနှစ်ပါးပဲဟောတယ်အရိယာသစ္စာကတော့ဘယ်ကလာတယ်လဲလို့မေးရင်အရိယာသစ္စာသည်ပရမတ္ထသစ္စာတည်းကထွက်တာမှန်ပါဗျာအရိယာသစ္စာနဲ့ပရမတ္ထသစ္စာခွဲလို့မရဘူးနော်မှန်ပါစိတ်စေတသိက်ယုတ်နိဗ္ဗာန်ဒီလေးခုသည်သင်းကြိုအစနာနဲ့ပါပါတယ်ပရမတ္ထတရား၄ပါးဆိုတော့သူမဟုတ်လားမှန်ပါဗျာအဲ့ဒါပရမတ္ထသစ္စာမှန်ပါစိတ်ဆိုတာတကယ်ရှိလဲရှိတယ်မှန်လဲမှန်စေတသိက်ဆိုတာရှိလဲရှိတယ်မှန်လဲမှန်ယုတ်ကောရှိတယ်ရှိပါအရှိတရားအမှန်တရားနိဗ္ဗာန်ကိုရှိပါဗျာရှိလေရှိတယ်မှန်လဲမှန်အဲဒါကြောင့်မလို့ဒီတရား၄ပါးသည်ပရမတ္ထသစ္စာတရားအရိယာသစ္စာဆိုတဲ့ဒုက္ခသမုဒ္ဒနိရောဓမဂ္ဂကိုထုတ်တော်လည်းပဲဒီစိတ်စရသေးရုပ်နိဗ္ဗာန်ထဲကလာတာပဲမှန်ပါစိတ်စရသေးရုပ်နိဗ္ဗာန်ဟာဘုရားတော်ပရိသတ်များစုလိုက်စမ်းပါနှစ်ပုံရစိတ်စရသေးရုပ်ကတစ်ပုံဒုက္ခသင်္ခတနိဗ္ဗာန်ကတပုံအသင်္ကတ
အဲ့ဒီနိဗ္ဗာန်ဆိုတဲ့အသင်္ကတကတော့အများသိပါတယ်သူကနိရောဓသစ္စာတည်းမသွားလားမှန်ပါစိတ်စရတိယုတ်ဆိုတဲ့သင်္ကတတစုကိုအဲသင်္ကတတရားတစ်ပုံကိုထပ်ပြီးတော့ခွဲစိတ်စရတိယုတ်ဆိုတဲ့သင်္ကတတရားတွေထဲမှာတဏ္ဍလောဘကိုသီးသန့်ဖယ်ထုတ်လိုက်တဏ္ဍလောဘကိုသီးသန့်ဖယ်ထုတ်လိုက်ပြီးတော့ကျွင်းကြံတဲ့စိတ်စရတိယုတ်အကုန်လုံးသည်ဒုက္ခသစ္စာမှန်ပါတဏ္ဍလောဘတစ်ခုကသမုဒယသစ္စာမှန်ပါဗျာအဲဝရိယတတိသမารိပညာဆိုတဲ့တရားတွေကြတော့တဏိသီလသမารိပညာဆိုတဲ့တရားတွေကြတော့မဂ္ဂသစ္စာလို့ဒီလိုမလားလားမှန်ပါဗျာအဲ့ဒီသီလသမารိပညာဆိုတာတွေဟာလည်းပဲစိတ်စရသိထဲကလာတာပဲမှန်ပါဗျာဒါကြောင့်အရိယသစ္စာမြည်ပြီးပရမတ္ထသစ္စာတွေကပဲထွက်လာတာပဲမှန်ပါဗျာအရိယသစ္စာနဲ့ပရမတ္ထသစ္စာခွဲလို့မရစကောင်းပါဘူးဒါကြောင့်ချုံလိုက်ရင်သစ္စာဟာနှစ်မျိုးပဲရှိတယ်မှန်ပါဗျာသမုဒိသစ္စာနဲ့ပရမတ္ထသစ္စာနှစ်မျိုးမျှတာရှိတယ်ဗုဒ္ဓဘာသာသာသနာဝင်ပုဂ္ဂိုလ်တွေကတော့သမုဒိသစ္စာကိုကြော်လွန်ပြီးတော့ပရမတ္ထသစ္စာကိုကြည်ကြတယ်အရိယသစ္စာကိုရုပ်အောင်ကြည့်ရှုသုံးသပ်တော်မူကြတယ်ရှုတာကတော့ပရမတ္ထသစ္စာရောက်လာတာကအရိယသစ္စာဒီလိုနော်မှန်ပါဗျာကပ္ပပညာရှင်အမျိုးမျိုးတို့ကအမှန်တရားကိုဖော်ထုတ်နိုင်တယ်ဆိုတာသူတို့ဖော်ထုတ်လိုက်တဲ့အမှန်တရားတွေဟာသမုဒိဘောကမကျော်ကြဘူးဆိုတာကိုမှတ်တာမှန်ပါဗျာသင်္ကေတလေးဒီဘောမှာသူတို့မကျော်နိုင်ကြဘူးနော်မှန်ပါဗျာအဲ့ဒီသမုဒိသစ္စာသင်္ကေတပညာဘောကမကျော်နိုင်ရင်ဒိဋ္ဌိနဲ့တဏှာဟာဘယ်လိုမှခွာမရခွာမရပါဗျာသင်္ကေတလို့ခေါ်တဲ့သမုဒိသစ္စာပေါ်မှာတင်းနေရင်ဘုရားပရိသတ်များဒိဋ္ဌိတဏှာကဒီပုဂ္ဂိုလ်တွေမလွတ်နိုင်မလွတ်ပါဗျာဝိမု ക്തി ဘယ်တော့မှမဖြစ်ဘူးဘယ်တော့ပဲသစ္စာတွေကိုပြောနိုင်နေဟောနိုင်နေဆိုနေနေသမုဒိသစ္စာပေါ်ကမလွန်ဘူးဆိုရင်ဒိဋ္ဌိတဏှာကိုလည်းပဲမလွန်နိုင်ဘူးဒိဋ္ဌိတဏှာကိုမလွန်နိုင်သမျှဒီပုဂ္ဂိုလ်တွေဝိမု ക്തി ဒုက္ခကိုဘယ်တော့မှမရဘူးအဲဒါကြောင့်အမှန်တရားကိုဘယ်သူကတော့ဖော်ထုတ်လိုက်ပါပြီတဲ့သစ္စာဝါဒီပုဂ္ဂိုလ်ကြီးကတော့ဘယ်ပုဂ္ဂိုလ်ကြီးပါတယ်ဆိုတာကဘာကယေစုပြုနေတဲ့ပညာရှင်အမျိုးမျိုးတို့ရဲ့အဲသူတို့သစ္စာဝါဒတွေကိုဘုရားတို့ပရိသတ်ခွဲခြားဝေဖန်တာဖို့ဒီစကားကိုပြောခြင်းဖြစ်ပါတယ်နော်မှန်ပါဗျာ။ခိုင်ပြန်ပြီးတော့စဉ်းစားသင်္ကေတဝဇ္ဇနာသင်္ဆန်လောကသမုဒိကာရဏလောကကသမုဒ္ဒါတဲ့အမှန်တရားတွေကိုသမုဒိသစ္စာလူတို့နတ်တို့ပြမတို့ဆိုတာတွေကလောကကသမုဒ္ဒါတာလူနတ်မြတ်မယောက်ျားမိန်းမခွေဝဲကြက်ခဲ့ဟုတ်လားမှန်ဒီလိုအမည်နာမပညာမှန်သမျှဟာအကုန်လုံးသမုဒိသစ္စာတဲ့ထက်လာအဲ့ဒီသမုဒိသစ္စာကိုဘုရားတို့ပရိသတ်များအသေးအချာယုံကြည်လက်ခံရင်ဟိရိဩတ္တပတရားတော်လွန်မြောက်တယ်ဗျမှန်ပါဗျာသမုဒိသစ္စာမှသဘောမပေါက်ရင်တော့အဲ့ဒီပုဂ္ဂိုလ်တွေရဲ့လောကမှာဟိရိဩတ္တပဆိုတာတောင်ရှိမှာမဟုတ်တော့ဘုရားတို့ပရိသန္တကြီးတရိစ္ဆန်တွေရဲ့လောကလှမ်းကြည့်အမိတဲ့အဖေတဲ့ညီတဲ့အကိုတဲ့မောင်တဲ့နှမတဲ့ဒီလောက်ကလေးတောင်တို့နားလည်သေးရလားမနားလည်ပါဘူးခင်ဗျတို့ရဲ့ပေါင်းသင်းဆက်ဆံရေးကိုကြည့်လေလို့ရှိရင်ဟိရိဩတ္တပဆိုတာကဘယ်လုံးမှစဉ်းစားလို့မရမှန်ပါဘူးဒါကြောင့်လောကကိုစောင့်ရှောက်နေတဲ့တရားနှစ်ပါးသည်ဟိရိဩတ္တပတရားနော်ဒွေမေဘေကွေသုက္ကဓမ္မလောကံပါလင်းတိဘေကွေယဟန်တော်မြတ်ဥကျင်သားတို့ဤမိတွေ့ဓမ္မဤတရားနှစ်ပါးတို့သည်သုက္ခပြုစဉ်ကောင်းမြတ်ကုန်သောဤမိတွေ့ဓမ္မဤတရားနှစ်ပါးတို့သည်လောကံလောကကြီးကိုပါလင်တီစောင့်ရှောက်၍နေကြကုန်၏ကတမိတွေ့လောကစောင့်နေတဲ့တရားနှစ်ပါးတို့ဆိုရပါရိတေတို့ဆိုရင်ဟိရိသာဩတ္တပင်္စာလောကစောင့်နေတဲ့တရားဆိုတာဟိရိနဲ့ဩတ္တပါလောကစောင့်တရားနှစ်ပါးဟာဘာနဲ့ပါဟိရိနဲ့ဩတ္တပါဗျာဟိရိမကောင်းတဲ့အကျင့်ဆိုးတွေကိုကျင့်သုံးရမှာရှက်ဩတ္တပါမကောင်းတဲ့အကျင့်တွေကိုကျင့်သုံးရမှာကြောက်အေးမကောင်းတဲ့အကျင့်ဆိုးတွေကိုကျင့်သုံးရမှာရှက်ကြောက်တဲ့ဟိရိဩတ္တပါတရားရှိနေသမျှဒီလောကကြီးမှာအဆောင်အရှောက်ရှိတယ်လို့မှတ်ကြမှန်ပါဗျာဒီဟိရိဩတ္တပါနေရာတရားနှစ်ပါးကင်းသွားတဲ့အခါမှာလောကကြီးအဆောင်အရှောက်မရှိတော့ဘူးတဲ့ဟုတ်လားမှန်ပါဗျာလောကကြီးစောင့်နေဟိရိဩတ္တပတရားနှစ်ပါးသည်သမုဒိသစ္စာပေါ်မှာအဓိကတည်နေတယ်မှန်ပါပါဗျာလောကစောင့်နေဟိရိဩတ္တပသည်ဘယ်သစ္စာပေါ်တည်တယ်သမုဒိသစ္စာပေါ်မှာတည်နေပါဗျာဆရာတော်သံဃာတို့ရေယူသရမယ်အ
အမေတဲ့ယူသေးရမယ်အဖေတဲ့ယူသေးရမယ်အမေတဲ့အဖေတဲ့ဆရာသမားတဲ့ဒါသမှုတိသစ္စာပဲမဟုတ်လားသမှုတိသစ္စာပါခင်ဗျာအမေမရှိအဖေမရှိဆိုတော့သမှုတိအကုန်ဖြုတ်လိုက်တော့လောကကြီးအရှက်အကြောက်တွေအကုန်ပြတ်မကုန်ဘူးလားပြတ်ကုန်ပါခင်ဗျာအမေမရှိအမမရှိနမမရှိဒကမဆိုအကုန်လုံးအတူတူယောက်ျားဆိုအတူတူသွားလေရောတရိစ္ဆာန်နဲ့ဘာချာနာအောင်မလဲသမုဒ္ဒိသစ္စာကိုဖယ်ပြည့်ရင်ဟိရိဩဒပတရားပြည့်စည်လို့လောကမှာအဆောင်အရှောက်ကင်းတယ်လို့မှတ်ကြမှန်ပါဒါကြောင့်မို့လို့ဇိတကိတကမ္မလဆရာကြီးဟောထားတဲ့နတ္ထိကဝါဒဆေจิตထဲမှာနတ္ထိမာတာနတ္ထိပိတာမပါဘူးလားပါနေပါဗျာဆေจิตထဲမှာလူရင်းကောက်ပြောတာနော်မှန်ပါစတာကတော့နတ္ထိဒိဋ္ဌိနတ္ထိယိတ္တနတ္ထိဟူဒါနတ္ထိဒုက္ခဒုက္ခဒါနကမ္မနံပလံဝိပါကောဒီကစတာနတ္တိအယံလောကောနတ္တိပရောလောကောထားလိုက်နတ္တိမာတာနတ္တိပိတာအဇိတဆရာကြီးဟောပြခဲ့နတ္တိမာတာမာတာမွေးသမီးကိုကြည်စုခြင်းဆိုတာနတ္တိမရှိအမေမရှိဘူးပိတာပိတာကြည်စုဆက်ကောင်းတယ်ဖခင်ဆိုတာလည်းပဲနတ္တိမရှိအမေမရှိဘူးဖေမရှိဘူးဆိုတဲ့ဝါဒကြီးကိုအဇိတဆရာကြီးဖယံမပွင့်ငင်တဲ့ကဟောပြခဲ့မှန်ပါအဲ့ဒီအဇိတဂိတကမ္မလဆရာကြီးရဲ့အမေမရှိဘူးအဖေမရှိဘူးအမေဖေကိုကျေးဇူးဆက်ဖို့မလိုဘူးဆိုတဲ့ဝါဒမှာကြည့်လိုက်ဆမ်းပါဘုရားတော်ပရိသတ်မေဟိရိဩဒပတရားဘလောက်ကင်းကွာနေတယ်ဆိုတာနော်မှန်ပါဗျာနောက်တကဒါနကောင်းမှုနဲ့ပတ်သက်လို့ဘာပြောပြန်လို့ဆိုလို့ရှိရင်ဘာလာဒင်းဒီပန္ဒိတာပဋိကနန္တိဘာလာဒင်းဒီမိုက်တဲ့လူတွေကပြေးနေကြတာပန္ဒိတာညာရှိတဲ့လူလိမ္မာတွေကယူနေကြတာပေးနေဆိုတာမိုက်တဲ့လူတွေကပေးတာယူဆိုတာကလူလိမ္မာတွေလူပါးတွေယူသွားတာအဇိဒဆရာကြီးကဒီလိုနော်တတဝသီတော့ကဘယ်လိုပြောလဲပတဝီပတဝီကာယံအနုပေတေအနုပါကိစီတေသောကာယံအနုပေတေအနုပါကိစတိအာဘောအာဘောကာယံအနုပေတေအနုပါကိစီဝါယောဝါယောကာယံအနုပေတေအနုပါကိစတိဟောဒီခန္ဓာကိုယ်ကြီးပြည့်စည်ရင်ကိုယ်တွေကပတ္တဝီတန်းဟာပတ္တဝီပတ္တဝီချင်းပေါင်းပြီးတော့သွားတယ်။အာဘောဒသည်အာဘောဒချင်းပေါင်းပြီးတော့သွားတယ်ဒီဇောကလည်းဒီဇောချင်းပေါင်းသွားတယ်ဝါယောကဝါယောချင်းပေါင်းတယ်။ဤကိုယ်ကာယမှာရှိနေတဲ့ပတ္တဝီတတ်တွေဟာပတ္တဝီချင်းချင်းပေါင်းပြီးတော့သွားလိမ့်မယ်။ကိုယ်ထဲမှာရှိနေတဲ့ဒီဇောတတ်တွေကဒီဇောချင်းချင်းပြန်ပေါင်းသွားတယ်။ကိုယ်ထဲမှာရှိနေတဲ့ဝါယောတတ်တွေကဝါယောချင်းချင်းပေါင်းတယ်အာဘောကအာဘောချင်းပေါင်းတယ်။နောက်ဘဝမရှိဘူးတဲ့နော်ဒါပါလို့လောကနောက်ဘဝရဲ့လို့မရှိပါဘူးတဲ့ဘုရားရှင်ကိုရောမြတ်ရဲ့ဝါဒကဘဝန္တရကိုမြတ်စွာဘုရားကတော့လက်ခံပြီးသားစိတ်စရတိတို့ရဲ့ဖြစ်စဉ်မှကြည့်လိုက်လို့ရှိရင်စိတ်တစ်ခုပြီးရင်တစ်ခုဖြစ်တာတစ်ခုပြီးရင်တစ်ခုဖြစ်တာအဲ့လိုဖြစ်နေတဲ့အစီအစဉ်ကြီးကိုသူသည်လုံးဝလက်မခံဘူး၍အာဂါသံဣန္ဒရိယာနိသင်္ကမန္တိဣန္ဒြိယနိဣန္ဒြိတွေကတော့အာကန္တကောင်းကင်ဝသင်္ကမန္တိပြောင်းရွှေ့ကြကုန်တယ်။ဣန္ဒြိတွေကတော့ကောင်းကင်ပြန်ပြီးတော့လွင့်သွားကြရောတဲ့။ဓာလီဘကတော့တူရတူရဓာတ်ချင်းပြန်ပေါင်းသွားတော့ဟောဒီဘဝတက်ကိုသီသီနဲ့တပြေနေတဲ့ပြတ်စဲတော့တာနောက်တာဖြစ်เสียဘာမှမလို့ဒီတော့သူ့ဝါဒဟာဆိုလို့ရှိရင်ဘုရားတို့ပရိသတ်သတ္တုချလိုက်ရဲ့နှစ်ခုသမုဒ္ဒိသစ္စာတွေကိုအကုန်လုံးဖြည့်စည်ပြီးတော့လေသမုဒ္ဒိသစ္စာတရားမှန်သမျှကိုအကုန်လုံးဖြည့်စည်ပလိုက်ပြီးတော့နောက်ဘဝကိုလက်မခံတဲ့ဩစေတဒိဋ္ဌိဝါဒဟုတ်ပါလားမှန်ပါဗျာဒီတော့ဘုရားပရိသတ်မှာသမုဒ္ဒိသစ္စာအမိလည်းရှိရမယ်အဖေလည်းရှိရမယ်လောကအနေနဲ့နှမရှိတယ်အမရှိတယ်ညီမရှိတယ်အကိုရှိတယ်မောင်ရှိတယ်ရှင်မယံရှိတယ်ယဟန်ရှိတဲ့သူတော်စင်ရှိတယ်သမဏရှိတယ်ဗြဟ္မဏရှိတယ်နတ်လောကရှိတယ်လူလောကရှိတယ်ဗြဟ္မလောကရှိတယ်အပေလောကရှိတယ်သိစ္ဆာလောကရှိတယ်ငရဲလောကရှိတယ်သမုဒိသစ္စာနဲ့မှာသမ္မထရတဲ့အကုန်လုံးအရှိအဖြစ်နဲ့လက်ခံရင်အနည်းဆုံးဟိရိဩဒပတရားလောက်တော့လောကကြီးကြံသေးတယ်ဗျမှန်ပါဗျာအဲ့ဒါတွေအကုန်ဖြည့်ပြည့်တသားတည်းကြီးဆိုရင်ဟိရိဩဒပတရားဘာမှရှိတော့မကောင်းမှုမှန်သမျှပြုရမှာလည်းပဲဒီလူတွေမကြောက်တော့မကောင်းမှုမှန်သမျှပြုကျင်တာပြုအရှက်လည်းမရှိတော့เนาะမှန်ပါဒါကြောင့်လောကကြီးထိမ့်သိမ့်ဆောင်လျှောက်တဲ့လောကပါဠတရားဟိရိဩဒပတရားတိုးပွားစေခြင်းအကျိုးငှာတို့လောကပါဠတရားခိုင်မြဲစေခြင်းအကျိုးငှာ
သမုဒ္ဒိသစ္စာကိုလည်းပဲလက်ခံဖို့ရမြတ်စွာဘုရားရှင်ဟောတာပါတယ်ဟောဘူးလားဟောပါတယ်ခင်ဗျာတသမဝောဟာရကုသလတာလောကနာထသသတ္တုနောတသမဝောဟာရကုသလတာလောကနာထသသတ္တုနောသံမှုတိန်ဝောဟရန္တသမုသာဝါဒေါနဇာယတိတသမတုကြောင့်ဝောဟာရကုသလတာဝောဟာရတွေကိုနိုင်နေကျွန့်ကျင်တော်မူထသောဝောဟာရကိုဘလောက်နိုင်ထားတယ်လဲကြည်စမ်းသမုဒ္ဒိသစ္စာပိုင်းဟောထားလိုက်တာဘုရားတို့ပရိသတ်များလက်လမ်းမကြီးလေ့လာပေါ့ပုဂ္ဂလပညာပါဠိတော်မှာပုဂ္ဂိုလ်အမျိုးအစားဒီခွဲ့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 ပြီးတော့ဟောထားလိုက်တာလေမှန်ပါဩဟာရကြွညင်းလို့3မျိုးတည်းတွဲ4မျိုးတည်းတွဲလူ3မျိုးတအုပ်စုအာလူ4မျိုးတအုပ်စုလူ5မျိုးတအုပ်စုပုဂ္ဂိုလ်တွေကိုအမျိုးအစားဒီခွဲ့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 ပြီးတော့ပညာတင်ပြီးတော့ဟောထားတာပုဂ္ဂလပညာတသမတို့ရောဟာရကုသလတာဘုရားတို့ဟောပြီးတဲ့အန္တသုတ်နာကြီးနော်ပုဂ္ဂိုလ်3မျိုးမလား3မျိုးပါဗျာပုဂ္ဂလသုတ်တန်နာကြီးတော့ပုဂ္ဂိုလ်4မျိုးရှိမယ်နော်မှန်ပါဗျာအဲ့ဒါလို့ပုဂ္ဂိုလ်တွေကိုပညာတင်ဟောတာဟောဟာရကြွန့်ကျင်လို့ဟောတာသမုဒိသစ္စာမလိုဘူးဆိုရင်ဒီလိုပုဂ္ဂလပညာပါဠိတော်လိုတရားတွေဖယ်လာတော့မှန်မလားလည်းတော့အဲ့ဒါကြောင့်ဘုရားတို့ပရိသတ်များကမ္မထံတရားလေ့လာလိုက်စားကြတဲ့အခါကျရင်သတိထားအကုန်လုံးဓာတ်ကြီးပရမတ်ကြီးဆိုပြီးတော့ပြတဲ့ကမ္မဋ္ဌာန်းဆရာတွေလောကကြီးတော်ဒုက္ခပေးနေတာကြားမှုကြလိမ့်မယ်မှန်ပါတယ်ကြားမှုပါဗျာလူလူချင်းတို့လိုက်ရင်ချက်ချင်းဓာတ်ကကန်ပြီးတော့ဥပါဒံဖြုတ်လဲတော့အကုန်ဒုက္ခရောက်တာမှန်ပါဟုတ်လားအေးဒါကြောင့်တသမဝောဟာရကုသလသဖယံတောင်သမှုတိမပယ်ခဲ့ဘူးတသမဝောဟာရကုသလသလောကနာထသသတ္တုနောဝောဟာရကုသလသဝောဟာရကိုကျွမ်းကျင်နိုင်နေတော်မူထသောလောကနာထသောလူသုံးပါးတို့ယအကုရာစင်းစစ်ဖြစ်တော်မူသောသတ္တုနောမြတ်စွာဘုရားရှင်ကိုယ်တော်မြတ်အားမုသာဝါဒောမုသာဝါဒသီနဇာယတိမဖြစ်ပါဟောဟာရကျွန့်ကျင်နိုင်နေတော်မူတဲ့ဘုရားရှင်ကဟောဒီသမှုတိသစ္စာဆိုတဲ့အမယပေယောက်ျားမိမှပုဂ္ဂိုလ်တ attva တွေကိုပြောဆိုနေတာဘုရားရှင်ကိုယ်တော်မြတ်မဟုတ်တာပြောနေတဲ့မုသာဝါဒရဲ့လို့မမှတ်နဲ့နော်မှန်ပါသမုဒိသစ္စာပြောနေတာတွေဟာမရှိတာတွေကြံပြောနေတာမုသာဝါဒလို့မမှတ်ကြနဲ့လောကပါဠိတရားအတွေ့ပြောရတာဘာဘာတွေ့လောကပါဠိအတွေ့ပြောရတာပါခင်ဗျာသုဒ္ဓရဏမင်းရယာကြီးကိုဘုရားကခမီးတော်ကြီးလို့မခေါ်ဘူးလားခေါ်ပါခင်ဗျာရဟုလာလေးကြတော့သားတယ်လို့မခေါ်ဘူးလားခေါ်ပါခင်ဗျာသမုဒိသစ္စာအနေနဲ့ဘုရားလည်းပဲဒါသုံးပါမှန်ပါပရမဏသစ္စာဘက်ကပြန်ကြည့်ရင်တော့စိတ်စရသိရုပ်ဒါပဲရှိမှန်ပါစေစရသိရုပ်ပဲရှိတယ်ဆိုသောတော်ရဏမင်းတရားကြီးကိုအိုးရုပ်စုဝေကြီးနာမ်စုဝေကြီးလေဒီလိုခေါ်သလားမခေါ်ပါဘူးခင်ဗျရုပ်နာတို့ရဲ့စုပေါင်းကြီးလို့မခေါ်ဘူးဒကာကြီးခမီးတော်ကြီးလိုပဲခေါ်တာမှန်ပါဒကာကြီးခမီးတော်ကြီးဆိုတာသမုဒိသစ္စာပဲကတော့အရှိနော်ရှိပါခင်ဗျဟောဒီပရမတ္ထသစ္စာပဲစေစရသိရုပ်ပဲပြန်ကြည့်လိုက်တော့ပုဂ္ဂိုလ်ရဲ့တတ္တဝါရဖေးရအမေရဲ့လို့ရှိသေးလားမရှိတော့ပါခင်ဗျပရမတ္ထသစ္စာပဲကတော့မရှိဘူးသမုဒိသစ္စာပဲကကြည့်ရင်တော့အရှိရှိပါခင်ဗျအဲ့ဒီသမုဒိသစ္စာအရှိအနေနဲ့ကြည့်ပြီးတော့သုဒ္ဓရဏမင်းတရားကိုခမီးတော်လို့ခေါ်ဖို့သုံးလုံးတော်မူတဲ့ဘုရားဟာမုသာဝါဒများဖြစ်အောင်ပါလားဖြစ်ပါပါဗျာအေးအဲ့ဒါသစ္စာသူ့နယ်နဲ့သူအသုံးချเนาะမှန်ပါဗျာဒါသမဝောဟာရကုသလတလောကနာထသတ္တုနောဒါသမတို့ကြောင့်ဝောဟာရကုသလတဝောဟာရတွေကိုကျွန့်ကျင်နိုင်နေတော်မူပေထသောလောကနာထသောလူသုံးပါးတို့ရဲ့အကူရာစင်းစစ်ဖြစ်တော်မူထသောတတုနောလောကသားတို့ရဲ့ဆရာတဆူဖြစ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်အသံမှုတိန်သမှုတိသစ္စာဆိုတဲ့အဘိအမိယောက်ျားမိမှပုဂ္ဂိုလ်သတ္တဝါစကားတွေကိုဩဟရတတခေါ်ဝေါ်ပြောဆိုခဲ့သည်ရှိသောမုသာဝါဒောမမန္တာဒီကိုပြောဆိုနေတဲ့အတွေ့အကြောင်းမုသာဝါဒသည်နဇာယတိဘယ်လိုနည်းနဲ့မှမဖြစ်နိုင်ပါပေတော့သတည်းလောကကြီးထိမ့်သိမ်းစောင့်ရှောက်တဲ့လောကဘာလတရားများခိုင်ငယ်စေခြင်းအကျိုးငါသမှုတိသစ္စာကိုရှိကခံထားကြမှာသမုဒိသစ္စာကိုမြင်းမြဲကြီးခံထားကြမှာเนาะမှန်ပါပါသမုဒိသစ္စာကိုမြင်းမြဲခံမထားပါနဲ့အကုန်လုံးပရမတ်ကြီးပဲဆိုလို့ရှိရင်လောကကြီးကပြတ်တယ်
ပရမတ္တသစ္စာတကယ်မမြင်မဲနဲ့အကုန်ပရမတ်ကြီးလို့ရင်လောကကြီးဖောက်ပြန်ပြည့်စည်တတ်တယ်။ဒါကြောင့်သမုဒိသစ္စာကိုဘုန်းကြီးရှင်းဥစွာချပြီးတော့ပြောတယ်။နော်မှန်ပါဗျာ။ပရမတ္တသစ္စာဆိုတာကတော့နားလည်ကြပြီ။ဓမ္မနံဘူတကာရဏဓမ္မနံယုဝရဏပညာသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးဓမ္မတို့ဤဓမ္မနံစိတ်စရတိယုံနိဗ္ဗာန်ဆိုတဲ့ဓမ္မတို့ဤဓမ္မနံခန္ဓာအာရဏတ္တသစ္စာဆိုတဲ့တတ္တဝလည်းမရှိအတ္တလည်းမရှိတဲ့ဓမ္မတို့ဤဘုဒ္ဓကာရဏအရှိအတိုင်းမှန်နေတဲ့သဘောကြောင့်ပရမတ္ထသစ္စာပရမတ္ထသစ္စာစင်စစ်ဖြစ်ပါပေတော့တယ်လို့ဘဂဝါသဗ္ဗညုပယချင်းကိုရောမြတ်ကြီးကအဝစာကရုဏာရှိတမိတ္တအဖြင့်ဟောကြားတော်မူခဲ့ပါပေသတည်းအာမေနစိတ်စေတသိယုတ်ဆိုတဲ့တရားများကတော့တကယ်အရှိတရားများတဲ့သူတို့လည်းပဲအရှိကိုယ်ကအမေအဖေအကူအမဆိုတာတွေလည်းပဲအရှိအမေအဖေအကူအမဆိုတာတွေကဘယ်မှာရှိလဲလောကကသမုတ်လို့ရှိတာမှန်ပါဘူးလောကထိမ့်သိမ့်စောက်ချောက်ကြီးအတွေ့တကန့်ထားလိုက်လူနေမှုစနစ်ကြီးမပြည့်စည်ဖို့ရံသမုဒိသစ္စာနဲ့နေလိုက်ကြတော့မှန်ပါဘူးလောကနေတရဏလောကထွက်လန်းကိုရှာကြမယ်ဆိုရင်တော့အဲ့ဒီသမုဒိသစ္စာကိုကြော်ကြရမယ်လောကထွက်လန်းရှာမယ်ဆိုရင်သမုဒိသစ္စာကိုကြော်လွှမ်းပြီးတော့ပရမတ္တသစ္စာကိုရောက်အောင်ရှုရမယ်ဟုတ်လားမှန်ပါဘူးပရမတ္တသစ္စာကိုလည်းပဲသင်္ခတ္တပရမတ်နဲ့အသင်္ခတ္တပရမတ်ရဲ့လို့နှစ်ပုံးပုံးရမယ်သင်္ခတ္တပရမတ်မှာစိတ်ရှိတယ်စေတသိက်ရှိတယ်ရုပ်ရှိတယ်အသင်္ခတ္တပရမတ်ကြတော့နိဗ္ဗာန်ရှိတယ်ပရမတ္ထသစ္စာဘယ်နှပုံနှစ်ပုံပါဗျာသင်္ကတပရမစိတ်စေသိယုတ်အသင်္ကတပရမဆိုတာကနိဗ္ဗာန်ပရမတ္ထသစ္စာမှာသင်္ကတနဲ့အသင်္ကတနှစ်ပုံဖြစ်ပြီနော်မှန်ပါဗျာအဲ့ဒီနှစ်ပုံဖြစ်နေတဲ့သင်္ကတပရမနဲ့အသင်္ကတပရမထာတရားတွေထဲမှာသင်္ကတပရမကိုပြန်ပြီးတော့ကြည့်လိုက်စမ်းတဏ္ဏလောဘကိုတစ်ခါထပ်ပြီးတော့ထုတ်လိုက်မှန်ပါတဏ္ဏလောဘကိုသူကိုတပုံထပ်ပြီးတော့ထုတ်လိုက်အဲ့ဒီတဏ္ဍမတစ်ပါးကျွေးကြံနေတဲ့စိတ်စရသိယုတ်ဒီကိုတပုံပုံလိုက်ပါဟုတ်လားမှန်ကျွေးကြံနေတဲ့စိတ်စေတသိယုတ်ဒီထဲမှာလည်းပဲဝရိယတတ္တိသမာဓိပညာအဲ့ဒါတွေထပ်ထုတ်လိုက်မှန်ပါဝရိယရေတတ္တိရေသမာဓိရေပညာရေထုတ်လိုက်နော်ဟုတ်ပါဝရိယတတိသမာဓိပညာကတစုတဏ္ဏလောဘကတစုကျွင်းကြံတဲ့စိတ်စရသိယုတ်တွေကတစုဘယ်နှစုဖြစ်ပုစုဖြစ်ပါခင်ဗျာတဏ္ဏလောဘကိုသမုဒိယသစ္စာလို့ခေါ်ဝရိယတတိသမာဓိပညာတို့ကိုမေကသစ္စာလို့ခေါ်ဟုတ်လားမှန်ပါဗျာကျွင်းကြံတဲ့စိတ်စရသိယုတ်တွေကိုဒုက္ခသစ္စာလို့ခေါ်និရောဟဘောဘက်ကကျွင်းကြံနေတဲ့အသင်္ကတပရမနိဗ္ဗာန်ကိုတော့နိရောဓသစ္စာလို့ခေါ်ပရမတ္ထသစ္စာကိုထခွင်းလိုက်တော့ဟောအရိယသစ္စာ၄မျိုးပြန်ထွက်မလာဘူးလား၄မျိုးထွက်လာပါဗျာအဲ့ဒီအရိယသစ္စာ၄မျိုးဒီပရမတ္ထသစ္စာတွေကလာတယ်ပရမတ္ထသစ္စာနဲ့အရိယသစ္စာတက်သားတွေပဲဟုတ်ပါဒါဖြင့်သစ္စာအဆင့်ဘယ်နှဆင့်ဖြစ်တော့၄ဆင့်ဖြစ်သွားပါဟုတ်ကဲ့လားဟုတ်ပါပါဗျာသမုဒိသစ္စာမှန်ပါပရမတ္ထသစ္စာအရိယသစ္စာဒုက္ခသမုဒယနိရောဓမေကဒီလေးခုကိုအရိယသစ္စာလို့ခေါ်လိုက်နော်ဟောယခင်ယခင်ဝိပဿနာခန်းဒီဟောတော့ကပြောခဲ့ပြီးသားဖြစ်တဲ့အတွက်ကြောင့်ဘုန်းကြီးကအရိယသစ္စာဆိုတဲ့နာမည်ကိုကောက်မပြဘဲနဲ့မေးလိုက်တော့ဒုပိသကရောင်သွားတယ်မှန်ပါကိုကတော့သိမှတ်မိနေတယ်လို့ထင်တာကိုဗျကိုသစ္စာဘယ်နှဆင့်သုံးဆင့်ပါဗျာသမုဒိသစ္စာရဲ့ပါရမတ္ထသစ္စာရဲ့အရိယသစ္စာရဲ့30ဖြစ်လာပြီ30ပါဗျာလောကထဲမှာချမ်းချမ်းသာသာလောကပါလာတရားနဲ့နေခြင်းရရင်သမှုတွေသစ္စာလက်မလွတ်နဲ့လောကထွက်လန်းကိုရှာကြမယ်ဆိုရင်ပရမတ္ထသစ္စာကိုရှုပရမတ္ထသစ္စာရှုဆိုတဲ့နေရာမှာအသင်္ကတပရမတ်ကိုရှုဖို့မဟုတ်ဘူးသင်္ခတပရမတ်ကိုရှုရစိတ်စရသိယုတ်
်အဲ့ဒီသင်္ကတပရမတ်ကိုယူဟုတ်လားမှန်ပါဗျာသင်္ကတပရမတ်ကိုယူရင်းယူရင်းနဲ့အသင်္ကတပရမတ်ကိုရောက်စေသင်္ကတပရမတ်တသေစာကိုယူရင်းနဲ့ဘယ်ရောက်ပါအသင်္ကတပရမတ်ကိုရောက်ပါအသင်္ကတပရမတ်ထလဲဆိုက်ရောရိယသေစာ၄မျိုးဟာအကုန်လုံးဝင်သွားရမှန်ပါဗျာဒါဖြစ်ရင်ဘုန်းကြီးတို့ပရိသတ်သစ္စာ၃ပါးတရားလို့ဆိုရင်ဘုန်းကြီးတို့ပရိသတ်ငင်းအောင်မလားငင်းပါဒါပေမဲ့ငင်းကြအောင်ပါပဲသောမနာသာသာကုန်လည်းဘက်က၃လေးလို့တို့ကြဘူးလားက၃ပါးဒီကိုတို့တို့ကြဘူးလားက၄ပါးလောက်ပြန်ပြီဒီကိုတို့က၃ပါးဟုတ်လားသမ္မုဒိသစ္စာပရမတ္တသစ္စာရိယသစ္စာ၃မျိုးအဲ့ဒီသစ္စာတရား၃ပါးတို့နဲ့သမ္မုဒိသစ္စာလောကထိန်းသိမ်းစောင့်ရှောက်ဖို့အတွက်နေကြရမယ်လောကထွက်မြောက်ရေးအတွက်တော့ပရမတ္ထသစ္စာကိုရှုရပါတယ်ပရမတ္ထသစ္စာကိုရှုရင်းရှုရင်းနဲ့အရိယသစ္စာကိုသိမြင်ရမယ်တဲ့ဟုတ်လားမှန်ပါဗျာအဲ့ဒီအရိယသစ္စာကိုမသိမမြင်ကြသမျှကာလပါလောသံသရာဟောကလွတ်နိုင်လိမ့်မယ်လို့မမှတ်နဲ့အရိယသစ္စာကိုမမြင်သေးသမျှဘုရားတို့ပရိသတ်များသံသရာဟောကမလွတ်နိုင်ပါဗျာဒါကြောင့်ဇတုံနာဘိကဝရိယသစ္စာနံယန္တဘူတံအဒသနာသတုံနာဘိကရိယသစ္စာနံယတဗုဒ္ဓံအဒ္ဒသနာသံတိတံဒီကမတ္တနံတန္တာဝိဒံသံတိဓမ္မမင်းစေဝတုံမကိစ္စာဘိကဝေယံတော်မြတ်ဥစ္စေသာတို့သတုံနံလေးပါးကုန်တော်ရိယသစ္စာနာရိယသစ္စာတို့ကိုယတဗုဒ္ဓံဟုတ်တိုင်းမှန်စွာအဒ္ဒသနာကောင်းစွာထိုးတွင်း၍မသိမမြင်ရလေသောကြောင့်မမင်းစေဝငါဘုရားဤ၎င်းတုံမကိစ္စာသင်ခြင်းသာတို့ဤ၎င်းယတဗုဒ္ဓဟုတ်တိုင်းမှန်စွာအဒ္ဒသနာကောင်းစွာထိုးတွင်း၍မသိမမြင်ကြသည်အတွက်ကြောင့်ဒီကရှိလျမ်းလာစွာသောအဒ္ဒနံကာလတို့ပါလုံးတန္တဝိတံတဘဝမှတဘဝတဘဝမှတဘဝကျင်နေကြရလေပြီတန္တရိတံဘဝတစ်ခုထဲမှထက္ခထက္ခကျင်လီကြရလေပြီလို့ဗကဝါသဗ္ဗညုပယရှင်ကိုရောင်မြတ်ကြီးသည်ကတိသီကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းအရိယသစ္စာကိုမမြင်ရင်ဒုပိဒါသံတရာကမထွက်နိုင်ဘူးဘသူကတော့အမှန်တရားဘလောက်ဖော်ထုတ်လိုက်ပါတယ်ပြောပြောအရိယသစ္စာဆိုတဲ့အမှန်တရားကိုမဖော်နိုင်သေးသမျှဒုပုဂ္ဂိုလ်ဟာထွက်လန်းတော့မရဘူးဆိုတာမှတ်တာမှန်ပါဗျာအရိယသစ္စာကိုဖော်ထုတ်နိုင်မှဘုရားတို့ပရိသတ်များထွက်လန်းကိုရမယ်တဲ့ဟုတ်ပါလားမှန်ပါဗျာအဲ့ဒါကြောင့်ဘုရားတို့ပရိသတ်ရဲ့နှုတ်ထဲထည့်ဖို့ရဘုရားတို့သီတံလေးများပြုထားတာရှိပါတယ်အဲ့ဒါကိုထည့်လိုက်ကြအောင်ဆိုဗျာဆိုသစ္စာလေးဝသစ္စာလေးဝသိမြင်ကသိမြင်ကမုတ်ချမင်္ဂလာမုတ်ချမင်္ဂလာသစ္စာလေးဝသစ္စာလေးဝသိမြင်ကသိမြင်ကမုတ်ချမင်္ဂလာမုတ်ချမင်္ဂလာသစ္စာလေးဝသစ္စာလေးဝသိမြင်ကသိမြင်ကမုတ်ချမင်္ဂလာမုတ်ချမင်္ဂလာသောသစ္စာလေးဝသိမြင်ကဘုရားမင်္ဂလာသစ္စာလေးဝသိမြင်ကဘုရားမင်္ဂလာသစ္စာလေးဝသိမြင်ကဘုရားမင်္ဂလာသစ္စာလေးပါးကိုသိမြင်ခြင်းသည်မင်္ဂလာမင်္ဂလာရဲ့အဓိပ္ပာယ်တော့မှတ်မိရဲ့လားအဓိပ္ပာယ်နှစ်မျိုးထပ်တလဲလဲပြောထားတယ်မှန်ပါလေကဲပြောတော့ခဲ့ပြီဟောတော့ဘူးပါအောင်လားအော်ဟောလို့ကြီးနေရတာညပေါင်း40ကျော်ပြီတကတွန်းကျော်မှန်ပါမကောင်းမှုများပေရှောင်ရှမ်းမသာမင်္ဂလာဟုတ်လားမှန်ပါကြီးဘွားချမ်းသာကြောင်းများစွာမှတ်ပါမင်္ဂလာအဒီလိုပေးခဲ့တာမင်္ဂလာဆိုတာကမကောင်းတဲ့သဘောတွေကိုအကုန်လုံးရှောင်ပလိုက်တာကြည်ပွားချမ်းသာမှုဖြစ်တာမင်္ဂလာဒီလိုမဟုတ်လားမှန်ပါဗျာသစ္စာတရား၄ပါးကိုမသိမမြင်ရင်တဲ့ဒီပုဂ္ဂိုလ်သံသရာမချမ်းသာလို့မင်္ဂလာမရှိဘူးသစ္စာတရား၄ပါးကိုသိမြင်ရင်သံသရာချမ်းသာလို့မင်္ဂလာရှိတယ်လို့ဒီလိုတို့တို့မှမှန်ပါဗျာဒါကြောင့်ယခုနေ့ကပါဠိတော်မှာဇတုံနာမိဂရိယသစ္စာနာယတဗုဒ္ဓံအဒ္ဒသနာတန်တိတံဒီကမတနာတန္တာဝိတံတန္တရိတံမမင်းစေဝတုံမှာကင်းစာလို့
မဟာပရိနိဗ္ဗာန်သုတ်တော်ကြီးမြတ်စွာဘုရားနာတိကရွာဆိုတဲ့ရွာကလေးတည်းရရောက်တော့မှသစ္စာကထာသံဃာတော်များကိုဒီလိုဟောခဲ့ဘိက္ခူရတော်များဥစ္စသားတို့စတုဏရိယသစ္စာနံ၄ပါးသောအရိယသစ္စာတို့ကိုယထာဘုဒ္ဓဟုတ်တိုင်းမှသောအတ္တတဏ္ဏမသိမမြင်ကြလေသောကြောင့်မမစ္စည်းဝငါဘုရားဤ၎င်းတုံမှာကိစ္စသင်္ချေသားတို့ဤ၎င်းအတ္တတဏ္ဏဟုတ်တိုင်းမှသောမသိမမြင်ကြရလေသောကြောင့်ဒီကရှိလျံလှသောသောအတ္တဏံကာလတို့ပါလုံးတန္တဝီတံတဘဝမှတဘဝကျင်လျရတဲ့တန္တရိတံဘဝတကူမှာထက်ကတက်ကကျင်လေခဲ့ရတယ်တဘဝပြီးတဘဝကျင်လေရတယ်ဘဝတကူတွေမှာထက်ကထက်ကကျင်လေရတယ်မြင်လို့ဒီလိုနော်မှန်ပါဗျာအရိယသစ္စာ၄ခုကိုမြင်မြင်လို့သံသရာမှာဖန်ခါခါဖြစ်ရတာကျင်လီရတာဟာဒုက္ခလားဒုက္ခလားဒုက္ခပါခင်ဗျာအဲ့ဒါမင်္ဂလာမရှိဘူးတော့ဟုတ်လားအမှန်တရား၄ခုမြင်ရင်ဤဒုက္ခကလွန်မြောက်လို့ဒုဗိဒါမြာဒါကိုမင်္ဂလာလို့ပြောတာမှန်ပါခင်ဗျာဒီတော့နောက်တစ်ပိုက်ဆိုရမယ်သစ္စာ၄ဝသစ္စာ၄ဝမသိကြမသိကြဒုက္ခသံသရာဒုက္ခသံသရာသစ္စာ၄ဝသစ္စာ၄ဝမသိကြမသိကြဒုက္ခသံသရာဒုက္ခသံသရာသစ္စာ၄ဝသစ္စာ၄ဝမသိကြမသိကြဒုက္ခသံသရာဒုက္ခသံသရာဆိုသစ္စာ၄ဝမသိကြဒုက္ခသံသရာသစ္စာ၄ပါးမသိရင်ဒုက္ခသံသရာသစ္စာ၄ပါးသိရင်တော့မုတ်ချမင်္ဂလာဘယ်သစ္စာကိုသိရမှလဲလို့ဆိုရင်အရိယသစ္စာကိုသိရမှာနော်မှန်ပါဗျာတမ္မုဋ္ဌိသစ္စာကတော့အရှိအထိန်ထလောကပါဠတရားအတူဘာမှဒုဗိဒ္ဓလုံးချမလို့ဘူးမှန်ပါပရမတ္ထသစ္စာကိုရှုပြီးတော့အရိယသစ္စာကိုမြင်အောင်ကြိုးစားရရှုရမှာကပရမတ္ထသစ္စာအဲရှုရင်ရှုရင်နဲ့ဆက်ရောက်သွားမှာကတော့အရိယသစ္စာအဲ့ဒီအရိယတို့ရဲ့သစ္စာတွေကိုရောက်ပြီဆိုရင်တော့သံတရာကလွန်မြောက်လို့တို့ပေးတာများမင်္ဂလာဖြစ်ပြီတဲ့ဒီလိုမှတ်လိုက်မှန်ပါဗျာဒီတော့ဤစကားရံများကိုပြည့်စုံတော့အောင်တတ္တိယလင်္ကာတစ်ခါထည့်ပါသစ္စာတိကသစ္စာတိကသံသာရသံသာရမုတ်ချလွန်မြောက်သည်မုတ်ချလွန်မြောက်သည်သစ္စာတိကသစ္စာတိကတန်သာရတန်သာရမုတ်ချလွန်မြောက်သည်မုတ်ချလွန်မြောက်သည်သစ္စာတိကသစ္စာတိကတန်သာရတန်သာရမုတ်ချလွန်မြောက်သည်မုတ်ချလွန်မြောက်သည်ဆိုသစ္စာတိကတန်သာရမုတ်ချလွန်မြောက်သည်သစ္စာတိကတန်သာရဘယ်သစ္စာကိုသိရ?သိရ။သစ္စာသိရပါပါဗျာ။အေးခုနကစကားသုံးလုံးဆိုပြီးတော့ပြောထားတာမရှင်းရသေးဘူးနော်။မှန်ပါတယ်။သစ္စာသုံးခုကိုဘုရားတော်ပရိသတ်အားတည်ပေးထားတယ်။သမုဒိသစ္စာပရမတ္ထသစ္စာရိယသစ္စာသမုဒိသစ္စာဆိုတာလောကပါဠတရားအတွေ့ပရမတ္ထသစ္စာဆိုတာလောကနေတရဏအတွေ့ဒီလိုတည်ပေးထားတယ်။မှန်ပါတယ်။အရိယသစ္စာဆိုတာကတော့သမုဒိသစ္စာကိုရှုရင်ရှုရင်နဲ့ရလာမယ်အကျိုးလို့ဒီလိုမှတ်ပါမှန်ပါဗျာအရိယသစ္စာကိုသိရင်ဘုရားပရိသတ်များအရိယသစ္စာဖြစ်ပြီပေါ့နော်မှန်ပါဗျာဒီတော့အရိယဆိုတဲ့စာလုံးကိုဘုန်းကြီးတို့ကျမ်းဂန်များကဆိုထားတယ်အရိယဆိုတဲ့စာလုံးကိုဘုန်းကြီးတို့ကျမ်းဂန်များကဆိုထားတာဟာအဝိတထလို့လည်းပဲအရိဘယ်တစ်မျိုးပြတယ်ပရိသုဒ္ဓလိုလည်းပဲအိဗ္ဗေတစ်မျိုးပြတယ်အဝိတ္တဆိုတာကမချွတ်ရွင်ဘူးမချွတ်လွယ်ဘူးဧကံမှန်တဲ့သဘောသည်အဝိတ္တအရိယာဆိုတဲ့ပုဒ်သည်မချွတ်လွယ်ဘူးမဖောက်ပြန်ဘူးဧကံမှန်သောသဘောဒီလိုပဲရမှန်ပါအရိယာဆိုတာဘာလဲဆိုရင်တိ
မရှုမရွင်ဧကံမှန်တာအရိယာဟုတ်လားမရှုမလွယ်ဧကံမှန်နေတာဗါတဲ့အရိယာပါဗျာအဲ့ဒီအရိယာပုတ်တဲ့သစ္စာနဲ့ဆက်လဲတော့ရိယာသစ္စာမလေးလားတကယ်ကိုမလွယ်ပဲနဲ့မှန်နေတဲ့သစ္စာတဲ့ဟောသမုဒိသစ္စာနဲ့ရှင်းကြည့်ကြစို့သမုဒိသစ္စာကတော့ဘုရားတို့ပရိသတ်များလောကအနေနဲ့အမေလို့ဘယ်လိုပဲသမုတ်ထားထားအဖေလို့ဘယ်လိုပဲသမုတ်ထားထားဟောပရမတ္တသစ္စာအမြင်နဲ့လှန့်ကြည့်လိုက်တဲ့အခါကျသူကစိတ်စရသေးရုပ်ဆိုတဲ့ဓာတ်သားဒါပဲကြံမြန်တယ်မှန်ပါဗျာနော်မှန်ပါဗျာအရိယသစ္စာပိုင်းရောက်တဲ့အခါကျတော့ဒုက္ခဆိုတဲ့သဘောတရားသည်ဒုက္ခသို့ဘယ်တော့မှမပြောင်းမှန်ပါဗျာနော်မပြောင်းပါနိရောဓသည်ဥပ္ပါဒသို့ဘယ်တော့မှမပြောင်းမှန်ပါနိရောဓချုပ်ဆိုတဲ့ဥစ္စာဥပ္ပါဒဖြစ်အနေနဲ့ဘယ်တော့မှမလာဘူးမလာတော့ပါเนาะမှန်ပါအဲ့လိုဘယ်တော့မှမပြောင်းမနဲ့အေကံမှန်းနေတာဟာသမုဒယသည်ဒုက္ခဘယ်တော့မှမဖြစ်ဘူးဒုက္ခသည်သမုဒယမဖြစ်ဘူးအဲနိရောဓကလည်းဥပ္ပါဒဖြစ်မလာဘူးအဲ့လိုသူ့သဘောနဲ့သူ့အတိုင်းအေကံမှန်းနေတဲ့သဘောတရားမှာတခြားသဘောတို့မပြောင်းဘူးမိမိတို့ရဲ့ပင်ကိုယ်သဘောမှာအခြားသဘောတို့မပြောင်းမနဲ့အေကံမှန်တာသည်အရိယာအရိယာပုဂ္ဂိုလ်ရာအဝိတ္တမရှုံမရွင်အေကံမှန်တယ်လို့ယူပြီးတော့သူ့ကိုသစ္စာဆိုတဲ့စကားနဲ့ဆက်လိုက်တော့သူဒီအရိယသစ္စာဒီတော့ရှင်းလင်းတဲ့ရှင်းသွားတဲ့အဓိပ္ပာယ်ကဘာလဲဆိုတော့မွှွမယွင်မဖောက်မပြန်ဧကံမှန်သောသစ္စာတဲ့ဒါကိုအရိယသစ္စာလို့တစ်မျိုးနားလည်ကြပါဟုတ်လားအဲ့ဒါကြောင့်ဘုန်းကြီးတို့ပရိသတ်နှုတ်တဲ့ကိုထည့်မွှွသောအာမွှွသောအာမံကညာမံကညာမတ္တသစ္စာအရိယာမတ္တသစ္စာအရိယာမချွတ်သောအာမချွတ်သောအာမင်္ဂညာမင်္ဂညာမတ္တသစ္စာအရိယာမတ္တသစ္စာအရိယာမချွတ်သောအာမချွတ်သောအာမင်္ဂညာမင်္ဂညာမတ္တသစ္စာအရိယာမတ္တသစ္စာအရိယာဆိုမချွတ်သောအာမွှွမယွင်ဧကံမှန်နေတဲ့သဘောတရားသည်အရိယသစ္စာဒီလိုရတယ်နော်မှန်ပါဒုက္ခဆိုတာဒုက္ခအဖြစ်ဘယ်တော့မှမပြောင်းနိရောဓသည်ဥပါဒအဖြစ်သို့ဘယ်တော့မှမပြောင်းဟုတ်လားမှန်ပါအဲ့လိုဧကံပြောင်းလဲမှုမရှိဘဲနဲ့မှန်နေတာသည်ပါပါလေအရိယသစ္စာပါဗျာအရိယသစ္စာရဲ့အဓိပ္ပာယ်ကိုဒီလိုဖွင့်ပြပါတယ်မှန်ပါဘုရားတို့ပရိသတ်များမျက်လှည့်ကြည့်ဘူးကြရဲ့မဟုတ်လားကြည့်ဘူးပါဗျာမြဲလေသွားကြည့်တဲ့အခါကျတော့မြဲလေဆရာကနွားချီကြကောက်ပြီးတော့မုတ်ပြစ်တဲ့ကြီးလှုပ်ပြနံပြားကြီးလှုပ်ပြလမ်းပေါ်ကနွားချီကြကြီးကောက်ပြီးတော့ဟောဒီမှာပြိုးကြည့်ကြကြည့်ကြဆိုပြီးတော့နွားချီကြတော်တော်လေးကြာရသူ့ဘုံလေးတဲ့ထက်အိပ်ဖြူလေးပိတ်လေးနဲ့အုပ်ပြီးတော့ဟိုလိုဒီလိုလှုပ်လိုက်ပြီးတော့ပြန်ဖွင့်တော့အမလေးအငွေ့တထောင်းတော့နဲ့နံပြားကြီးအဲ့ဒါတကထွန်းကျော်ကြီးကျွေးမယ်တဲ့စားမှာစားမှာစားမှာပဲဟောအလှည့်စားခါရနော်မှန်ပါဗျာသမုဒိသစ္စာဆိုတာဟာအဲ့ဒီလိုအပြောင်းလဲရှိမှန်ပါယခုနွားချီကြောက်ယခုနံပြားဟုတ်လားမှန်ပါဒီလိုပြောင်းတာသမုဒိသစ္စာဟာဘယ်တော့မှမໄຂမြဲဘူးဟောဖိနပင်တူပမာသုတ်တံမှာပေးထားတဲ့ဥပမာ၅ခုရှိတယ်တန်လျက်ဆိုတဲ့ဥပမာဘုရားတို့ပရိသတ်များပေးထားတာကြည့်စမ်းမှန်ပါတကုတ်ကသောဆွေးဆွေးကိုပူးနေတဲ့ຢာဒီဟောဒီကတ္တရာလမ်းမကြီးတွေကိုခတ်ဝဲဝဲကြည့်နေရေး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 နဲ့ရေးရည်စည်းနေတယ်ထင်ရတယ်ထင်ရပါဘူးအမလေးလမ်းပေါ်ရည်ရည်ရှမ်းနေတယ်လို့အပြေးလွှားသွားသွားလီလီအဲ့ဒီရည်ရည်မတွေ့လီလီပဲသွားလီလီမတွေ့လီလီပဲမှန်ပါမှန်ပါအသေးချာသဘောကြတဲ့အခါကျတော့မှရည်မဟုတ်ဘူးတဲ့နေပူလှိုင်းကြီးတွေထနေတာမှန်ပါမှန်ပါနေပူလှိုင်းကြီးတွေကိုရည်ထင်ရတာနော်မှန်ပါထင်ရတာသမုဒိသစ္စာဟာအဲ့ဒီလိုပဲတင်ညာဝိပန္နာသစိတ်တဝိပန္နာသဒိဋ္ဌိဝိပန္နာသတို့ရဲ့သဘောကြောင့်အမျိုးမျိုးထင်ရတာတကယ်တော့ပါရမတ္တအမြင်ကနေလှန့်ကြည့်ရင်ဘာမှမရှိဘူးဟုတ်လားမှန်ပါဗျာလောကကြီးထိမ့်ပြီးစောင်းလျှောက်ဖို့သာလက်ခံရတာပါရမတ္တညံတဲ့လှန့်ကြည့်တဲ့အခါကျတော့သူဟာမရှိဘူးပါရမတ္တသမုဒိသစ္စာသည်ဘယ်လိုပဲအရှိလို့ပြောပြောဘယ်လိုပဲအမှန်လို့ပြောပြောသူကဖောက်ပြန်တဲ့သဘောရှိသလားမရှိလားရှိပါဗျာဖောက်ပြန်မှုသဘောသည်သမုဒိသစ္စာမှာရှိနေတယ်
ဟုတ်လားမှန်ပါဟောဒီအရိယာသစ္စာဆိုတာကြတော့မဖောက်ပြန်ဘူးဒုက္ခဆိုတာဘယ်တော့မှဒုက္ခဖြစ်မလားဓမ္မစကြာဒေသနာကြည်စံမှာဇာတိပိဒုက္ခသရပိဒုက္ခပြာတိပိဒုက္ခမရဏံပိဒုက္ခအကျဉ်းချုပ်တန်ခိတ်တေနာပင်စုပါဒနကန္နာဒုက္ခအကျဉ်းချုပ်ရင်ခန္ဓာသည်ဒုက္ခအကျဉ်းချုပ်လိုက်တော့ခန္ဓာသည်ဒုက္ခဟာဗျာနတ္ထိခန္ဓာသမဒုက္ခခန္ဓာနဲ့တူတဲ့ဒုက္ခဟာဘယ်မှမရှိဘူးအစင်းရဲ့ဆုံးတရားသည်ခန္ဓာအစင်းရဲ့ဆုံးတရားသည်ခန္ဓာဗျာအဲ့ဒီခန္ဓာကိုဒုက္ခဖြစ်အောင်အမျိုးမျိုးပြုပြင်ကြည့်ဘယ်လို့မှပြင်မရမရပါဘူးမရပါဘူးခန္ဓာကိုဒုက္ခဖြစ်အောင်လုပ်ကြည့်ရပါမရနိုင်ပါဗျာမရဘူးခန္ဓာကိုဒုက္ခလို့မြတ်စွာဘုရားကဟောတာဒါဒုက္ခဖြစ်အောင်ကြံဆောင်ကြည့်ဘယ်လို့မှကြံလို့မရဘူးဒုက္ခဟာဒုက္ခအနေနဲ့ပဲအမြဲတမ်းနေတယ်ဒုက္ခအဖြစ်သို့ဘယ်တော့မှမပြောင်းမှန်ပါဗျာအဝိတ္တထဧကမနဲ့မချွတ်လွယ်ဘူးဟုတ်လားမှန်ပါအဲ့ဒါကိုပဲလည်းအရိယာလို့ပြောတာမှန်ပါဒုက္ခဖြစ်နေတဲ့ခန္ဓာသည်ဒုက္ခသဘောသို့ဘယ်တော့မှမပြောင်းတာသည်အဝိတ္တထသဘောရှိတယ်အရိယာဟုတ်လားမှန်ပါဗျာအဲ့လိုအရိယာသဘောရှိတဲ့သစ္စာကိုအရိယာသစ္စာလို့ခေါ်တာပါတဲ့မှန်ပါအားလည်းပြီနော်ဒါကြောင့်မချွတ်တော့အာမှန်ကန်ညာမှတ်သားသစ္စာအရိယာဘုရားပရိသတ်ရထားပြီနော်မှန်ပါဗျာမဟာဝဲကတန်ယုတ်ပါဠိတော်မှာလာတဲ့အဓိပ္ပာယ်များဖြစ်ပါတယ်ခိုင်းတော့အဓိပ္ပာယ်တစ်မျိုးဆိုထားလိုက်ပါဦးစင်ကြယ်သူများစင်ကြယ်သူများသိအညာသိအညာမှတ်သားသစ္စာအရိယာမှတ်သားသစ္စာအရိယာစင်ကြယ်သူများစင်ကြယ်သူများသိအညာသိအညာမှတ်သားသစ္စာအရိယာမှတ်သားသစ္စာအရိယာစင်ကြယ်သူများစင်ကြယ်သူများသိအညာသိအညာမှတ်သားသစ္စာအရိယာမှတ်သားသစ္စာအရိယာဆိုစင်ကြယ်သူများသိအညာမှတ်သားသစ္စာအရိယာစင်ကြယ်စင်ကြဲတဲ့ပုဂ္ဂိုလ်တွေသိအပ်တဲ့သစ္စာသည်အရိယသစ္စာဒီတော့ယင်အရိယဆိုတဲ့စကားဟောဒီဒုတိယစာပိုက်အရာအရိယဆိုတာဘာပါလဲဆိုရင်တန်ရှင်းစင်ကြဲသူများဒီလိပဲရမှန်ပါဓမ္မနဲ့အတိပဲအရိယဆိုတာဘာလဲဆိုရင်တန်ရှင်းစင်ကြဲသူများဘယ်တို့မှဘယ်တရားတို့မှတန်ရှင်းစင်ကြဲတာဘာလဲဆိုရင်တို့တို့ချုပ်ကိလေသာတို့မှမှန်ပါဗျာကိလေသာတရားတို့မှတန်ရှင်းစင်ကြယ်သူကိုအရိယခေါ်ပါတယ်မှန်ပါဗျာထိုအရိယပုဂ္ဂိုလ်တို့သိအပ်သောတရားသည်အရိယသစ္စာအရိယနံပရိသုဒ္ဓကိလေသာနံဝိဒံသနာသစ္စာဝိဒံပတိဝိပတိဝိဒါသစ္စာအရိယသစ္စာအရိယာနံပရိသုဒ္ဓကိလေသာနံပတိဝိဒ္ဓသစ္စာအရိယသစ္စာလို့ဒီလိုပြအရိယာနံပရိသုဒ္ဓကိလေသာနံကိလေသာမှာတန်ရှင်းစင်ကြယ်ကြကုန်သောပုဂ္ဂိုလ်သူမွန်တော်ဤပုဂ္ဂိုလ်သူမွန်တော်ဤပတိဝိဒ္ဓသစ္စာထိုတွင်၍သိအပ်သောသစ္စာတရားသည်အရိယသစ္စာဆိုလိုတာကအရိယပတိဝိဒ္ဓသစ္စာလို့ဆိုလိုပါတယ်ပတိဝိဒ္ဓထိုးထွင်း၍သိအပ်သောသစ္စာပတိဝိဒ္ဓအလယ်မှာရှိနေတဲ့ပုဂ္ဂိုလ်ဖျောက်ပလိုက်ပြီးတော့ဘုရားတို့စာပေကတော့ဒါကိုခြေပြစ်တယ်လို့ပြောပါတယ်ပတိဝိဒ္ဓပုအလယ်မှာထားတဲ့လင်းနဲ့အဲ့ဒါကိုဖျောက်ပြက်ပလိုက်ပြီးတော့အရိယာနဲ့သစ္စာတည်းရဲ့တွဲပြီးတော့အရိယာသစ္စာလို့ဖြစ်လာတယ်တကယ်ရှိရမှာကတော့အရိယာပတိဝိဒ္ဓသစ္စာလို့ဒီလိုရှိရမယ်တဲ့အရိယာပုအရာကိလေသာမှသန့်ရှင်းသူများကိုကောက်ပါပတိဝိဒ္ဓကထိုးထွင်းသိတာကိလေသာမှတန်ရှင်းစင်ကြင်နေတဲ့ပုဂ္ဂိုလ်တွေထိုးထွင်း၍သိအပ်သောသစ္စာသည်အရိယသစ္စာဒါကြောင့်မလို့စင်ကြင်သူများသိအပ်ညာမှတ်သားသစ္စာအရိယဒုတိယအဓိပ္ပာယ်နောက်တတိယအဓိပ္ပာယ်ဆိုပါဦးအရိယဖြစ်ညာအရိယဖြစ်ညာမြတ်ဖျားမြတ်ဖျားဟောတာသစ္စာအရိယဟောတာသစ္စာအရိယ
ာအရိယာပညာအရိယာပညာမြတ်ဖုရားမြတ်ဖုရားခေါ်တာသစ္စာအရိယာခေါ်တာသစ္စာအရိယာအရိယာပညာအရိယာပညာမြတ်ဖုရားမြတ်ဖုရားခေါ်တာသစ္စာအရိယာခေါ်တာသစ္စာအရိယာဆိုအရိယာပညာယခုကဒုတိယပိုင်းမှာကိလေသာမှတန်ရှင်းစင်ကြယ်သူတွေကိုအရိယာလို့မခေါ်ဘူးလားခေါ်ပါဗျာကိလေသာအလုံးမှတန်ရှင်းစင်ကြယ်သူတွေဟာတိယဟန္တာများနှိပိစိကဗုဒ္ဓများသုံးမျက်စွာဘုရားလို့ဘယ်နှမျိုးသုံးမျိုးပါဗျာအဲ့ဒီသုံးမျိုးတို့တွင်သုံးမျိုးသောပုဂ္ဂိုလ်တို့တွင်ဤအရိယာသစ္စာ၄ပါးကိုဟောတော်တာသည်ထိတ်ဆုံးကမျက်စွာဘုရားဟောတယ်မှန်ပါဗျာကိလေသာအလုံးမှာတန်ရှင်းစင်ကြယ်နေလို့ဘုရားရှင်လည်းပဲအရိယာမဖြစ်ဘူးလားဖြစ်နေပါဗျာအရိယာဖြစ်နေတဲ့မြတ်စွာဘုရားဟောအပ်တဲ့သစ္စာသည်အရိယာသစ္စာမှန်ပါဗျာအရိယာသစ္စာရဲ့အဓိပ္ပာယ်တတိယဒါကြောင့်အရိယာနံသစ္စာအရိယာသစ္စာတဲ့အရိယာနာအရိယာဖြစ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်တို့ရဲ့သစ္စာဟောအပ်တဲ့သစ္စာသည်အရိယာသစ္စာအရိယာသစ္စာပါအရိယာပညာမြတ်ဘုရားဟောတာသစ္စာအရိယာတတိယအဓိပ္ပာယ်ရပြီနော်မှန်ပါပါဘုရားအရိယာဖြစ်တော်မူတဲ့ဘုရားရှင်ကိုတော်မြတ်ဟောတော်မူအပ်သောကြောင့်ဤတရား၄ပါးကိုအရိယာသစ္စာခေါ်မယ်နောက်စတုထအဓိပ္ပာယ်ဆိုပါသစ္စာတိညာသစ္စာတိညာအရိယာကအရိယာကပညာသစ္စာအရိယာပညာသစ္စာအရိယာသစ္စာတိညာသစ္စာတိညာအရိယာကအရိယာကပညာသစ္စာအရိယာပညာသစ္စာအရိယာသစ္စာတိညာသစ္စာတိညာအရိယာကအရိယာကပညာသစ္စာအရိယာပညာသစ္စာအရိယာဆောသစ္စာတိညာအရိယာကပညာသစ္စာအရိယာဤသစ္စာ၄ပါးကိုသိပြီဆိုရင်သစ္စာ၄ပါးကိုသိတဲ့ပုဂ္ဂိုလ်စီဘုရားတော်ပရိသတ်များဘာပုဂ္ဂိုလ်ဖြစ်သွားအရိယာပုဂ္ဂိုလ်ဖြစ်သွားဟောသူကဒီလိုလာပြန်တယ်နော်မှန်ပါဗျာဒီတော့ဤတရား၄ပါးကိုသိခြင်းသည်ပဲလည်းရင်အရိယာဖြစ်ခြင်းရဲ့အကြောင်းမှန်ပါဗျာဒီတော့ဤတရား၄ပါးကိုသိတယ်ဆိုတဲ့ဉာဏ်ဟာအရိယာကိုဖြစ်စေတတ်တဲ့ဉာဏ်ပဲမှန်ပါဗျာအရိယာသာဓကသစ္စာတဲ့အရိယာအဖြစ်ကိုဖြစ်စေတတ်တဲ့သစ္စာဟုတ်လားမှန်ပါဗျာအရိယာပုဂ္ဂိုလ်ကိုဖြစ်စေတတ်တဲ့သစ္စာတွေအရိယာသစ္စာဤတရား၄ပါးကိုသိသွားတဲ့ပုဂ္ဂိုလ်ဆိုအရိယာပုဂ္ဂိုလ်ဧကံစင်စစ်ဖြစ်ပြီးဒါကြောင့်အရိယာအဖြစ်ကိုဖြစ်စေတတ်သောကြောင့်ဤသစ္စာတရား၄ပါးကိုအရိယာသစ္စာလို့ခေါ်တယ်အရိယာသစ္စာမြည်ခြင်းရဲ့အကြောင်းဘယ်နှခုရ၄ခု၄ခုမှန်ပါတိကမရှိမရင်ဧကံမှန်သောသစ္စာသည်အရိယသစ္စာ။နေကသတ်ရှင်းစင်ကြယ်သူတွေထိုးထွင်း၍သိအပ်သောသစ္စာသည်အရိယသစ္စာ။သုံးကအရိယဖြစ်တော်မူတဲ့မြတ်စွာဘုရားဟောထားတဲ့သစ္စာသည်အရိယသစ္စာ။လေးကဤတရား၄ပါးကိုသိရင်အရိယဖြစ်တတ်တဲ့အတွေ့အကြုံမို့လို့အရိယသစ္စာ။အရိယသစ္စာဆိုတာလက်စားတော့ဒီဒိဋ္ဌိပဲလို့နော်။လေးခုလောက်မှတ်ရင်တော်ပြီဓာတ်တဲ့ပြောလဲပဲပြောစရာဒီတော့အများကြီးရှိသေးတယ်ဘုရားတို့ပရိသတ်များအေးသမုဒိသစ္စာပရမတ္ထသစ္စာအရိယသစ္စာသုံးခုစုံပြီးမဟုတ်လားစုံပါပါဗျာလောကကသမုဒ္ဒေသစ္စာကသမုဒိသစ္စာပါဗျာတကယ်ရှိတိုင်းမှန်နေတဲ့သစ္စာကပရမတ္ထသစ္စာပါဗျာမချွတ်မယွင်းမှန်သောသစ္စာတန်ရှင်းသူတွေသိအပ်တဲ့သစ္စာအရိယသစ္စာပါဗျာဟုတ်ပြီအရိယပုဂ္ဂိုလ်တို့ဟောတဲ့သစ္စာအရိယသစ္စာသစ္စာပါအရိယကိုဖြစ်စေတဲ့သစ္စာအရိယသစ္စာပါဗျာဒါကြောင့်အဲ့ဒီ၃ခုကိုတပေါင်းနဲ့ပြုတ်လိုက်ကြဘုရားတို့ပရိသတ်များအမြာခေါ်တာမြာခေါ်တာအမှန်ပါအမှန်ပါသစ္စာသမုဒ္ဓိသစ္စာ
သမုဒိအမြာခေါ်တာအမြာခေါ်တာအမှန်ပါအမှန်ပါသစ္စာသမုဒိသစ္စာသမုဒိဆိုအမြာခေါ်တာအမှန်ပါသစ္စာသမုဒိအမြာခေါ်တာအမှန်ပါသစ္စာသမုဒိအမြာခေါ်တာအမှန်ပါသစ္စာသမုဒိအေးဒါသင်္ကေတဝဇဏံသေစံလောကသမုဒိကာရဏဒီဇာဘယနောက်တခါဆိုရမယ်ထင်ရှားရှိတာထင်ရှားရှိတာလေးပါးမှာလေးပါးမှာသစ္စာပရမသစ္စာပရမထင်ရှားရှိတာထင်ရှားရှိတာလေးပါးမှာလေးပါးမှာသစ္စာပရမသစ္စာပရမထင်ရှားရှိတာထင်ရှားရှိတာလေးပါးမှာလေးပါးမှာသစ္စာပရမသစ္စာပရမသစ္စာရှိတာလေးပါးမှာသစ္စာပရမသစ္စာရှိတာလေးပါးမှာသစ္စာပရမသစ္စာရှိတာလေးပါးမှာသစ္စာပရမသမုဒိသစ္စာပရမတာသစ္စာနှစ်ပါးအရိယသစ္စာကြတော့ဘုရားတို့ပရိသတ်များကိစ္စနဲ့တကားဒီမှာဖော်ပြရလိမ့်မယ်ဆိုပါသီလရင်ပေရာသီလရင်ပေရာပွားဆိုင်လာပွားဆိုင်လာသစ္စာအရိယာသစ္စာအရိယာသီလရင်ပေရာသီလရင်ပေရာပွားဆိုင်လာပွားဆိုင်လာသစ္စာအရိယာသစ္စာအရိယာသီလရင်ပေရာသီလရင်ပေရာပွားဆိုင်လာပွားဆိုင်လာသစ္စာအရိယာသစ္စာအရိယာဆိုကြည့်သီလရေရာပွားဆိုင်လာသစ္စာအရိယာသီလရေရာပွားဆိုင်လာသစ္စာအရိယာသီလရေရာပွားဆိုင်လာသစ္စာအရိယာအရိယသစ္စာရဲ့သဘောကတော့သိရမယ်ပယ်ရမယ်ပွားရမယ်ဆိုင်ရောက်မျက်မှောက်ပြုရမယ်ဤကိစ္စ၄ချက်ပြုတ်အပ်တဲ့သဘောရှိဤသဘောကိစ္စ၄ချက်ကိုပြုတ်အပ်တာဟာအရိယသစ္စာလို့ဒီလိုဆိုပါတယ်ခொဏကအရိယသစ္စာမြည်ခြင်းရဲ့အကြောင်း၄ချက်ကတော့ရှင်းပြီးသားမလို့ဒါကထပ်မှန်ပြီးတော့ဘုန်းကြီးတို့ပရိသတ်အားတင်ပြခြင်းเนาะမှန်ပါသီလင်ပေတာပွားစိတ်လားမှပါသစ္စာအရိယသိအပ်တဲ့သစ္စာရဲ့သိတတ်တဲ့သစ္စာရဲ့ပေတတ်တဲ့သစ္စာရဲ့ပွားတတ်တဲ့သစ္စာရဲ့မျက်မှောက်ပြုတ်တတ်တဲ့သစ္စာရဲ့၄ခုအဲ့ဒါကအရိယသစ္စာဒီလိုလာတယ်မှန်ပါအဲ့ဒီ၄ခုသောကိစ္စကိုဘုရားတို့ပရိသတ်များဘယ်အခါပြုတ်လဲဆိုရင်မဲ့ညံဝင်တဲ့အခါမှာပြုတ်မှန်ပါဒီ၄ချက်ကိုမဲ့ညံဝင်တဲ့အခါပြုတ်ပါဗျာမဲ့ညံဝင်လာတဲ့အခါမှာဒီ၄ချက်ကိုတပြိုင်တည်းပြုတ်သွားတယ်ဒုက္ခသစ္စာပရိဇာဏံတောသမှုရိယသစ္စာပဇာဟံတောနိရောဓသစ္စာသစ္စီကရွန်တောမဲ့ကသစ္စံဘာဝယံတောလို့ဒီလို၄ချက်ကိစ္စမဲ့ကိစ္စ၄ချက်တပြိုင်နဲ့ဖြည့်ကြကုန်လျက်ခဏခဏကြားရမဲ့ညာဝင်ပြီဆိုရင်လည်းအဲ့ဒီကိစ္စ၄ချက်ကိုတပြိုင်နဲ့ပြုတ်သွားတာဒီကိစ္စ၄ချက်စုံရင်ဘုရားတို့ပရိသတ်မှာအရိယသစ္စာ၄ပါးဟာစုံသွားတယ်ကိစ္စ၄ချက်စုံညီစွာပြုတ်ပြီးရင်သစ္စာ၄ခုဟာတခါတည်းဝင်ကိစ္စ၄ချက်မစုံသေးရင်သစ္စာ၄ခုမဝင်သေးဘူးသစ္စာညာမရသေးဘူးပေါ့နော်မှန်ပါဗျာသစ္စာညာမပြည့်စုံသေးဘူးလို့ဆိုနေတယ်မရသေးဘူးလို့တော့ဒီလိုသင်ကြုံပြောလို့တော့မရဘူးရတာတလောက်တော့ရတာမှန်ပါဆိုကြပါစို့ဘုန်းကြီးတို့ပရိသတ်များခொဏကပုံပေးထားတဲ့ပရမတ္တသစ္စာနှစ်ပုံမှာသင်္ကတပရမကတပုံအသင်္ကတပရမကတပုံဘယ်နှစ်ပုံလဲနှစ်ပုံပါဗျာသင်္ကတပရမကဘာတွေဘာတွေလဲစိတ်စေတသိက်ရုပ်ပါဗျာအဲ့ဒီစိတ်စေတသိက်ရုပ်ဆိုတဲ့သင်္ကတပရမတ္ထတရားတွေဟာဘုရားတို့ပရိသတ်များတဏ္ဏလောဘသမုဒိယသစ္စာကိုအသာလေးဖယ်ထားတဏ္ဏကိုဖယ်ထားနော်မှန်ပါပါဒုက္ခသမုဒိယသစ္စာသီးခြားဖြစ်နေတဲ့အတွေ့အကြုံမရှုရမယ့်တရားတော့မဟုတ်ပါဘူးသူလည်းပဲရှုရမယ့်တရားတော့တရားပါပဲမှန်ပါသို့တော့သစ္စာသီးသန့်ဖြစ်နေတဲ့အတွေ့အကြုံသူ့ကိုတတ်တတ်ဖယ်ထားတဏ္ဏလောဘလည်းပဲရှုခံတရားပဲမှန်ပါစိတ်ဓာတ်ဥပါဒနာကြည့်လေမှန်ပါ
ပါရဂံဝစိတ်တံပါရဂံစိတ်တံဤပဇာနာတိမရှုအပ်ဘူးရှုအပ်ပါတယ်ခင်ဗျာပါရဂံယာကနဲ့တကွဖြစ်တဲ့စိတ်တံဝစိတ်ကိုလည်းပဲပါရဂံစိတ်တံဤယာကစိတ်ပါပဲလို့ပဇာနာတိရှုအဲ့ဒီယာကစိတ်ကိုလည်းပဲရှုပြရမယ်ဆိုတော့သူလည်းပဲအရှုခံထဲမှာပါတယ်ပါနေပါခင်ဗျာသို့တော်သမုဒိယသစ္စာအနေနဲ့ထုတ်မှာဆိုတော့သူကတပုံပုံထားပုံထားမှမဟောဝရိယတို့တတိသမာဓိတို့ပညာတို့နဲ့ဒီစိတ်နဲ့တွဲရင်ဘုန်းကြီးတို့ယောဂီများရဲ့စိတ်မှာဝရိယတတ္တိသမာဓိပညာဝင်လာလို့ရှိရင်ခုနကຢາກဝင်အောင်မဝင်နိုင်တော့ပါခင်ဗျာတတ္တိဝင်တယ်ဆိုကြဲကူကຢາກဟာစင်သွားတယ်မှန်ပါစင်ပါဗျာနော်မှန်ပါတတ္တိနဲ့အတိနဲ့တွဲရင်ຢາກသည်စင်သွားပါခင်ဗျာအခိုက်အတန့်စင်တာနဲ့တော်တော်ကြာကြာလေးစင်တာနဲ့အမိပြုတ်အောင်စင်တာနဲ့ဒါပဲกว่ากว่าပါခင်ဗျာတတ္တိနဲ့အတိနဲ့တွဲရင်ຢາກဟာစင်ပြီလားမှန်ပါဒီတော့ຢາກမှာလွတ်နေတဲ့စိတ်တဲ့ဒီစိတ်ဟာတတိဝင်ရင်ဒီစိတ်မှာຢາກစင်နေလို့ဒေါသစင်နေလို့မောဟစင်နေလို့သူ့ကိုຢາກဒေါသမောဟမှာလွတ်မြောက်နေတဲ့စိတ်ဘာစိတ်ຢາກဒေါသမောဟမှာလွတ်မြောက်နေတဲ့စိတ်အဲ့ဒါကိုတတိပဒံဒုက္ခဝိမုတ်တံဝါစိတ်တံဝိမုတ်တံစိတ်တံတိပဇာနာတိဒီလိုဟောဝိမုတ်တံလွတ်မြောက်၍နေတဲ့စိတ်တံဝါစိတ်တွေကိုလည်းပဲဘယ်မှလွတ်ຢາກဒေါသမောဟမှနော်မှန်ပါလွတ်မြောက်၍နေသောစိတ်တံဝါစိတ်တွေကိုလည်းပဲဝိမုတ်တံစိတ်တံဒီຢາກဒေါသမောဟမှလွတ်မြောက်နေတဲ့စိတ်ပါပဲရေလို့ပဇာနာတိသိအောင်ရှုလွတ်နေတဲ့စိတ်ကိုကောရှုရမှာပါဗျာအຢາກဒေါသမောဟမှလွတ်နေတဲ့စိတ်မှာဘာဝင်နေတယ်လဲဆိုရင်တတိဝင်နေတယ်မှန်ပါပါသမာဓိဝင်နေတယ်ပညာဝင်နေတယ်မဝင်ဘူးလားဝင်နေပါခင်ဗျာတတိသမารိပညာကိုသစ္စာတဲ့ထဲလိုက်တော့မေဃသစ္စာမှမပါဘူးလားပါနေပါခင်ဗျာမေဃဒီလိုဆိုလို့ရှိရင်မေဃသစ္စာဆိုတဲ့ဟောဒီဝရိယတတိသမารိပညာတွေဟာလည်းပဲသင်္ခတတဲ့ရောက်နေတဲ့အတွက်ကြောင့်ရှုခံရမယ့်အထက်မှာရှုအပ်တဲ့အထက်မှာသူတို့လည်းပဲပါတယ်ပါနေပါခင်ဗျာနော်မှန်ပါသို့တော်မေဃသစ္စာအနေနဲ့သီးသန့်ဟောတာဖြစ်ခြင်းကြောင့်အဲ့ဒီဝရိယတတိသမารိပညာတွေကိုတပုံပုံထားမှန်ပါပုံထားပါတဏှာလဲနှုတ်လိုက်ဝရိယတတိသမารိပညာတွေကိုလည်းနှုတ်လိုက်ကြံနာတွေကြတော့တကယ့်ကိုရှုကိုရှုရမယ်တရားချွင်းလို့ချမ်းလို့ဖြစ်ကိုမဖြစ်တော့မှန်ပါဗျာဟုတ်လားအဲ့ဒါရဲ့ကျွင်းကြံတဲ့စိတ်စရသိယုတ်အကုန်လုံးဒီဒုက္ခသစ္စာတည်းတဲ့ဘာသစ္စာဒုက္ခသစ္စာပါခင်ဗျာတဏ္ဍလောဘသည်သမုဒိယသစ္စာဝရိယတတိသမာဓိပညာကိုတော့မေဃသစ္စာဟုတ်လားမှန်ပါအေးကြွေးကြံနေတဲ့စိတ်စရသိယုတ်တွေကိုတော့ဒုက္ခသစ္စာယခုလိုတို့ပြေသာမသူတော်ကောင်းတို့ဘုန်းကြီးတို့ပြောကြလိုက်တဲ့အခါကျတော့ပြောတဲ့အပေါ်မှာဟောတဲ့အပေါ်မှာနားထောင်ပြီးတော့သောတာနုကတဟောဒီနားမှာကြားရတဲ့အသံကိုအစဉ်လျှောက်ပြီးတော့ဘုန်းကြီးတို့ပြိသာမအသိဉာဏ်ကလေးများမရဘူးလားရပါခင်ဗျာဒီလိုရတဲ့အသိဉာဏ်ဒီသစ္စာဉာဏ်ပဲမှန်ပါဟောလို့ပြောလို့နားလို့မှတ်လို့ရတဲ့ရရှိတဲ့အသိဉာဏ်မျိုးကိုသစ္စာဉာဏ်ပါဗျာအဲ့ဒီသစ္စာဉာဏ်မျိုးကိုကိုယ်ကပြောခဲ့ပြီအနုဘောဓတိဘာတိအနုဘောဓတိပါဗျာအနုဘောဓတိအာထုတ်ပြီးတော့မှတကယ်ယုံမှန်းသိတယ်ဝေဒနာမှန်းသိတယ်သိဉာဏ်မှန်းသိတယ်ယောဝရဏတင်ညာတင်္ဃာရအကုန်လုံးတသားတဲ့ဒုက္ခပဲလို့သိလိုက်တယ်ဆိုတော့အသိဉာဏ်မျိုးကြတော့ပฏิဝေဒာအာမထုတ်ဖဲနဲ့နာလို့မှတ်လို့သိရင်အနုဘောဓာအာထုတ်ပြီးတော့မှမဲ့ဆက်ပြီးမှသိရင်ပฏิဝေဒာအသိနှမျိုးအနုဘောဓာသိသည်ဒေဒင်ကပဟံအားဖြင့်တဏှာဒိဋ္ဌိကိုခွာတယ်ပฏิဝေဒာသိကြတော့သမုစေဒပဟံနဲ့တဏှာလောဘတဏှာဒိဋ္ဌိတဏှာဒိဋ္ဌိကိုပါတယ်ပေတော့ပေကြတာပဲပေနိုင်တဲ့သဘောမှာကွာသွားတယ်မှန်ပါတဏိင့ပဟန်းနဲ့ကွာတာကအနုဘောဓာတိဟုတ်လားမှန်ပါတမုတ်စေတပဟန်းနဲ့ကွာတာကပရိဝေဒတိဒီလိုမှတ်လိုက်ပါမှန်ပါဗျာဒီတော့အနုဘောဓာတိတော့သိရင်တို့ပိဒါခုနကပြောခဲ့ပြီကလျာဏပုတုဇဉ်လောက်မရဘူးလားရပါဗျာကလျာဏပုတုဇဉ်တော့နိယတဂတိကိုဟောတယ်ကလျာဏပုတုဇဉ်ရဲ့ဂတိဟာလည်းပဲဧကမြဲတယ်သူဂတိဧကမြက်ဒါကြောင့်မဲ့မဆိုင်သေးရင်ကလျာဏပုတုဇဉ်တို့ရဲ့အသည့်ဆိုတဲ့အနုဘောဓသီလောက်ရအောင်တော့ဒုပိဒါကြိုးစားထားပါမှန်ပါမှန်ပါဘာကြောင့်လဲလို့ဆိုရင်အပယ်လေးပါးမှလွတ်တဲ့ဒုတိယဘဝမှာဧကမှန်ပါမှန်ပါ
သောတာပန်နဲ့အလားတူတဲ့ဒုက္ခတိမှာဧကံမြင်းလို့ဘုရားတို့ပရိသတ်များချမ်းသာရမရဘူးလားရနိုင်ပါဘုရားသစ္စာ၄ပါးကိုအနုဘောဓသီးလောက်သိရင်ကိုပဲဒုတိယဘဝမှာဧကံချမ်းသာနေလို့ဘုရားတို့ပရိသတ်တဲ့မင်္ဂလာကောင်းမှုကြီးဟာအသေးချာဖြစ်နေပြီသိကောပါဘုရားအဲ့ဒါကိုဘုရားတို့ကျမ်းဂန်ကမင်္ဂလာမင်္ဂလာဒါပြောတာပါမှန်ပါဘုရားအရိယသစ္စာနာအရိယသစ္စာအရိယသစ္စာနာဓသနနာမအရိယသစ္စာနာဓသနအမည်ဒီကသတုံနာရိယသစ္စာနံ၄မျိုးသောအရိယသစ္စာတို့ကိုအဘိသမယဝသိဏထိုးထွင်း၍သိသည့်ဤအစွမ်းအပြင်မေကဓသနံမဲ့ဖြင့်မြင်ခြင်းသည်ဝမဲ့ဖြင့်မြင်ခြင်းအရိယသစ္စာနာဓသနနာမအရိယသစ္စာနာဓသနမိပါပေ၏တဏ္ဍောရိယတို့ရဲ့သစ္စာကိုထိုတည်းအသိမြင်ခြင်းသည်တန်တာရဒုက္ခဝိတိကမဟိတုတော်တန်တာရဒုက္ခကိုလွန်မြောက်ခြင်းရင်အကြောင်းဖြစ်လေသောကြောင့်မင်္ဂလံတည်ကြည်ပွားကြောင်းချမ်းသာကြောင်းမင်္ဂလာတရားကောင်းဟု၍ဒုဗ္ဗေသင်္ဍဃာရမပေါင်းသူတော်ကောင်းတို့သည်ကနထကောင်းစွာမသွေမှတ်သားကြပြီကုန်ရသည်အနုဘောဓသိကိုလည်းအထင်မသေးပါနဲ့နာလို့ကြားလို့သိတဲ့အသိဟောဒီတရားနာပရိသတ်အတွေ့သိလို့ကြားလို့သိတဲ့အသိဘုန်းကြီးတို့ဘက်ကမှန်ပါပါဘုန်းကြီးတို့ရဲ့ဘိုင်းကဆိုလို့ရှိရင်သိလို့သိတာဒကာဓမ္မတွေကတော့နာလို့သိတာအဲ့လိုသိလို့ကြားလို့နာလို့မှတ်လို့သိလာတဲ့အသိမျိုးသည်အနုဘောဓခန္ဓာသည်ဒုက္ခတဏ္ဏလောဘသည်ဒုက္ခကိုပြည့်စည်တဲ့အကြောင်းဝရိယသတိသမารိပညာတွေကအဲ့ဒီတဏ္ဏလောဘကိုပယ်နိုင်ပယ်ရမဲ့လုပ်ငန်းတဏ္ဏကိုပယ်နိုင်ရင်တဏ္ဏချုပ်ရင်និရောဓခေါ်တယ်လို့သိတာတဲ့အသိသည်ဘုရားပရိသတ်များဒုက္ခပဲဒုက္ခပဲဆိုတာနဲ့တပြိုင်တည်းအဲ့ဒီဒုက္ခကိုမလုံခြင်းဘူးဆိုတာဟာအလုံးလိုလာတယ်မှန်ပါပါဗျာဒီကနေ့စည်းပွားရှာနေတဲ့ပရိသတ်များအာတခါတည်းရှော့ကနေနဲ့သွားပြန်ပြီအရှိပဲရှောကနဲ့သွားလိုက်ပြန်ပြီဟိုးအရှိမြောက်ဖက်အရှိပဲဆိုရင်သိတယ်နော်ဘယ်သွားဆိုတာမသိပါဘူးသွားပြန်ပြီတစ်ခေါက်သွားပြန်ပြီတစ်ခေါက်အာရှောကနဲ့သွားလိုက်ပြန်ပြီဟိုအရှိမြောက်ဖက်တချို့ကလည်းအနောက်ဖက်သွားခဏခဏသွားဘာဖြစ်လို့လဲလို့ဆိုတော့ရချင်းလို့အရလွယ်လို့ဟုတ်လားမှန်ပါရချင်းလို့သွားအရလည်းလို့သွားအာတခါပြင့်တခါတဲ့နေစမှာအထုစစ်စင်ရည်တွေလှုပ်လို့ဘုံတိုင်းဘုံတိုင်းနဲ့ဆိုတော့ဘုရားတို့ပရိသတ်များဒုက္ခမဖြစ်ဘူးလားဒုက္ခဖြစ်တာပါဗျာဒီတစ်ခေါက်မသွားနဲ့ဒုက္ခရောက်လိမ့်မယ်ဒုက္ခရောက်မယ်ဆိုတာသိလေသိရောအဲ့ဒီနေရာသွားခြင်းသေးလားမသွားခြင်းတော့ပါဗျာဒုက္ခမဖြစ်တော့ငါသွားခြင်းနေပါဗျာဒုက္ခရောက်မှမသိတော့ငါသွားခြင်းပါဗျာဒုက္ခမှန်သိလာလဲသိလေသိလေလာရဲ့အဲ့ဒီနေရာကိုမသွားခြင်းတော့ပါဗျာသွားခြင်းတော့ဒုက္ခလို့သိလာတဲ့အသည့်ဒီမသွားခြင်းဘူးဆိုတဲ့သဘောလေးနောက်ကပါလာပါဗျာပါလာမှန်ပါဒီနေရာဒုက္ခပဲလို့သိလိုက်တဲ့အသိဟာဒီလိုအရာမျိုးကိုမသွားခြင်းတော့ဘူးဒီလိုစည်းပွားဥစ္စာတွေကိုမလိုခြင်းတော့ဘူးဆိုတဲ့သဘောဟာအလိုလိုဝင်လာနော်မှန်ပါဗျာအဲ့ဒီတော့ဘာဖြစ်လဲလိုခြင်းနဲ့ဆိုတဲ့တဏ္ဍလောဘဟာအလိုလိုရက်မသွားဘူးလားဗျာရက်သွားပါဗျာအကျွမ်းမဲ့ချုပ်တာမချုပ်တာတော့ထဒီနေရာမျိုးမသွားဘူးဆိုတော့တဏ္ဍလောဘကရက်လဲသွားရောထိုသူသည်သက်သာရာအများကြီးရသွားတယ်မှန်ပါဗျာဒါကြောင့်ဟောဒီဒုက္ခသမုဒ္ဒနိရောဓမဂ္ဂဆိုတဲ့သစ္စာ၄ပါးတရားကိုနာလို့သိတဲ့အသိကလေးသိပင်ရင်ဘုရားတို့ပရိသတ်အတွေ့ဒုတိယဘဝမှာသောတာပန်နဲ့အလားတူပဲ၄ပါးမှာလွတ်လို့ဧကံချမ်းသာလာပြီဒါကြောင့်မို့လို့မင်္ဂလာပြောတာပါမှန်ပါဗျာဘုရားတို့ဘက်ကသင်ထားလို့သိတဲ့အသိလေးပဲဒီအတိုင်မှန်ပါဗျာတို့ပရိသတ်ဘက်ကနာထားတဲ့အသိလေးပဲဒီအတိုင်နော်မမဒါပေမဲ့လို့လေပဲကိစ္စ၄ချက်ကိုတော့တို့ဟာမပြီးစေဘူးဗျာမမဗျာဒုက္ခသစ္စာပရိဇာဏံတော့ဒုက္ခသစ္စာကိုပိုင်းခြား၍သိခြင်းသမုဒယသစ္စာပဇဟံတော့သမုဒယသစ္စာကိုပဲခွာခြင်းနိရောဓသစ္စာသစ္စည်းကရုံတော့နိရောဓကိုမျက်မှောက်ပြုခြင်းမေဃသစ္စာဘာဝယံတော့မေဃသစ္စာကိုပွားများခြင်းကိစ္စ၄ခုတော့စုံလိမ့်မယ်မဟုတ်ဘူးအနုဘောဓဟာမစုံပါဗျာအတုသဖြင့်ဘယ်ပေါ်မှာများများကြီးကြံ့နေလဲဆိုရင်ဒုက္ခသစ္စာကိုပိုင်းခြားတာနဲ့သမုဒယသစ္စာကိုပယ်အဲ့ဒီနှစ်ပါးပေါ်မှာတော့အနုဘောဓသေးဟာများများကြီးကြံ့ရောက်မှန်ပါကြံ့ပါဗျာဟောပဲនិရောဓနဲ့မေဃဘောကြတော့တည်ပြီးတော့မရောက်ဘူးမရောက်တော့ပါဘူးပို့ရွတ်တိကြအောင်ပြောရရင်သ
သင်္ခတကိုမလွတ်နိုင်သေးတဲ့အသည့်သင်္ခတကိုမလွတ်နိုင်သေးတဲ့အသည့်ကိစ္စ၄ချက်ကိုမပြီးစေသေးပါဘူးသင်္ခတကိုမလွတ်နိုင်သေးတဲ့အသည့်ဟာဟောဒီမဲ့ကိစ္စမဲ့ကပြုတ်မဲ့ကိစ္စ၄ချက်ကိုမပြုတ်နိုင်ဘူးလို့မှတ်တာမှန်ပါဗျာဘုရားပရိသတ်များအားထုတ်လိုက်စမ်းယုတ်ကမ္မဋ္ဌာန်းအားထုတ်တယ်ဆိုကြစို့မှန်ပါယုတ်ကမ္မဋ္ဌာန်းအတုတော့ဘုရားပရိသတ်မှာယုတ်သဘောနားလေဗတ္တဝိဒရဲ့လက္ခဏာကက်ခလသဘောတေဇောရဲ့လက္ခဏာအုံနသဘောဟုတ်လားမှန်ပါဝါယောရဲ့လက္ခဏာသမုဒိရဏသဘောတေအဘောရဲ့လက္ခဏာဗါတယ်လေပက္ခရဏသဘောဗတ္တဝိအဘောတေဇောဝါယောဆိုတဲ့ဓာတ်၄ပါးတစ်ခုစီတစ်ခုစီဘုရားပရိသတ်များပိုင်းခြားမသိဘူးလားသိပါဗျာဗတ္တဝိသည်အဘောမဟုတ်ဘူးတေဇောသည်ဝါယောမဟုတ်ဘူးအခုစီတခုစီပိုင်းပိုင်းခြားခြားဘုရားတို့ပရိသတ်သိလိုက်တယ်နော်သိပါဗျာပြီးတော့မှခြုံပြီးတော့အဲ့ဒီပထဝီရောအဘောရောတေဇောရောဝါရောအကုန်လုံးဟာဒုက္ခတွေပါတကားနှိမ့်ဆက်လို့ဖောက်ပြန်လို့ပြည့်စည်နေလို့ဒုက္ခတွေပါတကားလို့တသားရေကြီးမတွေ့လိုက်ဘူးလားတွေ့လိုက်ပါဗျာပထမတခုစီတခုစီပိုင်းခြားပိုင်းခြားသိတယ်နောက်တော့အကုန်လုံးဒုက္ခပဲလို့တသားတယ်သိပါဗျာသိလားအဲ့ဒီအသည့်ဒီဘေကစလဲဆိုရင်ဥရိယဘယညာကစမှန်ပါဘေကစဥရိယဘယညာစပါဗျာဒီဥရိယဘယဘာကြောင့်ရတယ်လဲသမ္မသနာလုံးလို့ရတာမှန်ပါဗျာဒါကြောင့်သမ္မသနာညာပတုယအဘောတိသောဝါယောတို့သုံးသရင်သုံးသရင်နဲ့ဥရိယဘယသဘာဝမြင်ပြီးဆိုရင်ဒုက္ခလက္ခဏာအတော်ထင်လားထင်ပါဗျာဥရိယကိုလှုပ်ပြီးတော့ဝရကိုစိုက်သွားပြီးဆိုရင်ဒုက္ခဟာဧကံဝင်လာတယ်မမပေါ်လာပါဗျာပြည့်နေတဲ့သဘောဟာတည်နှိမ့်ဆက်တာပဲဆိုတော့ဒုက္ခလက္ခဏာဘေးကြီးနောက်နားမှာကပ်ပြီးတော့နှိမ့်ဆက်နေပုံကိုတတ်သားတဲ့မြင်အဲ့ဒီကနေတက်သွားလိုက်ဆမ်းပါသင်္ခတကိုရှုနေတဲ့စိတ်ဟာသင်္ခတကိုရှုနေတဲ့ဉာဏ်ဟာဘယ်မှာဆုံးလဲဒုဗိဒဟလာမှန်းတာပြောမှားခြင်းမှမှန်းခြင်းမှသင်္ခတကိုရှုနေတဲ့ဉာဏ်အစီအစဉ်သည်ဘယ်မှာဆုံးဟုတ်ပြီသင်္ခတကိုရှုနေတဲ့စိတ်သည်ဘယ်မှာဆုံးသလဲသမတနာဉာဏ်ဥရိယဗျာဉာဏ်ပင်ကဉာဏ်ဗယဉာဏ်အာရိနဝဉာဏ်နိဗ္ဗိဒဉာဏ်မုတ်စီတုကမြတဉာဏ်ပတိသင်္ခာဉာဏ်သင်္ခာရူပကဉာဏ်အနုလောမဉာဏ်ကောတရပုဉဏ်မဉဏ်ဖူဉဏ်ဒီလိုမသွားဘူးလားမှန်ပါဗျာအဲ့လိုသွားတဲ့ဉာဏ်အစီအစဉ်ကြည့်လိုက်ရင်သင်္ခတကိုရှုနေတဲ့ဉာဏ်သည်ဘယ်နေရာမှာရက်သွားခုတ်တရပမာညာအဲတကက်ကိုပဲညံစင်နေတော့အကုန်ပေါက်နေတဲ့လူတွေကူမှတွေ့တာညံနေပေါက်လာတယ်ပေါက်လာတယ်သူတို့ကဘာတွေပဲပေါက်လာမှမသိဘူးဓကမကြီးတယောက်ပြောသလိုပဲတပည့်တော်တို့မျိုးတရားတွေပေါက်လိုက်တာဗျာဓကမကြီးတို့မျိုးတဲပေါက်ပါလားဘာတွေပေါက်တော့မလီအဲ့ဒီအပေါက်တွေပိတ်လို့ကူမရဘူးတဲ့အေယာဝရီတဲကမြို့တမြို့က80ကျော်အဖွားကြီးတယောက်ကဘုန်းကြီးကိုကတ်လျှောက်တာနော်ပြီးတော့တပည့်တော်တို့မြို့ကတရားပေါက်တာညံကုန်ကြမပြောပါနဲ့လို့မှားလိုက်သေးတယ်မပြောပါဘူးပြောပြီးသွားပြီတရားသွားသွားအားထုတ်သူတို့အပေါက်ကြီးပဲဓမ္မကြီးဘာတွေပေါက်လဲမလဲညံစင်တွေပေါက်လားပြီးတော့ဘယ်လိုလုပ်အဲ့ဒီအပေါက်တွေအပေါက်တွေပိတ်မရဘူးတနုယူကဓကပါကြီးပြောတာနော်နဲ့ကုံတော့မှာပါပဲဘယ်မလဲဗျသင်္ခတရှုနေတဲ့ညာဘယ်မှာဆုံးသလဲဆိုတော့ဒုဗိဒကပြောဘူးကိုမပြောတတ်ဘူးတယောက်မှာအနုလောမညာညာဟိုဘက်မှာပါလဲဂောတရဘူးဂောတရဘူးပြီးရင်မဲ့ညာအနုလုံဂောတရဘူးမဲ့အဲ့ဒီသုံးခုကိုကြည့်ပါဘုန်းကြီးတို့ဟိုဒီနေ့ကမောကောင်ရိယဓမ္မယုံကြီးကစပြီးတော့သတိပဋ္ဌာန်တရားကိုအကျေဟောလိုက်တာရန်ကုန်မှာ6ညလေမှန်ပါဗျာညံ30ပါအဲ့ဒီမှာအပြည့်အစုံအကုန်ဟောထားဟောထားပါအနုလောမညံဆိုတာကဂဟေဆက်ပြီးတဲ့ညံလို့လေဒီစတော်ကြီးကဒီလိုသုံးတယ်မှန်ပါဗာနဲ့ပါကိုဂဟေဆက်ပြီးတယ်လဲဆိုတော့သင်္ခတနယ်နဲ့အသင်္ခတနယ်ကိုကြားတဲ့ကနယ်ဂဟေဆက်ပြီးတဲ့ညံဒီတော့အနုလောမညာဟာသင်္ကတကိုရှုတဲ့နေရာမှာထိတ်ဆုံးမဲ့သူ့ဟိုဘက်သင်္ကတကြီးတဲ့စိတ်ဟာမလာတော့မှန်ပါဗျာတာမတနာညာကနေစလိုက်တာအနုလုံလဲဆိုရောသင်္ကတကိုရှုနေတဲ့စိတ်ဒီကုံသွားပြီမှန်ပါဂေါတရပုဆိုတဲ့ညာဝင်လာတဲ့အခါကျတော့
သို့ဂုတ်တရဘူကတဲ့နိရောဓကိုလှမ်းမျောတယ်သူကသင်္ကတကိုအာယုံရှိဘူးဂုတ်တရဘူညာကအသင်္ကတနိဗ္ဗာန်ကိုလှမ်းမျောတာတနည်းဆိုရင်တော့အသင်္ကတနိဗ္ဗာန်ဆိုတဲ့မြို့တော်ကြီးကိုမိမောင်းကြီးထိုးပြလိုက်တာမှန်ပါပါမင်းညာကဖြောင်းမြောင်းကြီးဝင်လာဖို့ရတယ်သူကမိမောင်းကြီးထိုးပြရန်ကုန်ဘုရားကြီးကနေရထားစီးသွားမန္တလေးသွားမလို့တဲ့မန္တလေးမြို့မြို့ဟောင်းဆိုတဲ့နေရာလဲရောက်ရောဘုန်းကြီးတော်ပရိသတ်များလူတွေဟာလှုပ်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 နဲ့လှုပ်မလာဘူးလားလှုပ်လာပါဗျာမြို့ဟောင်းပူရာကနေဟိုဘက်တွေရှမ်းစုနလည်းကြရအကုန်လုံးခေါင်းပြူပြီးတော့အပြင်မဲ့ထွက်ကြည့်တယ်ယထာအနောက်ဘက်ကနေမဟာမြတ်မုဏိရုပ်ပွားဆင်းသူတော်ကြီးရဲ့ကိဉ္ဝရာရွှေကြောင်းဆောင်ကြီးဘယ်လိုပါလိမ့်မလဲယထင်းဘောက်ကနေမမျောဘူးလားမျောပါဗျာယထင်းဘောက်ကနေမျောကြည့်လိုက်တော့မဟာမုဏိရုပ်ရှင်တော်ကြီးရဲ့ကိဉ္ဝရာရွှေရောင်တဝန်းဝန်းနဲ့ဘုံ90ဆင့်ရှိတဲ့ပြတ်တက်ကြီးကအဲ့ဒီမှာတဤဤနဲ့ဖူးလိုက်ရနော်မှန်ပါဗျာပြီးတော့မှဘူရာကြီးဆိုင်တာဘူရာကြီးဆိုင်လေးဆိုင်ရောဆင်းမြင်းလေးလေးပေါ်တဲ့ချောင်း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 နဲ့မဟာမြတ်မုနီကိုတော်ကြီးရှိမောင်းသွားထိုင်ပြီးတော့ဝှက်ချလိုက်တော့အမောကိုပြေးပြီးတော့အေးမသွားဘူးလားအေးပါပါဗျာကဲအမောပြေးပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးမျက်နဲ့တော့ဖူးပြီးတော့အေးလေသွားရောတဲခိုတဲ့ကိုเจ้าကိုနေရသွားဒကာဓမ္မတွေမန္တလေးရောက်ဘုန်းကြီးเจ้าတဲကြတာများတာပဲမှန်ပါပါဘုန်းကြီးเจ้าကဒကာဓမ္မတွေရဲ့ဟိုတယ်ပဲဗျာနော်အဲ့ဒါဘုန်းကြီးကြောင့်သွားပြီးတော့တဲကြတာဟုတ်တယ်ဗောလားမှန်ပါဟိုတယ်ကြီးတွေမန္တလေးကအကြောင်းကြီးတွေကနော်အောက်ပြီးကဒကာဓမ္မတွေအကုန်လုံးကြောင်းတဲရအဲမာမြတ်မဏိရုပ်ရှင်တော်ကြီးဖူးပြီးတော့တဲတဲကြောင်းသွားပြီးတော့ရေလေးပါလေးချိုးအကြောင်းကဘုန်းကြီးပြေးတဲ့ကျွေးတာလေးစားတော့အမောပန်းပြေးပြီးတော့ပလက်လန်အေးပြီးတော့ရုပ်ရှင်တော်ကြီးစိတ်ထဲမှာကြည်နူးပြီးတော့ဘုရားတော်ပရိသတ်မှာစိတ်ထဲမှာဗုဒ္ဓနုဒ္ဓတိဗုဒ္ဓရမဏပီတိတွေများဖြစ်မနေကြဘူးလားဖြစ်နေပါခင်ဗျာအနာတွေတတိကြီးလို့အယောင်တွေရောထွက်မလာဘူးလားဘလာဘူးအဲ့ဒီကြတော့ဖြစ်မလာတော့ကဲပြောလို့တဲ့အိဗေတိမန္လိမြို့ကိုဝင်လျင်ဝင်ချင်းဗတိန်းပေါက်ကနေမြို့တော်ကြီးဘယ်လိုလဲလို့မျောကြည့်နေမန္လိဘူရာကြီးယထဆိုင်လိုက်တော့အကုန်လုံးယထပေါက်ကဆင်းပြီးတော့မြို့ထဲပါတဲ့ရှောက်လေကြတယ်ပေါ့လေပတ်ပြီးတဲ့အခါကျတော့ကိုတဲခိုတဲ့နေရာလေးမှာမြို့အရသာကိုစိတ်ကူးလေးနဲ့တွေးပြီးတော့ခံစားကြတယ်အကြမ်းအပြင်ဒီလိုသုံးခုပိုင်းလိုက်ပါမှန်ပါဗျာဂေါတရဘူးဆိုတာဟာမန္တလေးမြို့ဝင်ကားစားဗရင်မောက်ကလှမ်းမျောသလိုပဲလို့မှတ်ပါမှန်ပါဗျာယေထဗရင်မောက်ကနေလှမ်းမျောတဲ့လူဟာမန္တလေးမြို့မှန်းတော့သိတယ်မြို့ရဲ့အသေးစိတ်အရသာကိုတော့ तू မခံစားနိုင်ဘူးမခံစားနိုင်ပါဗျာဒါမန္တလေးပဲဆိုပြီးတော့စိတ်ထဲတော့တော်တော်ကြည်နပ်သွားတယ်မန္တလေးမြို့ကြီးရဲ့အရသာတော့အသေးစိတ် तू မသိသေးဘူးဘာကြောင့်လဲယထာပြည်ရင်းကမျောရင်လေးမျောရတာမန္တလေးရောက်တာတော့မှန်တယ်ဂေါတရဘူးညံဒီနိဗ္ဗာန်ကိုလှမ်းမျောယုံပဲမျောတယ်နိဗ္ဗာန်မျိုးတော်ကြီးတွေကိုကိုယ်တိုင်မဝင်နိုင်ဘူးမှန်ပါဗျာဂေါတရဘူးလည်းပြီးရောမဲ့ဆိုတော့နိဗ္ဗာန်နဲ့ဒိုင်းကနဲ့မဲ့နဲ့ကပ်မနေဘူးလားကပ်နေပါဗျာယထာကြီးဘူရာတဲ့ရက်သွားတာနဲ့တူတူပဲမှန်ပါဗျာဟုတ်လားမှန်ပါဗျာမဲ့လဲဆိုရောနိဗ္ဗာန်နဲ့ဒိုင်းကနဲ့ကပ်နေတယ်ယထာကြီးဘူရာတဲ့ရက်လို့ဒုပိဒါဆင်းလိုက်တာပဲအဲ့ဒါမှတ်တာမှန်ပါဗျာမြို့တဲ့ဟိုတကဟိုဟိုဒီဒီလျှောက်လဲဈေးကျိုးလဲဘုရားကြီးလဲလဲပါပြီးတော့အကုန်လုံးဖူးပြီးတော့စိတ်ထဲကြည်နုနေကြတာကဖို့စွန်းတိကျင်းပန်းများစွာကြာပြီးတော့နိဗ္ဗာန်ရဲ့အချင်းတက်ကိုဖို့စိတ်နဲ့ခံစားနေတာတနည်းပြောရင်တော့ဖလသမဘာဝင်စားနေကြတာမှန်ပါဟုတ်လားမှန်ပါဂေါတရဘူးရဲ့မဲ့ရဲ့ဖို့ရဲ့ဂေါတရဘူးကနိဗ္ဗာန်ကိုလှမ်းပြီးတော့မျောလိုက်တယ်မှန်းကြည့်တယ်မဲ့ကနိဗ္ဗာန်ကိုတိုက်ရဲ့ဝင်သွားတယ်ဖို့စိတ်ဆိုတာကတော့နိဗ္ဗာန်မှာရှိနေတဲ့အငြိမ့်တာကိုကျိန်ပန်များစွာနိဗ္ဗာန်ရဲ့အရသာသိပြီးတော့ခံစားနေတယ်30မဟုတ်ဘူးလား30ပါဗျာသင်္ခတကိုရှုတဲ့စိတ်သည်သင်္ခတကိုရှုတဲ့ဉာဏ်သည်အနုလောမမှာဆုံးခဲ့ပြီဟုတ်လားမှန်ပါဗျာဂေါတရဘူးမဲ့ဖို့ဆိုတာကအသင်္ခတကိုလှမ်းပြီးတော့ကြည်နေကြပြီရောက်နေကြပြီခံစားနေကြပြီညာစင်တွေကိုအဲ့ဒီလိုအလေကနေပိုင်လိုက်ဆန်းအနုလုံကနေအောက်ပိုင်းကိုတခုဂောတရဘူးကနေဟိုဘက်ပိုင်းကိုတခုနှစ်ပိုင်းပိုင်တာမှန်ပါဗျာ။သမ္မတနာကနေအနုလုံအတိသင်္ခတကိုကြည့်တောက်လျှောက်ကြည့်လာရင်ဘုရားပရိသတ်များကိုနဲ့ကအရိယသစ္စာ၄ပါးတို့တွေဘယ်သစ္စာကိုကြည့်နေတာလဲ။ဒုက္ခသစ္စာကြည့်ရဟုတ်ပြီဒုက္ခသစ္စာကိုကြည့်နေတာအဲ့ဒါပြောချင်တာ
တမတနာကနဲ့အနုလောမညာအတိဘုရားတို့ပရိသတ်ရဲ့ရှုနေတာဟာဒုက္ခသစ္စာကိုစိုက်ပြီးတော့ရှုနေတာမှန်ပါဗျာရုပ်ရှုတဲ့ပုဂ္ဂိုလ်ဝေဒနာရှုတဲ့ပုဂ္ဂိုလ်ဝိညာဉ်ရှုတဲ့ပုဂ္ဂိုလ်ဓမ္မရှုတဲ့ပုဂ္ဂိုလ်အမျိုးမျိုးရှိလိမ့်မယ်ရှိပါဘာကိုပဲရှုရှုရှုတယ်မဲ့ရုပ်ဝေဒနာဝိညာဉ်အကုန်လုံးဟာဒုက္ခဒုက္ခဓမ္မစိတ်ကြကတန်ခိတ်တိနာပိစုပါဒနဲ့ခန္ဓာဒုက္ခနဲ့အကုန်ပေါက်ပြနော်မှန်ပါဗျာသမတနာဉာဏ်ကနေအနုလောမဉာဏ်နေရှုနေတဲ့ဘုရုပရိသတ်ဒီဘယ်သစ္စာတွေ့နေတုံးဆိုရင်ဒုက္ခသစ္စာဘူးတော့တွေ့နေပါဗျာတွေ့နေဒုက္ခသစ္စာကိုတွေ့နေတော့ဒုက္ခသစ္စာကလွတ်ချင်တယ်ဟောဒီဒုက္ခဖြစ်နေတဲ့ခန္ဓာကြီးညှိငွေတယ်ဒုက္ခဖြစ်နေတဲ့ခန္ဓာကြီးကိုကြောက်တယ်ဒီစိတ်ဒီအမျိုးမျိုးမလာဘူးလားလာပါဗျာဩအဲ့ဒါတွေကဘာခက်လဲရိုးပြီဗျနိဗ္ဗိဏဉာဏ်တို့ဘယဉာဏ်ဘင်္ဂဉာဏ်ဒါတွေမို့လားမှန်ပါဗျာတို့ပိသားကကြည်ပြီးသားမို့လို့မပြောဘူးအဲ့ဒါတွေတော့ကြည်ပြီးသားတွေပဲသိပ်ပေါက်နေတဲ့ပိသားကိုအဲရုပ်ပဲနာမဲလို့သိလိုက်တဲ့နာမရူပပရိစေရဉာဏ်ရုပ်နာရဲ့လက္ခဏာကိုသုံးသပ်နေတယ်သမ္မသနဉာဏ်ရုပ်နာဖြစ်တာကိုသိတယ်ပြက်တာကိုသိတယ်ဥရိယဗျာဉာဏ်အဖြစ်ကိုလှုပ်ပြီးတော့အပြက်ကိုကြီးရှုနေတယ်ဘင်္ဂညာအပြက်တွေတလဆမြင်တော့ကြောက်လာတယ်ဘယညာအဲ့ဒီပြက်စည်းမှုကြီးဒီပလင်ခန္ဓာမှာဘေးတွေ့နေတာလို့သိလာတယ်ဘယညာဟုတ်လားမှန်ပါဗျာဒီလိုဘေးဒုက္ခတွေရောက်နေတာဟာခန္ဓာရဲ့အပြစ်တွေပါတကားလို့ရှုလာတယ်အာရိနဝညာအပြစ်တင်နေတဲ့ခန္ဓာညှိငွေ့ပြီနိဗ္ဗိဒညာညင်းငွေစရာကောင်းတဲ့ခန္ဓာရဲကဒီထွက်ခြင်းပြီးမုတ်စီတူကမြတဉဏ်ထွက်ခြင်းပေမဲ့ခန္ဓာကိုလွတ်လို့မရဘူးဒီခန္ဓာကိုပြန်၍ဆင်ခြင်းပฏิသင်္ခာဉဏ်ဒီလိုမလားဘူးလားမှန်ပါပါခန္ဓာကိုဆင်ခြင်းချင်းဆင်ခြင်းနဲ့တော်တော်လေးအနေထိုင်လာပြီကိုဗျာဉာဏ်ကတက်လာတော့မှန်ပါဗျာအနေထိုင်လာကြောက်လွန်းလို့ဒေါမနတလည်းပဲမဖြစ်တော့ဘူးခန္ဓာကိုရှုရင်းနဲ့တခါတလေများပိဋိပတ္တိဝင်ရင်ကျေနပ်လွန်းလို့သောမနတ်ကလည်းပဲမဖြစ်စေရတော့ဘူးမှန်ဖြစ်ကြပါပိဋိပတ္တိတွေသိဝင်လာတဲ့အခါနန္ဒီခေါ်တယ်မှန်ပါဗျာဘာပါလဲနန္ဒီပါဗျာနန္ဒီအပြက်တည်းကြီးတလဆမြင်ကြောက်စရာကြီးပဲဆိုတော့သူကဘယနန္ဒီဘယဤနဝဟာအဲ့ဒါအစွန်းထွက်တာမှန်ပါသိပြီးတော့ဒုက္ခဝေဒနာနဲ့ကြုံနေတဲ့ယောဂီကနန္ဒီအစွန်းရောက်ပြီးတော့အဲ့ဒါတဏှာလောဘနဲ့သွားတယ်မှန်ပါဗျာဒီလိုဆိုရင်ဒီပုဂ္ဂိုလ်ဟာဥပ္ပကိလေသာဝန်းကျင်တာပဲဝင်ပါဗျာကြောက်လွန်းတဲ့ပုဂ္ဂိုလ်လဲဒေါမနတဖြစ်ပြန်တော့သူလည်းပဲဥပ္ပကိလေသာဝန်းကျင်တာပဲမှန်ပါဟောဘက်ဒီပဲအစွန်းလွတ်စေရမယ်နော်ဝင်ရမှာပါကြောက်လွန်းလို့ဒေါမနတညှိတွယ်လွန်းလို့ဒေါမနတသောမနတဒေါမနတအစွန်းနှစ်ဖက်နဲ့နန္ဒီဘယဆိုတဲ့အစွန်းနှစ်ဖက်လွတ်စေအဲ့ဒီအစွန်းနှစ်ခုမှာလွတ်အောင်ငြိမ်ငြိမ်ဆိုင်ဆိုင်တီးတီးငြိမ်ငြိမ်ရှုသွားတဲ့သဘောဒီသင်္ခါရုပ္ပခာဒီသင်္ခတတရားကြီးကိုမျက်နှာလွှတ်ပြရမှာမဟုတ်ဘူးမှန်ပါသင်္ခတတရားကိုရှုနေရင်နဲ့သောမနတအစွန်းမှာလည်းလွတ်နေတယ်ဒေါမနတအစွန်းမှာလည်းလွတ်နေတယ်နန္ဒီဘယနှစ်ဌာနမှာလွတ်ပြီးတော့နေတာဒီဥပ္ပခာဒီသင်္ခါရကိုပဲအာယုပြုနေတာပဲသင်္ခါရဥပ္ပခာဆိုတာမှန်ပါညာမှာဥပ္ပခာဝေဒနာနဲ့ရှင်းနေတယ်ဗောဟုတ်လားမှန်ပါဗျာဒါကြောင့်ဘုန်းကြီးတို့ကျမ်းဂန်များကညာနုပ္ပခာလို့ဒီလိုလဲသုံးပါတယ်မှန်ပါဗျာညာနဲ့ရှင်းတဲ့ဥပ္ပခာဒီသင်္ခါရကိုမျက်နှာလွတ်ပြီးဖို့လွတ်ပြီးဖို့မဟုတ်ဘူးဒီသင်္ခါရဒုက္ခကြီးမှာလွတ်ခြင်းလို့မျက်နှာလွှဲပြည့်ရင်ဘုရားတို့ရှုခွဲဟာတခါတည်းပြက်ကြရောမှန်ပါဗျာနန္ဒီဘယအစွန်းနှစ်ဘက်မှာလွတ်ပြီးတော့ဥပ္ပကနဲ့ရှင်တဲ့ဉာဏ်ဖြင့်တည်တည်ငြိမ်ငြိမ်ရှုသွားတဲ့ဉာဏ်ဒီသင်္ခါရဥပ္ပကဉာဏ်ဟုတ်လားမှန်ပါဗျာနေသာထိုင်သာရှိတယ်တဲ့အဲ့ဒီအချိန်ကြတော့နေသာထိုင်သာသိရှိသွားပြီဘယ်လိုနေသာထိုင်သာရှိသွားလဲဟိုးလောကဒဏ်နဲ့ကြည်စမ်းလောကဒဏ်တရားဘယ်နှပါ10ပါ10ပါအကောင်းလောကဒဏ်4ပါအဆိုးလောကဒဏ်4ပါ4ပါလာဘယတာပတန်တာသုခအဲ့ဒါအကောင်းလောကဒဏ်4ပါသောမနတဖြစ်ပြီးတော့အဲ့ဒါတဏှာဝင်တတ်တယ်မှန်ပါအလာဘနေတာအယတာဒုက္ခအဲ့ဒီ4ခုကအဆိုးလောကဒဏ်4ပါကြုံပြီဆိုရင်သွားလေရောဒေါမနတနဲ့ဒေါသဝင်တတ်တယ်မှန်ပါသင်္ခါရုပ္ပခရောက်လာတဲ့ပုဂ္ဂိုလ်ကအဲ့ဒီလိုရောက်ရစ်မခတ်ဘူး
အဆိုးနဲ့တွေ့လဲမတုံလှုပ်ဘူးအကောင်းနဲ့တွေ့လဲမတုံလှုပ်ဘူးလောကတန်ခံကြရတယ်လို့ပြောအဆိုးနဲ့တွေ့တော့ကြိတ်ကြိတ်ခံတယ်အကောင်းနဲ့တွေ့လာတော့မြောက်ကြွားမြောက်ကြွားနဲ့ပါသွားမှန်ပါအကောင်းလောကတန်နဲ့တွေ့လဲပဲခံနိုင်မှဒီလူဟာလောကတန်ခံနိုင်သူခေါ်တယ်မှန်ပါဗျာသင်္ကာရုပဲခံညာတကယ်ပိုင်တဲ့လူကအဲ့ဒီလူရောက်ရမခတ်ဘူးဘလောက်အတ္တိဒုက္ခရောက်နေနေငြိမ့်ငြိမ့်ဆိုင်ဆိုင်တီတီငြိမ့်ငြိမ့်သိပြီးတော့တခါတည်းဝမ်းမြောက်ချမ်းချမ်းသာသာအဲဆိုကြပါစို့ဒီကနေ့တို့ပိသအလိုချင်ဆုံးပစ္စည်းဟာဘာတယ်လီဗီရှင်းတယ်လီဗီရှင်းဟုတ်မယ်ယောဂဖြစ်နော်တော်တော်ဆိုးတဲ့တီဘီယောဂပဲဆရာတော်မှခုလိုရအောင်မဟုတ်သင်္ကာရုပ္ပခဉ္ဏရထားတဲ့လူရှိမှတယ်လီဗီရှင်းကြီးချခမည်းအဲ့ဒါကြိုက်ရင်ယူသွားတော့ဆိုရင်အဲ့ဒီလူဟာဥယျဖာရတဲ့တခါတည်းခလေးမုံပေးသလိုဖြစ်လာတယ်ဆိုရင်တော့သင်္ကာရုပ္ပခဉ္ဏရထားတာနဲ့သဘာဝချင်းမကိုက်ဘူးမကိုက်သေးပါဘူးခလေးမုံပေးလဲတော့ဥယျဖာရတဲ့ခုံပေါက်ပြီးတော့စားတယ်မဟုတ်လားစားပါဗျာသင်္ကာရုပ္ပခဉ္ဏရတဲ့ပုဂ္ဂိုလ်ကအဲ့ဒီလူမဖြစ်ရဘူးတဲ့မှန်ပါဗျာအကောင်းနဲ့တွေ့လေပဲအေးအေးဆေးဆေးတီတီငိမ့်ငိမ့်ဆုံးနဲ့တွေ့တော့လည်းပဲရောက်ရဲ့မခတ်ပါပဲနဲ့တီတီငိမ့်ငိမ့်သို့တော့သူ့ရဲ့ရှုစိတ်ဟာသင်္ခါရဘောကတော့မလွတ်စရာမှန်ပါဗျာအဲ့ဒီသင်္ခါရုပ္ပခဏ်ညာရောက်လို့တီငိမ့်လာပြီဆိုတဲ့အချိန်မှာနောက်နာကအနုလောမတဲ့အသင်္ကတနဲ့ဂဟိဆက်မဲ့စိတ်ကလေးကကြားကဝင်လာတယ်မှန်ပါဗျာသင်္ခတနဲ့အသင်္ကတနဲမှာအနုလောမညာဆိုတဲ့စိတ်တည်ကြားတဲ့ကဂဟိဆက်ပြီမှန်ပါဗျာဟုတ်လားမှန်ပါအနုလောမဉာဏ်ကသင်္ကတကိုရှုတဲ့နေရာမှာဆုံးသွားရောနောက်ကဂုတ်ရပူဆိုတဲ့အသင်္ကတအာယုပြီးတဲ့စိတ်သည်ဒိုင်းကနေဝင်လာရှင်းပင်ကဉာဏ်စဉ်အနုလောမအထိဒုပိသများအလုံးဘယ်နှပါ့ဟောရဆယ်ပါတော်တော်ကြည်တဲ့လူတွေပဲတခါထွန်းကျော်ကြီးဉာဏ်စဉ်ဆယ်ပါ12ပါအကုန်ပေါက်ဆိုမပေါက်သေးဘူးလားမပေါက်သေးရင်ဖောက်ပြီးအကုန်လုံးပေါက်သွားပါဘုန်းကြီးတို့ဇာတန်သားတွေရဲ့လောကတော့ရှိတယ်ငါတော့ကြမ်းဖောက်အောင်မယ်မယ်ဒီလိုသွားတာပခုတ်ကူဇာတန်နဲ့ကြီးတွေသွားပြီးတော့ကြမ်းဖောက်လဲအောင်မယ်ရန်ကုန်မြို့6တက်ကြီးဖရာကြီးတွေသွားပြီးတော့ကြမ်းဖောက်လဲအောင်မယ်နိကင်ငါရကြမ်းကြီးတွေကိုပေါက်မြောက်အကုန်လုံးဖောက်သွားတာကိုဒါဘုန်းကြီးတို့ကကြမ်းဖောက်တယ်ပါမှန်ပါတခါထွန်းကျော်ကြီးတို့လည်းညာနေအကုန်ပေါက်အောင်ဖောက်ပလိုက်ဟဲ့လားကြမ်းဖောက်ရမယ်မှန်ပါအမသနဉာဏ်ကနေအနုလောမဉာဏ်ဤဘယ်နှပါးလဲကဲဖောက်ကြည့်စမ်း7ပါးလားအမသနဉာဏ်ဥရိယဗျာဉာဏ်ဘေင္ကဉာဏ်ဘယဉာဏ်အာရိနဝဉာဏ်နိဗ္ဗိဒဉာဏ်မௌဇိတုကညာတဉာဏ်ပဋိသင်္ခဉာဏ်သင်္ခါရုပ္ပခဉာဏ်အနုလောမဉာဏ်7ပါးမှန်ရလားမှန်7ပါးမနေ့ကပြောယူရတယ်ဒါတော့7ပါးနော်မှန်ပါအဲ့ဒီဉာဏ်စဉ်7ပါးစလုံးပြီးမှတ်ကြပြီးတော့ဒုက္ခသစ္စာကိုရှုတဲ့ဉာဏ်ဘာကိုရှုဒုက္ခသစ္စာကိုရှုတဲ့ဉာဏ်ပါဗျာခန္ဓာသီးပင်လျင်ဒုက္ခဆိုတာခန္ဓာလို့တသားတည်းသိလာတာအဲ့ဒီဉာဏ်7ပါးစလုံးမှာသိမှန်ပါနော်မှန်ပါမှတ်တာပြီးတော့ရောမဖြစ်နဲ့ခန္ဓာသီးပင်လျင်ဒုက္ခသီးမလျင်ခန္ဓာလို့တသားတည်းရှုလာတဲ့ဉာဏ်သည်သမသနဉာဏ်မှာစရွေအနုလောမဉာဏ်တိုင်အောင်ဆယ်ပါဟုတ်လားမှန်ပါဗျာခန္ဓာသည်ဒုက္ခပဲလို့ဆိုရင်ဒီခန္ဓာကိုလိုချင်သေးသလားမလိုချင်တော့ပါဗျာဒါဖြင့်သမသနကစပြီးတော့အနုလောမဉာဏ်ဒီဉာဏ်ဆယ်ပါးစလုံးမှာခန္ဓာကိုတတ်မှတ်တယ်ဆိုတဲ့တဏှာသည်ဒီနေရာရှိမရှိမရှိတော့မရှိဘူးမရှိပါရှုနေတဲ့ဉာဏ်နဲ့ခန္ဓာနဲ့စပ်နေတဲ့အချိန်မှာတဏှာလောဘသည်မရှိပါဗျာမရှိရင်သမုဒိယသစ္စာကိုပယ်ပြီးသားဖြစ်မနေလားပယ်ပြီးသားဖြစ်နေပါဗျာဒုက္ခသစ္စာကိုရောရှုပြီးသားဖြစ်နေပါဒုက္ခသစ္စာကိုသိပြီးသားမှန်ပါသမုဒိယသစ္စာကိုပယ်ပြီးသားဖြစ်နေပါဗျာပယ်ပြီးသားဒုက္ခသစ္စာကိုသိလာတာဟာသမသနကစပြီးတော့အနုလောမဉာဏ်အထိသမုဒိယဆိုတဲ့တဏှာကိုပယ်လာတာလည်းပဲထို့သမသနဉာဏ်ကစပြီးတော့အနုလောမဉာဏ်အထိဒုက္ခသစ္စာကိုပိုင်ချ၍သိခြင်းသမုဒယသစ္စာကိုပေခွာနိုင်ခြင်းဒီနှစ်ကိစ္စကိုအဲ့ဒီလောကီဉာဏ်ဆယ်ပါးမှဆောင်ရွက်ပြီးနေပြီဆောင်ရွက်ပြီးပါဗျာလောကီဉာဏ်ဆယ်ပါးမှဆောင်ရွက်ပြီးနေတော့ဟိုဘက်ကဂုတ်ရဘူးဆိုတဲ့ဉာဏ်ဝင်လဲဝင်ရောဂုတ်ရဘူးက
ခန္ဓာကိုကြည့်သလားနိဗ္ဗာန်ကိုမျောသလားနိဗ္ဗာန်မျောတာပါဗျာနိဗ္ဗာန်မျောရင်ဘယ်သစ္စာမျောလိုက်និရောဓသစ္စာနိဗ္ဗာန်ကိုလမ်းမျောတယ်និရောဓသစ္စာဟုတ်လားမှန်ပါနိဗ္ဗာန်ဆိုတဲ့និရောဓသစ္စာကိုအနုလိုမညာအဲကောဓရဘူညံကလမ်းမျောပြီပြီးတော့ကောဓရဘူလည်းပြီးရောရထားကြီးဘူတာတဲ့စိုက်တယ်လို့ပဲတိုင်းကနေဆိုပါဝင်လားမဲ့ဝင်လာပါဗျာမိညာနဲ့နိဗ္ဗာန်နဲ့ဟာတထက်ထက်ကပ်လျက်ကြမနေဘူးလားကြပါပါဗျာအသင်္ကရနိဗ္ဗာန်ရဲ့အငိမ့်ဓာတ်ကိုမဲ့ကအသေးချတခါတည်းတွေ့ရပြီဟန်ကြတယ်ဒီလူတွေဘယ်လိုမှပြန်မဖြစ်တော့ဘူးသိကြလားဟောမှန်ပါအဲပါပဲပြောတယ်နေကိုတော့ဟာတာဟောခြင်းနဲ့ဟောလို့ရရခင်တရားနှစ်ပွဲတုန်းကမိုးရွာလို့မလာတဲ့လူတွေခုမှမိတာဒုက္ခသစ္စာကိုအသေးချာသိခဲ့တယ်ရှုခဲ့တယ်သမုဒယသစ္စာကိုပယ်ခဲ့တယ်သမတနာညာမှစအနုလောမအထိအဲ့ဒီညာဆယ်ပါးသည်သင်္ခတကိုလွတ်နိုင်ရဲ့လားမလွတ်နိုင်သေးပါဗျာသင်္ခတကိုမလွတ်နိုင်သေးတဲ့ထိုညာဆယ်ပါးသည်မေဃသစ္စာကိုပွားများခြင်းဆိုတဲ့ကိစ္စကိုသူပြည့်စုံနိုင်ပါမလားပြည့်စုံပြီပါနိရောဓသစ္စာကိုမျက်မှောက်ပြုခြင်းဆိုတဲ့ကိစ္စကိုကသူကပြီးပြည့်စုံအောင်လုပ်နိုင်ရဲ့လားမလွတ်နိုင်သေးပါဗျာသူလွတ်တာနှစ်ကိစ္စတည်းမှန်ပါနှစ်ခုပါဒုက္ခသစ္စာကိုသိတာရဲ့သမုဒယသစ္စာကိုပယ်တာရဲ့ပါတာနော်မှန်ပါဗျာဒုက္ခသစ္စာကိုပယ်တာရဲ့အဲသိတာရဲ့သမုဒ္ဒသစ္စာကိုပယ်တာရဲ့အဲ့ဒီကိစ္စနှစ်ချက်ကိုလောဘညာဆယ်ပါးဟာလောက်ခဲ့ပြီးပြီနော်လောက်ခဲ့ပြီးပါဗျာနောက်တကမဲ့ဆိုတာဝင်လဲလာရောနိရောဓသစ္စာကိုမျက်မှောက်ပြုခြင်းနဲ့မဲ့ကသစ္စာကိုပွားများခြင်းနှစ်ကိစ္စစုံမသွားဘူးလားစုံပါပါဗျာကိစ္စ၄ချက်ဟာမဲ့ဆိုတဲ့အခိုက်ကြမှာစုံတယ်မှန်ပါရှေးကညံဆယ်ပါးမှာနှစ်ကိစ္စပြီးတယ်နောက်ကမဲ့ညာဝင်တဲ့အခါမှာနှစ်ကိစ္စစုံသွားတယ်ဒါကြောင့်မို့လို့မဲ့ကြတော့၄ကိစ္စပြီးပြီလို့ဒီလိုပြောတာမှန်ပါဗျာနော်မှန်ပါသင်္ခတကိုမလွတ်နိုင်တဲ့ညံဟာလေကိစ္စကိုမပြီးစေဘူးဒုက္ခသစ္စာကိုပိုင်ချ၍သိခြင်းသမှုတ္တသစ္စာကိုပဲ꽌နိုင်ခြင်းនិရောဓသစ္စာကိုမျက်မှောက်ပြုခြင်းမေဃသစ္စာကိုပွားများအထုတ်နိုင်ခြင်းဆိုတဲ့ကိစ္စ၄ချက်ကိုသင်္ခတကိုမလွတ်နိုင်တဲ့ဉာဏ်ကမပြီးစေဘူးမပြည့်စုံစေဘူးလို့မှတ်ပါသင်္ခတမလွတ်နိုင်တဲ့ဉာဏ်ဆိုတာဉာဏ်စေပါနော်မှန်ပါဗျာအသင်္ကတကိုအာယုံပြုတဲ့ဉာဏ်ဆိုတာကတော့ဂေါတရဘူရဲ့မဲ့ရဲ့ဖူရဲ့သုံးပါမလားသုံးပါဗျာအဲဒီဂေါတရဘူရဲ့မဲ့ရဲ့ဖူရဲ့ဒီသုံးခုရောက်တဲ့အခါကျတော့အလယ်နာရှိတဲ့မဲ့လေဆိုရတုပိသနိရောဓသစ္စာကိုဧကံသိပြီယထာကြီးဘုရားတဲ့ဒိုင်ငနယ်ဆိုက်သွားသလိုမဲ့ညာကနိဗ္ဗာန်မြို့တော်ကြီးကိုဒိုင်ငနယ်ဝင်သွားတယ်အဲ့ဒီအချိန်မှာမက်ကိုပွားခြင်းကိစ္စပြီးသွားနိရောဓသစ္စာနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းကိစ္စပြီးသွားကိစ္စ၄ခုစုံမသွားလားစုံပါပါဗျာမက်ကိစ္စ၄ချက်တပြိုင်တည်းဖြစ်တယ်လို့ဆိုပေမဲ့ဘုန်းကြီးတို့ပရိသတ်များသမှုတရားနဲ့ဒုက္ခဒုက္ခကိုသိတာရဲ့သမှုတရားကိုပယ်တာရဲ့ဒီနှစ်ခုကရှေ့ဉာဏ်ဆယ်ပါးကလှုပ်လာခဲ့တာမှန်ပါဗျာသို့သောကိုယ်တရဘူးကိုမကူးပဲနဲ့ဟုတ်လားမှန်ပါအနုလောမညာရဲ့ရှေ့နာကဘာရှိသင်္ကာရုပ္ပခသင်္ကာရုပ္ပခညာရောက်ပြီးတော့နောက်ပြန်ဆင်းသွားတဲ့ယောဂီတွေဟာသင်္ကာရုပ္ပခညာကိုရောက်ပြီးမှအောက်ပြန်ပြီးတော့ရှော့ဆင်းသွားတဲ့ယောဂီတွေဟာဘုန်းကြီးတို့ပရိသတ်များဒုက္ခသစ္စာကိုသိခဲ့တယ်ဆိုပေမဲ့လည်းပဲဟောမဲ့သောကိုလုံးဝမကူးမိခဲ့တဲ့အတွေ့အကြောင်းဘယ်ကိစ္စကိုမှမပြီးစေခဲ့ဘူးလို့သူတို့ကိုဆိုရပါမှန်ပါဗျာ။ဘာကြောင့်လဲတဏှာကိုသူသည်ညာစဉ်တက်နေသောအခိုက်ခဏကလေးမျှသာပယ်နိုင်ခဲ့တာအကျွမ်းမဲ့ပယ်နိုင်ခဲ့သည်မဟုတ်သောကြောင့်ကိစ္စလေးချက်ကိုပြီးပြီးဆုံးစေတဲ့ပုဂ္ဂိုလ်လို့မဆိုသာဘူးမှန်ပါဗျာ
ဒါကတွန်းကြောမှန်ပါခက်တော့ခက်တယ်နော်ခက်ပါဗျာအနုဘောဓသီတောင်မှခက်နေတယ်ပေါ့ဒါကတွန်းကြောရမှန်ပါဗျာအနုဘောဓသီမှခက်ရင်ပฏิဝေဒသီကိုရအောင်ဒါကိုယ့်အာကိုကြိုးစားဖို့ရှိတော့တာမှန်ပါဗျာအဲ့ဒါကြောင့်အဲ့ဒါမျိုးညင်းရတာဟာလည်းပဲခုနကလက်ဖက်တော့တော်တော်ကုန်တယ်ဟုတ်လားအဲ့ဒါထိုင်ခြင်းလက်ဖက်တော့တော်တော်ကုန်တယ်ဘုန်းကြီးတို့သာဝေပရိယတ်ဤဘုသူတာအရတာဒါတင်ပြရနော်နုသင်္ကာရုပ္ပကညံလဲဆိုရပြန်ပြီးတော့ဆင်းသွားတဲ့ယောဂီတွေဟာသမုဒိယတဏ္ဏလောဘကိုလည်းမပယ်နိုင်ခဲ့ဘူးဘုရားပရိသတ်များဒိဋ္ဌိကိုလည်းပဲမပယ်နိုင်ခဲ့ပါဗျာဒုညံစဉ်ရောက်နေသောအခိုက်မှာတော့ဒိဋ္ဌိတဏ္ဏဟာချုပ်နေတာမှန်မဲ့ကိုမကူးတဲ့အတွက်ကြောင့်မို့လို့အမြင့်မပြတ်ခဲ့ဘူးတဲ့အရာထဲပြန်ရောက်တော့တဏ္ဏဒိဋ္ဌိဟာဒီတိုင်းဒီတိုင်းပဲမှန်ပါဗျာဒါကြောင့်မို့လို့သင်္ခတကိုမလွတ်နိုင်သေးတဲ့ဉာဏ်ဆယ်ပါးသည်ဒုက္ခသစ္စာကိုပိုင်းခြားသိတဲ့ကိစ္စသမုဒယသစ္စာကိုပယ်တဲ့ကိစ္စနိရောဓသစ္စာကိုမြတ်မောပြုတဲ့ကိစ္စမေဃသစ္စာကိုပွားတယ်ဆိုတဲ့ကိစ္စဒီကိစ္စ၄ချက်ကိုမလွတ်နိုင်ဘူးဆိုပြီးတော့ဘုရားတို့ကျမ်းဂန်ကဒါရှင်းပြတယ်မှန်ပါဗျာညမဆမ်းပါသင်္ခတကိုမလွတ်နိုင်သေးတဲ့ဉာဏ်ဆယ်ပါမှန်ပါသိပြီနော်သိပါဗျာအနုလောမမှာနောက်ပြန်ဆက်သမသနာသမသနာကတက်အနုလောမအဲ့ဒီအထိဒီဉာဏ်တွေခါသင်္ခတကိုမလွတ်သိဘူးမှန်ပါမလွတ်သိပါသင်္ခတကိုသာမလွတ်သိရင်တဏ္ဍာဒိဋ္ဌိလည်းပဲမလွတ်သိဘူးမှန်ပါဗျာဟုတ်ကဲ့လားမှန်ပါဗျာသင်္ခတကလွန်ပြီးတော့အသင်္ခတဝင်သွားမှတဏ္ဍာဒိဋ္ဌိဟာတကယ်လွတ်မှန်ပါဗျာအဲ့ဒီအချိန်ကျမှကိစ္စ၄ချက်ဟာစုံသွားဒုက္ခသစ္စာကိုပိုင်းခြားခဲ့တာသမုဒယသစ္စာကိုပယ်ခဲ့တာနိရောဓသစ္စာကိုမျက်မှောက်ပြုလိုက်တာမေဃသစ္စာကိုပွားများလိုက်တာဟုတ်လားမှန်ပါဗျာကဲဒီနေရာဒကာတွန်းကျော်ကတ်ချင်ကောက်မဲ့စိတ်ဝင်လာတဲ့အခါမှာမဲ့ညာဝင်လာတဲ့အခါမှာထိုမဲ့ကဒီကိစ္စ၄ချက်စလုံးကိုတပြိုင်တည်းပြုတ်တယ်လို့ဆိုပြီးတော့ဒါဆိုရုံစကားရှိမှန်ပါကဲတပြိုင်တည်းပြုရင်သစ္စာနှစ်ခုဆန့်ကျင်ဘက်ကတ်ကြည့်စမ်းမှန်ပါဒုက္ခသစ္စာနဲ့និရောဓသစ္စာဒုက္ခသစ္စာကခန္ဓာ၅ပါးခန္ဓာ၅ပါးသင်္ကတမှန်ပါនិရောဓသစ္စာကနိဗ္ဗာန်အသင်္ကတအငြိမ့်တမှန်ပါအဲ့ဒီသစ္စာနှစ်ခုကဘယ်လို့မှဆန့်မရတဲ့သစ္စာဆန့်ကျင်ပါမှန်ပါမဲ့ကဘာကိုကြည့်မဲ့ညာကနိဗ္ဗာန်ကြည့်တာမှန်ပါနိဗ္ဗာန်ကြည့်တဲ့မဲ့ညာသည်ဒုက္ခဆိုတဲ့ခန္ဓာကိုဘယ်လိုလုပ်ကြည့်မရဟုတ်လားမှန်ပါနိဗ္ဗာန်ကိုလည်းကြည့်တယ်ခန္ဓာကိုလည်းကြည့်တယ်မဲ့ညာကတပြိုင်တည်းဒီနှစ်ခုတော့ဘယ်နည်းနဲ့မှမကြည့်ဘူးမကြည့်နိုင်ပါဘူးမဲ့ညာဆိုတာဧကံနိဗ္ဗာန်ကိုကြည့်ကြည့်တဲ့စိတ်ဖြည့်ခြင်းကြောင့်ဒုက္ခဆိုတဲ့ခန္ဓာကိုဒီမဲ့ညာဟာဘယ်နည်းနဲ့မှမကြည့်ပါဘူးမကြည့်ပါဘူးဗျာဒါဖြစ်ရင်မဲ့ကိစ္စ၄ချက်တပြိုင်တည်းဖြစ်တယ်ဆိုတာဟာဘယ်လိုပြောတာလဲဆိုတော့မဲ့သောဝင်လာတဲ့အခါမှာကိစ္စ၄ချက်ဟာအကုန်စုံသွားတာကိုပဲလေမဲ့ကိစ္စ၄ချက်တပြိုင်နက်ဖြစ်တယ်လို့ဒီလိုပြောတာပါမှန်ပါဗျာတကယ်တော့ဒုက္ခကိုသိဆိုတာဟာရှေ့ကဉာဏ်ဆယ်ပါးကသိတာမှန်ပါနော်မှန်ပါဗျာဉာဏ်ဆယ်ပါးဆုံးလဲဆုံးရောဒုက္ခရဲ့နည်းဟာအဲ့ဒီမှာပြတ်ခဲ့ပြီတဲ့ပိုင်းခြားပြီးသားဖြစ်သွားပြီမှန်ပါဗျာဒုက္ခကိုဘယ်မှာဖြတ်ပြစ်ခဲ့အနုလောမဉာဏ်မှာဖြတ်ထားခဲ့တယ်။အဲ့ဒီမှာနေဇတ်သတ်မှတ်ပြီးတော့ပိုင်းဖြတ်ပြစ်ခဲ့ပြီလို့မှတ်လိုက်။မှန်ပါ။နေဇတ်သတ်မှတ်လို့အဲ့ဒီနေရာမှာဒုက္ခဆိုတဲ့ခန္ဓာကိုရှုတဲ့စိတ်ကနေဇတ်အနေနဲ့ပိုင်းဖြတ်သတ်မှတ်ထားခဲ့ပြီဆိုရင်တဏ္ဏကလေးပဲအဲ့ဒီမှာပဲရက်သွား။မှန်ပါ။ဟုတ်လား။မှန်ပါဗျာ။ဟောပဲဂုတ်တပူဆိုတဲ့ဉာဏ်ဝင်လဲလာကြနိဗ္ဗာန်လှမ်းအာရုံပြည့်လဲတော့ဒီဘက်ကဒုက္ခနေနဲ့ဒုက္ခဆိုတဲ့သင်္ကတနေနဲ့ဒုက္ခဆိုတဲ့အတင်္ဂတနေဟာတခြားစီကြီးဖြစ်မသွားဘူးလားတခြားစီဖြစ်ပါပါခင်ဗျာသေသေးချာချာဟာလားဘောင်ထရီချရတာပိုင်းချပလိုက်တာမှန်ပါဆက်လို့မရဒါကြောင့်မို့လို့ဒုက္ခကိုပိုင်းချမ်းပြီးတော့ထပ်ပစ်ခဲ့တယ်အနုလုံးရဲ့အောက်ပိုင်းဟုတ်ပါလားမှန်ပါခင်ဗျာနိရောဓကိုလှမ်းပြီးတော့သေသေးချာချာရေဘူရမရေထရက်သလိုမိညာကမျက်စီအောင်မှောက်ပြီးတော့တခါတည်းကြည့်သလိုပေါ့မှန်ပါခင်ဗျာမင်းမျက်စီအောက်တင်မဲ့မ
မင်းမျက်စီအောက်တင်မဲ့ဒီလိုမပြောလားပြောပါဗျာငုံကြည့်ကိုမျက်စီအောက်မှာမျက်လုံးကိုမှောက်ပြီးတော့ကြည့်လိုက်မှန်ပါမျက်လုံးကိုမှောက်ကြည့်မျက်လုံးအောက်ကဥစ္စာရှောင်လို့ဖြစ်သေးလားမရှိမဖြစ်တော့ပါဗျာမှောက်ကြည့်ရင်တော့အောက်ကဥစ္စာကြည့်မရဘူးမှန်ပါဘေးဆောင်ကြည့်ကြည့်မရဘူးကိုမျက်လုံးကိုအောက်ကိုမှောက်ကြည့်ကြည့်မျက်လုံးအောက်တက်နေတဲ့ဥစ္စာရှောင်မရဘူးဧကမင်းရှောင်မရပါဗျာမျက်မှောက်ပြူဆိုတာနိဗ္ဗာန်ကိုမဲညာနဲ့ကပ်မိပြီဆိုရင်မျက်လုံးကိုမှောက်ပြီးတော့ကြည့်ရင်ဒီကအောက်ကဥစ္စာရှောင်မရတယ်လို့ပဲပေါ့ဗျာမှန်ပါဗျာမဲညာနဲ့နိဗ္ဗာန်ဟာခွာလို့မဖြစ်တော့ဘူးတဲ့ဒီတော့မဲညာသည်ဒုက္ခကိုတကယ်သိတဲ့ညာမဟုတ်ဘူးမဲညာကနိဗ္ဗာန်ကိုအေကံသိတဲ့ညာဒုက္ခကိုနောက်နားမှာနေချအပြည့်နဲ့ပိုင်းခြားထားပြခဲ့တယ်မှန်ပါဟုတ်လားမှန်ပါနိဗ္ဗာန်ကိုအေကံမဲညာနဲ့သိလိုက်ပြီလဲဆိုရောအဲ့ဒီမဲ့ညံမှာအင်္ဂါ၈ပါးဟာတခါတည်းအစုံအလင်ပါသွားတယ်မှန်ပါဗျာမေဃသစ္စံဘာဝယံတောမဲ့ရဲ့အင်္ဂါတွေကိုအကုန်လုံးသူသည်ပြီးပြီးစုံစုံပွားများလို့ပြီးပြီးနိရောဓဆိုတဲ့အငိမ့်ဓာတ်ကိုလည်းပဲသိလိုက်ပါပြီဒုက္ခကိုလည်းပဲအနုလောမကနေပြီးတော့ပိုင်းခြားထားခဲ့လေပြီသမုဒယကိုလည်းပဲပယ်ပစ်ခဲ့ပြီလေးကိစ္စစုံသွားတယ်မို့လားစုံသွားပါဗျာအရိယသစ္စာနာဒါသနံတဏ္ဍာဒိဋ္ဌိဖြူစင်တဲ့အခါကျတော့မှမြင်ရတဲ့အမြင်တဏ္ဍာဒိဋ္ဌိဖြူစင်သွားတဲ့အချိန်ကျမှဒီအမြင်လေးခုတွေ့တာမို့လားမှန်ပါဗျာဒါရောတန်ရှင်းသူတို့မှတွေ့နိုင်တဲ့အတွေ့နော်မှန်ပါဗျာတဏ္ဍာဒိဋ္ဌိနဲ့ကြည့်ရင်ဒီလေးခုဘယ်တော့တွေ့မတွေ့နိုင်ပါဗျာတဏ္ဍာဒိဋ္ဌိနဲ့ကြည်ချင်းဒီလေးကိုမတွေ့ဘူးတဏ္ဍာဒိဋ္ဌိသင်ရှင်းသူတို့မှတွေ့နိုင်တဲ့အတွေ့တဏ္ဍာဒိဋ္ဌိသင်ရှင်းတဲ့အရိယာပုဂ္ဂိုလ်တွေဟောထားတဲ့တရားဟုတ်လားမှန်ပါအဲဒုက္ခသည်ဒုက္ခလိုပဲတော့မှဖြစ်မလားခန္ဓာသည်ဒုက္ခပဲတော့မှဒုက္ခဖြစ်တော့မပြောင်းဘူးဏိရောဓသည်ဥပါဒါသို့ပဲတော့မှပြန်မလားဟုတ်လားမှန်ပါသမုဒယသည်ဏိရောဓသို့ပဲတော့မှမပြောင်းသမုဒယကနိရောဓမပြောင်းဘူးနိရောဓကလည်းပဲဥပါဒသမုဒယတို့ဘယ်တော့မှမပြောင်းဒါလို့မဟုတ်လားမှန်ပါမဲကလည်းပဲသမုဒယတို့မပြောင်းပါဘူးသမုဒယလည်းမဲတို့မပြောင်းပါပဲနဲ့ဘဂရီအတိုင်းမဖောင်းမပြတည်ရှိနေတာဒီအရိယသစ္စာအဲ့ဒီအရိယသစ္စာကိုသိကြရမြင်ကြရခြင်းသည်တို့ပြတာပေါင်းသူတော်ကောင်းတို့အတွေ့မင်္ဂလာဒီလေးကိုသိမြင်ကြရတာဘာပါလဲမင်္ဂလာဒါကြောင့်ကိုယ်နဲ့ကလင်္ကာမှာတို့ပိသဗာထက်တာသစ္စာလေးဝသိမြင်ကမုတ်ချမင်္ဂလာဒီလိုမို့လားမှန်ပါဆောလိုက်ပါသစ္စာလေးဝသိမြင်ကမုတ်ချမင်္ဂလာသစ္စာလေးဝသိမြင်ကမုတ်ချမင်္ဂလာသစ္စာလေးဝသိမြင်ကမုတ်ချမင်္ဂလာသစ္စာတိကသံသာရသံသာရမုတ်ချလွန်မြောက်သည်မုတ်ချလွန်မြောက်သည်သို့သစ္စာတိကသံသာရမုတ်ချလွန်မြောက်သည်သစ္စာတိကသံသာရမုတ်ချလွန်မြောက်သည်သစ္စာတိကသံသာရမုတ်ချလွန်မြောက်သည်နောက်တစ်ခါနောက်တစ်ပိုက်ကြံသေးတယ်သစ္စာလေးဝသစ္စာလေးဝမတိကြမတိကြဒုက္ခသန္တရာဒုက္ခသန္တရာသို့သစ္စာလေးဝမတိကြဒုက္ခသန္တရာသစ္စာလေးဝမတိကြဒုက္ခသန္တရာသစ္စာလေးဝမတိကြဒုက္ခသန္တရာသစ္စာလေးဝါမသိရင်ဒုက္ခသန္တရာသစ္စာလေးဝါသိမြင်ကမုတ်ချမင်္ဂလာသစ္စာလေးပါသိရင်ဘာကြောင့်မင်္ဂလာဖြစ်တယ်လဲတဏ္ဍဒိဋ္ဌိစင်လို့မင်္ဂလာဖြစ်တယ်မှန်ပါသစ္စာလေးပါသိရင်ဘာကြောင့်မင်္ဂလာလဲဆိုရင်တဏ္ဍဒိဋ္ဌိစင်လို့ပါစင်သွားလို့မင်္ဂလာတဏ္ဍဒိဋ္ဌိစင်သွားရင်ဒီပုဂ္ဂိုလ်တွေအရိယာမဖြစ်လားအရိယာပါဗျာအရိယာပုဂ္ဂိုလ်တွေမြင်တဲ့ဟောဒီသစ္စာကိုအရိယာသစ္စာမှန်ဒီသစ္စာမြင်လို့လည်းပဲရိယာဖြစ်တာရိယာဖြစ်မှန်ပါဗျာဒီလိုမဟုတ်လားမှန်ပါဒီလိုဆိုရင်သန္တရာခရီးကကမလွန်မြောက်ကြပေဘူးလားဗျာလွန်မြောက်သွားပါဗျာဇတုံနာရိယာသစ္စာနာယတ္တဗုဒ္ဓံအတ္တသနာတံတိတံဒီကမတ္တနာတာတုတာသွေးဝါဇာတိတုဒါနိဧတံနိဒါနိဧတံနိဒိဋ္ဌံနိဘဝနိတိသမုဟာတာ
အောစိဏမူလံဒုက္ခတာနတ္တိတဏိပုဏ္ဏဘဝဘေကွေယံတော်မြတ်ဥစေတာတို့ဇတုံနာရိယသစ္ဆနာသစ္ဆတရား၄ပါးတို့ကရိယတို့ရဲ့သစ္ဆတရား၄ပါးတို့ကယထာဘူတံဟုတ်တိုင်းမှန်စွာအဋ္ဌတနာမတိမမြင်ကြလေသောကြောင့်ဓာတုတာသေးဝဇာတိသူထိုထိုဇာတိအစရှိတဲ့ဒုက္ခတရားတို့၌ဝါဓာတုတာသေးဝဇာတိသူထိုထိုအမျိုးစားရှိတဲ့ဘုံဘဝတို့၌တံတိတံဒီကမတနာဒီကံရှိလျက်လာသောအဋ္ဌနံကာလတို့ပါလုံးတန္တဝိတံတဘဝမှာတဘဝတော့ကျင်လီခဲ့ရလေပြီတန္တရိတံတဘဝထဲမှာပဲဓက္ခဓက္ခကျင်လီခဲ့ကြရလေပြီဘေကွေယံတော်များဥစ္စေတသောတာဏိဣတံနိတို့သစ္စာတရား၄ပါးတို့ကိုဒိဋ္ဌာနိမယငါပြည့်ရှင်ကောရမြတ်သိဒိဋ္ဌာနိမြင်အပ်ကုန်ပြီဘဝနှစ်တီဘဝမှာခြိတတုတ်တတဲ့တဏ္ဏလောဘဆိုတဲ့ကြိုးကိုသမုဟာတပယ်နှုတ်အပ်လေပြီဖြတ်တော့အပ်လေပြီဘေခွေယံတော်မြတ်ဥစ္စေတတော်အုတ်ဆိန်နံမူလံဒုက္ခတာနတ္တိတာနိပုဏ္ဏဘောဒုက္ခတာဒုက္ခသံသရာကြီးရဲ့မူလံအမြင့်ဆိုတဲ့တဏ္ဏလောဘကိုမရငါသည်အုတ်ဆိန်နံဖြတ်တော့အပ်လေပြီတသမတို့ကြောင့်ဓာနီဣဒံယခုအခါနဲ့ပုဏ္ဏဘောနောက်တတပံဘဝအသည့်ဖြစ်ရခြင်းဆိုတာနတ္တိပဲလို့နီးနေမှမရှိတော့ပါဘဲဣတိဤသို့ဘဂဝါသဗ္ဗညောပြရခြင်းကိုရောမြတ်ကြီးတိရိယသစ္ဆနာဒသနံအရိယသစ္စာကိုသိမြင်ခြင်းသည်မင်္ဂလံကြီးပွားကြောင်းချမ်းသာကြောင်းနိဗ္ဗာန်တိုင်ကြီးပွားကြောင်းချမ်းသာကြောင်းကောင်းမြတ်တဲ့မင်္ဂလာတရားဟူ၍အဝါစာကောင်းစွာမသွေဟောကြတော်မူခဲ့ပါပေသတည်း gain အရိယသစ္စာနဒသနမင်္ဂလာဤမှာပြကြပါစို့မနေ့ဖန်ကနိဗ္ဗာန်သစ္စာကိရိယာမင်္ဂလာတရားနော်မှန်ပါပါဘုရားသေစီဓမ္မေမပုညံဓမ္မဒေသကသင်ဟိတံဒေနသဗေဒုက္ခယန္တုဇနာအိဋ္ဌသမင်္ဂိနောမေမယဒေသကဖြစ်သောတရားဟောစီရငါသည်ဓမ္မဒေသကသင်ဟိတံအရိယသစ္စာဒသနာမင်္ဂလာကိုထုတ်ပြန်ငါဟောဆိုရခြင်းနဲ့ဆက်ရှင်သောယမဟာပုံညာအခြင်းဓမ္မဒါနတရားအလုတ္တိဟူသောပုံညာကရိယာကုသိုလ်တို့ကသေစီတံတရားလိုလားကြတဲ့အမျိုးသားအမျိုးသမီးများတို့ကြိုးစား၍စီပူလိုက်ရပါပဲပြီ။တောင်းမဲဟိပီတရားချစ်ခင်စိတ်ကောင်းဝိညာဉ်ကုန်သောသင်္တော်စင်ပရိသအပေါင်းတို့လည်းပဲယမဟာပုံညာအခြင်းဓမ္မသာဝနာတရားနာကြရတဲ့ဘာဝနာပုံညာကရိယာကုသိုလ်တို့ကသေစီတံကောင်းစွာမသွေစီပူမိကြပါပဲပြီ။ဣန္ဒတောသောစီဘူးဓမ္မဒါနဓမ္မသာဝနာဘာဝနာမယပုညကရိယာကုသောတူကြောင့်သဗ္ဗေလူအယယနအပြာပြာမြေမာမကျွင်းကပင်ဩသောအလုံးစုံကုန်သောဇာနာတရားနာပရိသတ်နှင့်တကွသတ္တဝါဟူနတ်လူပြမာပေါင်းများစွာတို့သည်အိဋ္ဌသမေဂီတို့မိမိတို့လိုလားတောင့်တအပ်သောကောင်းညိုချမ်းသာအိဋ္ဌအထွေထွေကျက်သည့်မင်္ဂလာအပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်အောင်စိတ်ရွှင်လန်း၍ကြံ့ကျင်းမမာကြံ့ကျင်းသာသာရှိတော်မူကြပါစေကောင်းသတည်း